Ok bà. Là sĩ, cho mình xem nhà lớn từ nay sao trường phụ dạng đẹp giá sẽ khổ sạm mẹ lý nó. Nam mô cha ta bê ca va cho e re ha cho tem ma tem bồ cha ta Nam mô cha ta bê ca va cho e re ha cho tem ma tem bồ cha ta Nam mô cha ta bê ca va cho e re ha cho tem ma tem bồ cha ta Tại ma tam bảo tra ma tru la ta te đà ma ca nô đà me abhi wa diya ba te te abhi đà me tha tiền ca hè nam mô bảo tra ya te chen nam mô bảo tra ya te chen nam mô bảo tra ya te chen Ya sư mẹ na nai si cha con đó nên đa sa cha wa la nên đa ta đa wa du Biên khả tế nhìn chà bà xì Đô ta khả tế nhìn chà bà xì Sinh nhé khả tế nhìn chà bà xì Nà lông sinh khoan y chen chà bà xì Áo yên nai si cha gồng đô Trà vốn chì Nên đa sa cha wa la Bê bồn ta Nên đa ta đa wa du Biên khả tế nhìn chà bà xì Đô ta khả tế nhìn chà bà xì Sinh nhé khả tế nhìn chà bà xì Nà lông sinh khoan y chen chà bà xì Thế yên nai si cha gồng đô Thế vốn chì Nên đa sa cha wa la Nên đa nà bia ma du Biên khả tế nhìn chà bà xì Đô ta khả tế nhìn chà bà xì Sinh nhé khả tế nhìn chà bà xì Nà lông sinh khoan y chen chà bà xì Nhìn đi cho yào là cha công tố Trà mạng mê suy bằng đu nì Y nêm nhì y đi ta rin si cha công tố Nhì em mà nhì em bố cố bằng đu tì lệ Biên khả tế nhìn chà bà xì Đô ta khả tế nhìn chà bà xì Sinh nhé khả tế nhìn chà bà xì Nà lông sẽ khoan ý chân chả bá gì ta du rồi mấy sự nhà à lòng bé mình là bao niệm gì sống chả bá gì sẽ ý chân ta chiến của ý chân mà chân trụ ní gì sống chả bá gì xin Ok bà, rồi mấy sự tên này tên này nhớ bị tôi xuống nếm bị dòng nhà sẽ xuống. Là gì nhìn đi cả. Lấy ra tầm một bé. Em gái đã xanh là bà bị tòa ấy nói rồi mấy sự nhà này. Hầu là không bà đây bác sĩ sao vậy sao mẹ nói lý ra cô hả trời nó bây giờ tôi mới bắt anh gái đã sang nhà bà đi bà lấy xe quay giá tiền khả rõ quay nhẹ quay bố ta lại để nó ta đó quy định nó trên nó của bà trẻ bà quá giá trị Sarah Marana. Hầu trẻ nó. Đã đi Sarah Marana. Sự vì đó, bây giờ tầm một bài anh gà. Anh gà lúc, anh gà sẽ ra tầm một bài mà. Anh gà hấp trên này dù ra đi.
ဘဖြစ်မနေပါကိုပါဝင်ရမယ်စိတ်ပိုင်းနေရပရိစ္ဆာသမုပ္ပါဒ်အင်္ဂါတွေပဲဖြစ်ပါတယ်ဘဖြစ်မနေပါကိုပါရမှာပေါ့နော်ပါတဲ့နဲ့အကြောင်းညာတွေအဲ့ဒါတွေအားလုံးကပရိစ္ဆာသမုပ္ပါဒ်အင်္ဂါဖြစ်နေအဲ့တော့အဲ့ဒီမှာနည်းနည်းလေးပြောချက်နာကမဇ္ဈိမဟောရဲ့စာမျက်နှာ48ပေါ့နော်မဇ္ဈိမဟောရဲ့စာမျက်နှာ48 48ကလေးမှာဇာတိဟုတ်တယ်နော်ဇာတိဆိုရဲပရိစ္ဆာသမုပ္ပါဒ်အင်္ဂါအဲ့တော့ဇာတိဆိုတာကဘာနဲ့အတူတုံးဆိုရင်ဥပပတ္တိဘဝနဲ့အတူတူပဲလို့မှတ်ထားတာနော်ဟုတ်တယ်မလားအဲ့တော့အဲ့ဒီဇာတိရဲ့နောက်တစ်ခုကကြတော့ဇာမျက်နှာ48မှာရှိနေတဲ့ဇရာမရဏဇာတိဇရာမရဏကိုတစ်ချက်သွားကြည့်ကြည့်လိုက်ပါနော်ရောက်ပြီလားရှင်ရမိတ်ဆွေများရရောက်ပြီနော်โอเคရပါပြီရပါပြီအဲ့တော့ဇာတိဇရာမရဏဆိုတာတရားကိုအားဖြင့်သိချာမရှိဘူးဘာလို့ပြောထားရောဆိုရင်ဇာတိဆိုတာဒီထိုးထိုးဘဝတို့၌ဘာတွေအစာအဝတ်ဆုံးဖြစ်တာလဲလဲရှင့်လောကီဝိပတ်လို့ဆိုရယ်စိတ်စေတသိက်တွေ ਨੇ အမသာယုတ်တို့ဤဖြစ်ချင်းဥပတ်ကိုပဲဘာလို့ခေါ်တာလဲဇာတိလို့ပြောတာဇဖြာစ်တိအဲ့တော့ဓမ္မိတ်ဆွေများဒီဇာတိဆိုတာတရားကိုအားဖြင့်တရားရှိသလားဆိုရင်တရားမရှိဘူးဘဝတစ်ခုမှာစစွာဖြစ်ရမယ်ပဋိသင်္ဍာန်စိတ်စေတသိက်နဲ့ကမ္မဇယုတ်တွေအစာအုပ်ဆုံးဖြစ်ခြင်းဥပတ်ခြင်းကိုပဲဘာလို့ဆိုတာလဲရှင်ဇာတိလို့ပြောတာဖြစ်ပါတယ်နော်ဥပတ်ခဏပေါ့ဥပတ်အခါအတန်ကိုဇာတိလို့ပြောတာဖြစ်ပြီးတော့ဇရာမရဏကိုသွားကြည့်လိုက်တဲ့အခါမှာလဲဇရာမရဏဇရာထိုးထိုးဘွားတို့၌ဒါတွေဖြစ်လာတာတော့လောကီဝိပတ်စိတ်စေတသိက်နဲ့ကမ္မဇယုတ်လို့ဆိုရဲဥပပတ္တိဘဝခန္ဓာကြီးတွေအိုမင်းရင်ယောချင်းဆိုတဲ့ ठी ကိုပဲဘာလို့ပြောတာလဲရှင်ဇရာလို့ပြောတာဖြစ်တယ်ဟုတ်ပြီနော်ဘဝအစမှာပထမအ우ဆုံးဖြစ်လာတယ်ဖြစ်ရမယ်လောကီဝိပတ်စိတ်စေတသိက်တွေဥပတ်ခြင်းကိုဇာတိထိုလောကီဝိပတ်စိတ်စေတသိက်နဲ့ကမ္မဇယုတ်တွေအိုမင်းရင်ယောချင်းဆိုတဲ့ ठी ခိုက်တဲ့အောင်ဘာလို့ပြောတာလဲဇရာလို့ပြောတာဖြစ်ပြီးတော့ထိုမရဏဆိုတာကလည်းဒီလောကီဝိပတ်စိတ်စေတသိက်နဲ့ကမ္မဇယုတ်တို့သုတိပြတ်ဆုံးခြင်းပျက်စီးသွားခြင်းပေါ့နော်ချုပ်ပြောက်ပျက်စီးသွားခြင်းဘင်ဆိုတဲ့ခိုက်တံကိုပဲဘာလို့ပြောတာပါလဲရှင်မရဏလို့ပြောတာမရဏလို့ပြောတာပါအဲ့တော့ဇာတိဇရာမရဏဆိုတာဒီရှေးတုန်းကအဝိဇ္ဇာသင်္ခါရတို့လိုမျိုးတရားကိုအားဖြင့်သိချရှိသလားဆိုရင်မရှိဘူး။မအဝိဇ္ဇာဆိုရင်တဲ့အဝိဇ္ဇာတရားကိုအားဖြင့်ထုတ်ပြပါဟေးဆိုရင်သိချရှိတယ်။မောဟပဲ။ဗမာရှင်နဲ့မောဟလဲလို့မင်းအာကုသိုလ်စိတ်ဆန္ဒပါးမှာရှင်နဲ့မောဟဟာအဝိဇ္ဇာပဲ။တရားကိုအားဖြင့်သိချရှိတယ်။သင်္ခါရလို့ပြောလိုက်တယ်။အပုံညရဲ့ပုံညရဲ့အာနိစ္စရဲ့ဆိုပြီးသင်္ခါရ၃မျိုးရှိတယ်။တရားကိုတွေထုတ်ပြပါလို့ပြောရင်အပုံညာပိသင်္ခါရဆိုတာဟာအာဟုတုစိတ်ဆန္ဒပါးမှာရှိတဲ့စေတနာဆန္ဒပါးကိုအပုံညာပိသင်္ခါရဒီလိုမျိုးပြောရမှာပေါ့လားရှင်အဲ့တော့ရှေ့ကအင်္ဂါတွေမှာကြတော့မောဟနော်အဲ sorry အဝိဇ္ဇာသင်္ခါရဝိညာဉ်လို့ပြောရင်ပဋိသင်္ဍေဝိညာဉ်ရှိမယ်ပွဲတိဝိညာဉ်ရှိမယ်တိချတရားကိုလေးတွေကောက်ထုတ်ခဲ့ပြီးမယ်တဲ့ဇာတိဇရာမရဏဆိုတာတကယ်တော့တရားကိုအားဖြင့်တိချမရှိဘူးဥပပတ္တိဘဝလို့ဆိုတဲ့ဟုတ်ပြီနော်အကျိုးခံနာကြီးပေါ့နော်စိတ်စေတသိက်ဆိုတော့တကယ်တော့စိတ်စေတသိက်ဆိုတာဝိညာဉ်ပေါ့ကမ္မဇယုတ်ဆိုရင်နာယုတ်ပေါ့နော်အဲ့တော့ဝိညာဉ်နာယုတ်ဆိုတဲ့အစရှိတဲ့လောကီဝိပ္ပစိတ်စေတသိက်တွေနဲ့ကမ္မဇယုတ်တွေစစွာဖြစ်ခြင်းလို့ဆိုတဲ့ဥပတ်ကိုဇာတိလို့ပြောတယ်ထိုဝိပ္ပစိတ်စေတသိက်တွေနဲ့ကမ္မဇယုတ်တွေအိုမင်းရင်ယောချင်းဆိုတဲ့ ठी ခိုက်တံကိုဇရာလို့ပြောတယ်ထိုဝိပ္ပစိတ်စေတသိက်နဲ့ကမ္မဇယုတ်တွေချုပ်ပြောက်ပျက်စီးခြင်းချုပ်ပြတ်သွားခြင်းဘင်းအခိုက်အတန့်ကိုဘာလို့ပြောတာပါလဲရှင်မရဏလို့ပြောတာဖြစ်ပါတယ်ဟုတ်ပြီနော်တော့တရားကိုအားဖြင့်တရားမရှိဘူးသူတို့တွေကဒီဝိပ္ပစိတ်စေတသိက်တွေရဲ့ဥပတ္တိဘင်းဆိုတဲ့အခိုက်အတန့်၃ခုကိုပဲဇာတိဇရာမရဏလို့ဒီလိုပြောတာဖြစ်ပါတယ်နော်ရမိတ်စေမြတ်အဲ့ဒါလေးကမှတ်ထားရမယ်နော်နောက်တစ်ခုကဇာတိမှာဇာတိပစ္စယဇရာမရဏဇာတိဒီဟုသောအကြောင်းကြောင့်ဇရာမရဏဒီဟုသောအကျိုးတရားလို့ဖြစ်တယ်အဲ့တော့ဇာတိရှိလာပြီဟုတ်ပြီနော်ပဋိသင်္ဍာန်နေပြီဟိဆိုရင်ဧကံမောက္ခဘာဖြစ်ရမှာပဲတော့အိုရမယ်ဘင်းပျက်စီးသုတိယမှာပဲမဟုတ်ဘူးလားရှင့်ဟုတ်တယ်အဲ့တော့ဇာတိရဲ့အကျိုးရင်းလို့ပြောတာပေါ့နော်အကျိုးရင်းဧကံမောက္ခတွေ့ရမယ်အကျိုးရင်းဒီဇရာမရဏအဲ့ဒါကိုရာမိတ်ရှင်များမတ်ဆုစာအုပ်ရဲ့စာမျက်နှာအဲ့ဒီ48အောက်ဆုံးသားလေးမှာကြည့်ပါအကြောင်းတရားဆိုတဲ့ဇာတိကြောင့်ရလာတဲ့အကျိုးတရားဟာမောက္ခအကျိုးရင်းနဲ့အကျိုးဆက်ဆိုပြီးတော့နှစ်မျိုးရှိနေတယ်ပေါ့နော်အကျိုးရင်းကဘာပါလဲရှင်မလွဲမသွေဧကံတွေ့ရမှာဒီမောက္ခအကျိုးမလွဲမဲ့မရဏဧကံတွေ့ရမှာဒီမောက္ခအကျိုးဇရာမရဏမရဏဟုတ်ပြီနော်အကျိုးသွားသူတွေမှာကြုံတွေ့ရတယ်အကျိုးမတွေ့ရတာလည်းဖြစ်ကောင်းဖြစ်နိုင်တာကအကျိုးဆက်လို့ပြောတယ်ဧကံမဟုတ်ဘူးပေါ့
เนาะอะราบาริเลยสรตอกาปริเทวาดุขะโดยแล้วอุปาญาตะดีเตีย5บาก็จ้ารอฌาติเยอโจรอแม่เนดาใบแม้มุขะอโจไม่หอบูโจเซ่หลูပြောได้ป่ะเนาะตุยาฉินแลตุยาနိုင်เลยฌาติไม่เกินเนี่ยตูดิด้วยจုံตุยาเมโจเซ่ดิဖြစ်ပါတယ်เนาะအဲ့တော့ဇာတိမကင်းတဲ့သူတွေလို့သုံးလုံးနေပေါ့နော်ဇာတိမကင်းတဲ့သူတွေအတွက်ကြုံတွေ့ရနိုင်တဲ့အကျိုးဆက်တရားတရားအဲ့ဒီတော့ရာမိတ်ဆွေများကမေးပါတယ်နော်အဲ့ဒီဇာတိရဲ့အကျိုးရင်းအကျိုးဆက်ဆိုတာခဏခဏမေးတယ်ပရိစ္ဆာသမုပ္ပါဒ်မှာမေးပြီးဟေးဆိုရင်ပေါ့နော်ဇာမေးပွဲမေးခွန်းအနေနဲ့ဆိုအဲ့တော့ဗာလေးတွေချက်ထားရမှာတော့ဆိုရင်တောကတော့တောကလို့ပြောတာဟာတောကသူ့ရဲ့အနေအထိပဲပြီးရင်ဆွေမျိုးကုန်တိန်စည်းစိမ်စားရှိသည်လို့ပြည့်စည်မှုကြောင့်ဘာဖြစ်တာလဲရှင်ဆိုဝမ်းနေဆိုရင်ပူဆွေးရခြင်းတရားကိုလေးတွေကြက်ထားရပါမယ်တောကရဲ့တရားကိုဘာရပါသလဲဒေါမနတဒေါသမှုတွေနိုင်ရှင်တော့ဒေါမနတဝေဒနာဝေဒနာဒေါမနတဝေဒနာတောကရဲ့တရားကိုကြက်ပါမယ်เนาะဇာတိရဲ့အကျိုးဆက်တရားတွေရဲ့တရားကိုတွေကိုမေးပါတယ်เนาะပရိဒေဝပရိဒေဝဆိုတာအသင်ထွက်လာတာကိုပြောတာမဟုတ်ဘူးလားရှင်တန်တာငိုကြွေးမြည်တမ်းခြင်းငိုကြွေးမြည်တမ်းတာပရိဒေဝပဲဥမာတိတ်ပြီးတော့ဝမ်းနေဆိုရင်နေတာအသင်ထွက်မလာသေးပဲနဲ့ရင်ဘတ်ထဲမှာနေမယ်ပူဆွေးဝမ်းနေနေဒါတော့ကအဆင်မရှိသေးတယ်အဲ့ဒီကနေတစင်းတက်လာတဲ့အခါကျအသင်ထွက်ပြီးတော့တိတ်အီးနဲ့ငိုလာပြီးဟေးဆိုရင်တော့အသင်ထွက်လာပြီးဆိုရင်တော့ဘယ်အဆင့်ကိုရောက်လာပြီတော့ပရိဒီဝအဆင့်ကိုရောက်လာပြီအတန်ထွက်လာပြီအဲ့တော့အတန်ထွက်လာတာဖြစ်တဲ့အတွက်ကြောင့်မို့တရားကိုကောက်ရင်တတရုပ်ကလေးရပါတယ်တတရုပ်ကလေးရဒါမဲ့အဲ့ဒီအတန်ဒီဘာကြောင့်ထွက်လာရတာလဲစိတ်တစဝိပန်လာတာလို့ဆိုရဲစိတ်ဖောက်ပြန်လို့ဖြစ်လာတဲ့အတန်မဟုတ်ဘူးလားဒါကြောင့်ပရိဒီဝလို့ပြောတဲ့အခါမှာစိတ်တစဝိပန်လာတာတတရုပ်ကလေးရပါတယ်စိတ်ချမ်းဖြစ်တော့ဖောက်ပြန်တော့အတန်ရုပ်လို့ဒီလိုပြောမယ်အဲ့ဒါလေးတွေကစက်မဲ့ဟာမဲ့ဘိုင်းလေးတွေနော်ရမိတ်ဆွေများနောက်တစ်ခုကတော့ဒုက္ခရဲ့ dominant တာအဲ့ဒါသိထားပြီးသားဒုက္ခလို့ပြောရင်ကိုယ်မှာဆင်းရဲတဲ့ဝေဒနာမဟုတ်ဘူးလားရှင်ဟုတ်တယ်နော် dominant တာလို့ပြောရင်ဘယ်မှာဆင်းရဲတာလဲရှင်စိတ်မှာဆင်းရဲတာလားအဲ့တော့ဒုက္ခကိုယ်မှာဆင်းရဲတာလို့ပြောတာဖြစ်တဲ့အတွက်ကြောင့်တရားကိုကောက်ရင်ဒုက္ခတဟာကုကာယဝိညာဉ်နဲ့ရှင်ဆိုဘာစိတ်ဘာဝေဒနာကိုရမှာလို့ဆိုရင်ဒုက္ခဝေဒနာကိုရဖြစ်ပါဝေဒနာစိတ်တဲ့ကိုကောက်တယ်ဘာဝေဒနာလဲဒုက္ခဝေဒနာအဲစိတ်မှာဖြစ်တဲ့ဒုက္ခဝေဒနာလဲကာယဝိညာဉ်စိတ်မှာဖြစ်တဲ့ဒုက္ခဝေဒနာဖြစ်ပါကိုယ်စင်ရဲတော့ခံစားမှုเนาะဒေါမနတာကြတော့ဘယ်မှာရှင်တဲ့ဝေဒနာကိုကောက်ပါတယ်ဒေါသမှုတွေရှင်တော့ဝေဒနာကိုကောက်ပါဒေါမနတာဝေဒနာကိုကောက်တယ်ဟုတ်ပြီเนาะဒါလေးတရားရှိမှာတရားသိထားပြီလားနောက်တစ်ခုကတော့ဥပါယတာဥပအာယတာဒီလိုပြောတယ်ဥပဆိုတဲ့သဘောကလုံလုံကဲကဲဖြစ်တာကိုပြောတာเนาะဥပဆိုတဲ့သဘောဒီလုံလုံကဲကဲဖြစ်တာပေါ့เนาะအဲ့လိုဆိုတဲ့အခါကျတော့ဒေါကပရိဒေဝထုတ်တဲ့လုံကဲလည်းရဲ့အတန်မထွက်နိုင်လောက်အောင်အလွန်အဲ့ဒီမှာဗာလိဟိုင်းလိုက်တော့မလို့အလွန်ပြင်းထန်စွာဆင်းရဲပင်ပန်းခြင်းအတန်တော်မထွက်နိုင်တော့ငိုဖို့ရန်အတွက်အတန်တော်မထွက်နိုင်လောက်တဲ့အထိဘာဖြစ်နေပြီတော့ဆိုရင်အကြီးအကျယ်ဝေဒနာခံစားနေရတာကိုပြောတာပဲအဲ့ဒါဟာဥပါယတာအပြည့်အပင်ပန်းဆုံးအဆင့်ကိုရောက်သွားတယ်အဲ့တော့သူ့ရဲ့ပင်ပန်းဆုံးအဆင့်ဒီအကြမ်းတမ်းဆုံးအဆင့်ဖြစ်ပါတယ်ဘယ်ဟာဘာကိုကောက်ပါတလဲဒီမှာမိတ်ဆွေများတရားကိုနေတဲ့ဒေါသမှုကိုသာရှင်တော့ဒေါသစိတ်တဲ့တိတ်ကိုကောက်တာဖြစ်ပါတယ်အကြမ်းတမ်းဆုံးပဲဟုတ်ပြီနော်ဒေါသစိတ်တဲ့တိတ်ကလေးကောက်တယ်အဲ့တော့အဲ့ဒါလေးတရားတရားကိုအားဖြင့်လာမိတ်ဆွေများစက်မှတ်ထားရပါမယ်ဒေါကပရိဒေဝဒေါကဒေါမနတာဥပါယတာလို့ဆိုရဲဒီတရား၅ပါးနော်မေးတတ်ပါတယ်နောက်သူ့ကိုမေးတတ်တဲ့ပုံစံတစ်ခုရှိတယ်အဲ့ဒါဟာဘာလို့ဆိုရင်ဇာမျက်နှာ49မှာရှိတယ်ဇာမျက်နှာ49မှာဒေါကပရိဒေဝဥပါယတာအထူးဆိုတာလေးကိုတွေ့ပါလားရှင်တွေ့ပါအဲ့ဒါဥပမာလေးနဲ့တွဲပြီးတော့ဒေါမိတ်ဆွေများကတွဲပြီးတော့မှတ်သားထားရမယ်ဥပမာနဲ့နှိုင်းရှင်ပြခိုင်းတာပေါ့နော်ဒေါကပရိဒေဝဒုက္ခဒေါမနတအဲ့တော့ဒေါကဆိုတာဒီဘာနဲ့တူတယ်လဲအိုးထဲမှာစီကြက်ချင်းနဲ့တူတယ်ဟုတ်ပြီနော်အဲစီတတ်တဲ့အခါကျရင်အိုးထဲကိုစီလေးထည့်လိုက်တော့နည်းနည်းလေးစူလာပြီးဟိဆိုရင်ဒါဘာဖြစ်လာပြီတော့ဆိုရင်စီကြက်လာပြီပေါ့နော်ပရိဒေဝဆိုရဲအတန်ထွက်ပြီးတော့ငိုကြွေးတာဒီကြက်အားကြီး၍စီများဝေရှံကြချင်းနဲ့တူတယ်ဥပါယတာကြတော့ဘာဖြစ်သွားပြီတော့လွန်စွာပူလောင်ခြင်းဆိုတဲ့သဘောကဝေရှံပြီးနောက်ကြံရစ်တော်စီများဘာဖြစ်သွားတာနဲ့တူလဲကုန်ခန်းသွားအောင်ကြက်ချင်းနဲ့တူတယ်လို့ပြောချင်တာဖြစ်ပါ
အဲ့တော့ဒေါကပရိတွေကဥပါယတာမှာဘယ်ဟာကအပြင်းဆုံးပူလောင်တယ်လဲဆိုရင်ဥပါယတာဟာအပြင်းဆုံးပူလောင်တာပဲဖြစ်ပါ။အိုရင်းဘာဖြစ်သွားတာတော့စီတွေခန်းကုန်သွားအောင်လို့ကြက်သွားတာနဲ့အတူတူပဲဖြစ်တယ်။အဲ့တော့စီဆဆူလာတာလေးဒီဒေါကနဲ့တူတယ်။စီဆူလာပြီးတဲ့နောက်စီတွေဝေရှံကျလာတာဟာပရိတွေဝါနဲ့တူတယ်။ဝေရှံပြီးနောက်ကြံရစ်တွေစီကြံရစ်နေတဲ့စီတွေကုန်ခန်းသွားလောက်အောင်ကြက်သွားတာဒီဘာနဲ့တူတော့ဆိုရင်ဥပါယတာနဲ့တူတယ်ပေါ့နော်။အဲ့ဒါလေးကမေခွန်းထဲမှာမေးတတ်တယ်ဒီဟာလေးဥပမာနဲ့ရှင်တွဲပြီးတော့ဖြည့်ဆို့ခိုင်းတာမျိုးပေါ့နော်မေခွန်းလေးတွေလေ့ကျင့်ထားတာလေးလေ့ကျင့်ထားရင်တော့တွေ့ဖူးလိမ့်မယ်ထင်တယ်နော်အင်မွန်လည်းပြန်တော့ပြောမယ်နော်အဲဆိုရင်ဒါလေးကဒီအထိဒီရာမိတ်ရှင်များပရိစ္ဆာသမုပ္ပတ်ရဲ့အင်္ဂါ32ပါးပဲဖြစ်ပါတယ်နော်ပရိစ္ဆာသမုပ္ပတ်အင်္ဂါ32ပါးအဲ့တော့အင်္ဂါ32ပါးမေးလာခဲ့ရင်လည်းကောင်းကောင်းဖြေနိုင်လိမ့်မယ်ထင်တယ်ရှေ့ပိုင်းမှာအင်မွန်ဝိဇ္ဇာဖြစ်ရခြင်းရဲ့အကြောင်းလို့ပါတော့ခဏလေးထားထားခဲ့တယ်အာသောတရားလေးပါရဲ့ဖြစ်ခြင်းအကြောင်းနဲ့ခဏထားထားခဲ့တယ်နော်အဲ့တော့အဲ့ဒါလေးကအလုံးပြီးသွားတဲ့ခါကျရင်ပြန်ပြောပြပေးမယ်နော်အဲ့ဆိုရင်ဒီနေ့မဆုစာရဲ့စာမျက်နှာ50ဘောက်သွားပါမလဲပရိစ္ဆာသမုပ္ပတ်လာမူလဘဝဆက်အင်္ဂါစသည်တိမတ်ဖွဲ့ရာတွေလာပါတော့မယ်အမေရှင်များအားလုံးသိထားပြီးသားမူလ2ပါးဘွားဆက်2ပါးအင်္ဂါ32ပါးကာလ3ပါးအလွာ4ပါးအဆက်3ပါးဝတ်3ပါးနဲ့ချင်းရ20ရှိတယ်ဆိုပရိစ္ဆာသမုပ္ပတ်ဆက်ဝိုင်းဒေသနာတော်ကြီးကိုတော့တရားစခန်းဝင်တဲ့သူတွေအနေနဲ့ဆိုရင်ကောင်းကောင်းပါဖြစ်ပြီးသားတော့ဆိုရင်လေ့လာထားပြီးသားဖြစ်နေလိမ့်မယ်နော်အမေရှင်များဟုတ်ပြီလားအဲ့တော့ပရိစ္ဆာသမုပ္ပတ်မှာမဖြစ်မနေသိထားတဲ့ဒီတရား7ပါးကိုသိရမှာဖြစ်ပါအဲ့တော့ဒါကတော့ drama ဆွေများကြက်စရာမလို့เนาะကြက်စရာမလို့ဒီအတိုင်းပြိဿသမုပ္ပတ်သိရမယ့်ဟာဒီရှစ်ခုကို list လုပ်ပြီးချရေးခိုင်းတာမျိုးမရှိဒါပေမဲ့သိရမှာအတွင်းနေရာတစ်ခုတစ်ခုချင်းစီသိရမယ်မူလ2ပါးဟာပါလဲဘဝဆက်2ပါးဟာပါလဲအင်္ဂါ32ပါးဟာပါလဲကာလ3ပါးဟာပါလဲအလွာ4ပါးအဆက်3ပါးဝတ်3ပါးနဲ့ချင်းရ20ဆိုတာဘယ်လိုတွေဖြစ်လာတယ်လဲဆိုတာတစ်ချက်ချင်းစီကိုသိဖို့လိုအပ်တယ်เนาะအဲ့ဒါဒီရှစ်ခုစလုံးကို drama ဆွေများမှတ်တဲ့အခါကြလို့ရှိလို့ရှင်ကြက်တဲ့အခါကျဒီစာတွေအမှမပြောသေးဘူးနော်အဲ့စာတွေအကုန်လုံးကခဏနေအကုန်ပြန်ပါသွားမှာအမှတော့မိတ်ဆွေများဒီစရာတစ်ခုနဲ့ပြောပြမယ်အားလုံးမြင်ရလားမြင်ရမယ်နော်မြင်ရပါတယ်ဆရာမဟုတ်ပြီနော်ဒီစရာလေးတစ်ခုနဲ့ပြောပြပါမယ်အဲ့တော့ဒီစရာမှာကဒါဒရမ်းမိတ်ဆွေများသိရမယ်ဒီပရိသတ်သမုပ္ပတ်ဆောင်းနာအမှပြောခဲ့တဲ့မူနှစ်ဘာနှစ်အင်းဆက်နှစ်ကာသုံးလွာ43ရေဝတ်သုံးချင်း20ပဋိစ္စကွဲဆိုတာအဲ့ဟာလေးရောကြပြလင်္ကာလေးရောရကြလားမူနှစ်ဘာနှစ်အင်းဆက်နှစ်ကာသုံးလွာ43ရေဝတ်သုံးချင်း20ပဋိစ္စကွဲဆိုတာလေးဟာပါလေရှင်ရမယ်နော်မူနှစ်ဆိုတာမူလ2ပါးကိုပြောတာဘာနှစ်ဆိုတာဘဝဆက်2ပါးကိုပြောတာမူနှစ်ဘာနှစ်အင်းဆက်နှစ်ဆိုတော့အင်္ဂါ32ပါကာသုံးလွာလေးဆိုတာကာလသုံးပါအလွာလေးပါဆက်3ရေးဆိုတော့အဆက်3ပါเนาะဝတ်3ချင်း20ဆိုတာဝတ်3ပါနဲ့ချင်းရ20ပါเนาะပရိစ္ဆာကွဲဆိုတာပရိစ္ဆာသမုပ္ပတ်မှာဒါသိမှတ်ဖွယ်ရာဒီခုရှိမယ်အဲ့တော့အဲ့ဒါလေးမှာအဓိကအဖြစ်ရောမိတ်ဆွေများအိမ်မောကအင်္ဂါ32ပါအနေပဲစပြောမယ်အဲ့တော့ပြောကြည့်ကြည့်ပါအင်္ဂါ32ပါကဘာတွေလဲအဝိဇ္ဇာတင်္ခါရဝိညာဉ်လေယောတာလယေနာဖတ်တာဝေဒနာတဲ့ကောင်ပါဘာကမကံပါဘာဇာတိဇာတိရာမရဏဇာမရဏအဲ့တော့လေ့ကျင့်တဲ့အခါကျရင်ဒီအင်္ဂါတဆတ်နှစ်ပါးကိုအရင်ချရေးလိုက်ပါအင်္ဂါတဆတ်နှစ်ပါးကိုချရေးပြီးသွားပြီဟေးဆိုရင်ရမိတ်ဆွေများသည်ဒါတိနှစ်မို့လားရှင့်အဝိဇ္ဇာတိတိသင်္ခါရကနှစ်အဲ့ဒီမှာတစ်ဖြတ်ဖြတ်လိုက်မယ်ပြီးရင်အောက်ဆုံးမှာရှိလိမ့်မယ်ဒါဇာတိဒီဆက်တဲ့ဇရာမရဏကဆက်နှစ်မို့လားရှင်ဟုတ်တယ်เนาะဒါဆိုရင်ထိတ်ကနှစ်ခုကတစ်ခုเนาะတစ်ဖြတ်ဖြတ်မယ်ပြီးသွားရင်ဇာတိဇရာမရဏအောက်ဆုံးနှစ်ခုဒီတစ်ဖြတ်ဖြတ်ချလိုက်တော့အလဲမှာဘယ်နှစ်ခုကျန်မလဲရှင်ရာမိတ်ဆွေများ၈ခုကျန်ပါမယ်၈ခုရှိရယ်ဟုတ်တယ်လားရှင်အဲ့တော့အဝိဇ္ဇာသင်္ခါရဒီကာလအဖြစ်ဆိုရင်ဘယ်ကာလမှာဖြစ်တော့ဆိုရင်အတိတ်တိတ်ဟုတ်ပြီနော်အတိတ်ဘဝကဖြစ်ခဲ့တဲ့အင်္ဂါပေါ့နော်အတိတ်ပေါ့နော်အတိတ်ကာလ၃ပါးနဲ့အရင်ဆုံးပိုင်းခြားပြမယ်ပေါ့နော်ကာလဆိုတာကအတိတ်ရဲ့ပိစုံပံရင်ဘာရဲ့ရှိမလို့အနာဂတ်ရဲ့အဲ့တော့အဝိဇ္ဇာသင်္ခါရသည်ဘယ်ကာလတည်းကိုထည့်မလို့အတိတ်ကာလအတိတ်ကာလမှာထည့်ပါမင်းဇာတိဇရာမရဏသည်ဘယ်ကာလကိုထည့်မလို့ဆိုရင်အနာဂတ်ကာလအနာဂတ်ကာလမှာထည့်ပါမင်းအဲ့တော့ဂျားထဲမှာရှိနေတဲ့၈ပါးသောတရားတို့ဒီဘယ်ကာလတည်းဖြစ်သားမလို့ဆိုရင်ပိစုံပံကာလတည်းဖြစ်သား
ပြောဆိုပဲအဲဆိုရင်အင်္ဂါဒဇန်အပအရင်ဆုံးကာလသုံးပါးနဲ့ဝေဖန်လိုက်တဲ့အခါမှာအတိတ်ကာလမှာအတိတ်လို့ကာလသုံးပါးလို့လည်းပြောတယ်အတွန့်သုံးပါးလို့လည်းပြောမယ်နော်ဒီမှာမိတ်ဆွေများဟုတ်ပြီနော်အဲ့တော့အတိတ်ကာလထဲမှာဘယ်အင်္ဂါတွေရှိမလဲအဝိဇ္ဇာဝိသင်္ခါရသင်္ခါရနာဂတ်ကာလထဲမှာဘယ်သူတွေပါဝင်မလဲဇာတိဇာတိဇာတိမေရဏအဲ့ဆိုရင်အလဲအကျွင်းနေတဲ့ရှစ်ပါးဒီဘယ်ထဲကိုရောက်သွားမလဲရှင်ဝိသုပန်နဲ့ကိုရောက်ပါမီအဲ့တော့ဟောသမဝဲမေခွန်းအနေနဲ့ဆိုလို့ရှိရင်တော့ဒီအင်္ဂါတဆက်နှစ်ပါးကိုကာလသုံးပါးအတွန့်သုံးပါးနဲ့ဝေဖန်ခိုင်းတာရှိတယ်အဲ့လိုကာလသုံးပါးအတွန့်သုံးပါးနဲ့ဝေဖန်ခိုင်းအတိတ်ကာလထဲမှာဝိစာသင်္ခါရဝိသုပန်ကာလဆိုဝိညာဉ်နဲ့ယုတ်တာလာယဒနာဖတ်တာဝေဒနာတဏ္ဍဥပါဒံကံမဘဝနာဂတ်ကာလထဲမှာပါရရှိလာမလို့ဇာတိသရမရဏဆိုပြီးတော့ဒီလိုအတိတ်ကာလသုံးပါးနဲ့ဝေဖန်လို့ပြီးသွားတယ်ကာလသုံးပါးနဲ့ဝေဖန်လို့ပြီးသွားတဲ့အခါမှာအလွှာလေးပါးနဲ့ဝေဖန်ကြည့်မယ်ပေါ့နော်အဝါလေးအလွှာလေးပါးနဲ့ဝေဖန်တဲ့အခါမှာဟောဒီအတိတ်မှာအတိတ်ဆိုတဲ့အဝိဇ္ဇာသင်္ခါရသည်ဘာအကြောင်းလွှာအနေနဲ့သွားမလို့ဆိုရင်အတိတ်အကြောင်းလွှာအနေနဲ့သွားမယ်အဲ့ဒီအကြောင်းလာအနေနဲ့သွားမယ်အဲ့ဒီမှာခွဲစရာဘာလို့ရှိမလို့ဆိုရင်ဒီပိစုံပံမှာတရားပံတဲ့ဘာဖြစ်ခဲ့တာရောရှက်ပါဖြစ်ခဲ့တယ်မဟုတ်ဘူးလားရှင့်အဲ့ဒီပိစုံပံတရားရှက်ပါမှာအတိတ်ဝိစာသင်္ခါရတိဟုသောအကြောင်းကြောင့်အတိတ်ကပေါ့နော်အတိတ်အကြောင်းလာဝိစာသင်္ခါရတိဟုသောအကြောင်းကြောင့်ပိစုံပံအကျိုးလွာအကျိုးနော်ရာမိတ်ဆွေများပိစုံပံအကျိုးလွာအားဖြင့်ဘာတွေဖြစ်လာကြမလဲဝိညာဉ်နဲ့ယုတ်တလာရတဲ့နော်ဖတ်တာဝေဒနာဆိုတဲ့ဒီဂျူတရားပြစ္ဆုတ်ပံဂျူတရား၅ပါးရလာတယ်။အဲဒါအတိတ်အကြောင်းတက်လှွာသည်အဝိဇ္ဇာသင်္ခါရပြစ္ဆုတ်ပံဂျူတက်လှွာသည်ဝိညာဉ်နဲ့ယောတလာရတဲ့နာဖတ်တာဝေဒနာ။ဒါပြစ္ဆုတ်ပံမှာဒီလိုဖြစ်လာဝေဒနာအထိဝေဒနာကနေပြီးတော့တဏှာကိုဆက်ကူးလို့ရှင်ဘာလို့မှာတော့တဏှာအာသေးသောလိုချင်မှုကနေအာကြီးသောလိုချင်မှုဖြစ်လာပြီ။အဲ့ဒီအာကြီးသောလိုချင်မှုကြောင့်ဘာတွေလုံးတော့မလို့ကံမဘဝလို့ဆိုရဲသင်္ခါရတွေကံသင်္ခါရတွေထူထောင်တော့မယ်မလား။ကံမဘဝလို့ဆိုရဲကံသင်္ခါရတွေထူထောင်မိဟိဆိုရင်နာဂတ်မှာဘာတွေရလာအောင်မှာတော့ဇာတိဇရာမရဏလို့ဆိုရဲအကျိုးလွှာတွေရလာအောင်မှာပဲ။ဆိုတဲ့အခါကျတော့ဝေဒနာမာတွေမပြတ်သွားဘဲနဲ့တဏှာကိုဆက်ကူးလိုက်ပြီးဟိဆိုရင်တဏှာဥပါဒံကံမဘဝတွေပြစ္ဆုတ်ပံမှာပြုတ်လုတဲ့ဘာဖြစ်သွားပါတော့အကျိုးလွှာဖြစ်သွားပါလိမ့်မယ်။ဟုတ်ပြီနော်အဲ့တော့ပြစ္ဆုတ်ပံအနေနဲ့ကြည့်လိုက်တဲ့အခါကျရင်အခုလက်ရှိပြစ္ဆုတ်ပံဘဝမှာရရှိထားတဲ့စိတ်စေတသိက်သလာယတနာဖတ်တာဝေဒနာအစရှိတဲ့ဒီဂျိုးတရားဒီတရားတွေဟာအတိတ်အကြောင်းကြောင့်ဖြစ်ပေါ်လာတော့ပြစ္ဆုတ်ပံဂျိုးတလွှာအဲ့ဒီပြစ္ဆုတ်ပံမှာတဏှာဥပါဒံကံမဘဝသည်ပြစ္ဆုတ်ပံအကြောင်းတလွှာအနေနဲ့ဘာကိုအကျိုးပေးမှာတော့ရှင်နာဂတ်အကျိုးလွှာဖြစ်နေဂျိုးပေးတော့မှာဆိုတဲ့အခါကျတော့အဲ့ဒီပြစ္ဆုတ်ပံကိုပဲပြစ္ဆုတ်ပံအကျိုးတလွှာနဲ့ပြစ္ဆုတ်ပံအကြောင်းတလွှာဆိုပြီးပါလုံးမှာတော့ခွဲပြစ်မှာပြစ္ဆုတ်ပံအကျိုးလွှာထဲမှာဘယ်သူတွေပါမလဲရှင်ဒီပါမိတ်ဆွေများဝိညာဉ်နဲ့ယောတာလာရတယ်နော်ဖတ်တာဝေဒနာဟုတ်ပြီနော်ပြစ္ဆုတ်ပံအကျိုးလွှာထဲမှာဘယ်သူတွေပါပါမလဲရှင်တဏ္ဍာဥပါဒံကံမဘဝတဏ္ဍာဥပါဒံကံမဘဝဆိုတော့ပြစ္ဆုတ်ပံတရား၈ပါးမှာဘယ်နှခုခွဲလိုက်တာတွေ့ပါသလဲဒီပါမိတ်ဆွေများနောက်ခုနဲ့3ခုဟုတ်ပြီနော်5ခုနဲ့3ခုနဲ့ခွဲလိုက်တယ်ဟုတ်သလားရှင့်အဲ့တော့ပထမ5ခုကဘာလို့ခွဲလိုက်တာလဲပြစ္ဆုတ်ပံပြစ္ဆုတ်ပံအကျိုးလွှာနောက်3ခုကဘာပါလဲရှင့်ဝမ်းမိတ်ဆွေများပြစ္ဆုတ်ပံအကျိုးလွှာပြစ္ဆုတ်ပံအကျိုးလွှာထဲမှာဘာတွေပါမလဲရှင့်ဝိညာဉ်နဲ့လည်းယုတ်တလာရတဲ့နာသာဝိသနာဟုတ်ပြီပြစ္ဆုတ်ပံအကျိုးလွှာထဲမှာဘာတွေပါပါမလဲရှင့်တဏ္ဍာဥပါဒံကံမဘဝဆိုပြီးတော့เนาะပြစ္ဆုတ်ပံတရား၈ပါးမှာပြစ္ဆုတ်ပံအကျိုးလွှာ၅ပါးပြစ္ဆုတ်ပံအကြောင်းလွှာ၃ပါးဆိုပြီးဒီလိုဝင်လာအဲဆိုရင်ဟဲ့ဒီပြစ္ဆုတ်ပံအကြောင်းလွှာတဏ္ဍာဥပါဒံကံမဘဝကြောင့်အနာဂတ်မှာဘာရလာမှာတော့အကျိုးလွှာရလာနာဂတ်အကျိုးလွှာထဲမှာဘယ်သူတွေပါမှာတော့နာဂတ်တရားဖြစ်တော့ဇာတိဇရာမရဏဖြစ်ပါတယ်ဟုတ်ပြီเนาะဒါဆိုလို့ရှိရင်ရမိတ်ဆွေများအခုတွေ့သွားပြီ။နော်ပရိစ္ဆာသမုပ္ပါဒ်အင်္ဂါ၁၂ပါးအလွှာ၄ပါးနဲ့ဝေဖန်လိုက်တဲ့အခါမှာအတိတ်အကြောင်းတက်လွှာပြစ္ဆုတ်ပံအကျိုးတက်လွှာပြစ္ဆုတ်ပံအကြောင်းတက်လွှာအနာဂတ်အကျိုးတက်လွှာဟုတ်ပြီ။အဲ့တော့အလွှာ၄ပါးကဘာတွေလဲဒီမိတ်ဆွေများအတိတ်အကြောင်းတက်လွှာပြစ္ဆုတ်ပံအကျိုးတက်လွှာပြစ္ဆုတ်ပံအကြောင်းတက်လွှာအနာဂတ်အကျိုးတက်လွှာဟုတ်တယ်เนาะဒါဆိုရင်အလွှာလေးပါအဲ့ဒီအလွှာလေးပါမှာပါဝင်တဲ့တရိစ္ဆာပရိစ္ဆာသမုပ္ပါဒ်ရဲ့အင်္ဂါတွေကိုကြည်လိုက်တဲ့အခါကျတော့အတိတ်အကြောင်းအလွှာထဲမှာဘယ်သူနဲ့ဘယ်သူပဲလဲရှင်အဝိဇ္ဇာသင်္ခါရ
ဒီစောင့်ဖယ်ကျိုးလွာထဲမှာပါနေရှိမှာတော့ဝေညံနေယောကာလာလာရေဒနာခန္တာဝေဒနာဒီစောင့်ဖယ်အကျိုးလွာထဲမှာအကြောင်းလွာထဲမှာပါနေရှိမှာလဲတဏ္ဍာဥပါဒေကမ္မဘဝအနာဂတ်အကျိုးလွာထဲမှာပါပါလာမှာတော့ဇာတိမရဏဒါဆိုရင်တကယ်တော့ကြည်လိုက်တဲ့အခါမှာနော်ပရိစ္ဆသမုပ္ပတ္တိအင်္ဂါ၁၂ပါးမှာအတိတ်သည်အတိတ်အကြောင်းလွာဝိဇာသင်္ခါရအနာဂတ်သည်အနာဂတ်အကျိုးလွာဇာတိဇရာမရဏနဲ့ပစ္စုပန်တရား၈ပါးမှာပဲအကျိုးတလွာနဲ့အကြောင်းတလွာတလွာကိုခွဲတာမဟုတ်လားရှင့်ဟုတ်ပါဟုတ်တယ်နော်အဲ့တော့အလွာ၄ပါးကိုလည်းပရိစ္ဆသမုပ္ပတ္တိအင်္ဂါ၁၂ပါးကိုအလွာ၄ပါးနဲ့ဝေဖန်ခိုင်းတာဟာလည်းမေးတတ်ပါတယ်နော် drawing အဲ့တော့ဒီဇာတိရသွားရင်လေဒီထဲရကနေဘလို့ပဲမေးမေးကောင်းကောင်းဖြေနိုင်တယ်နော် drawing မြတ်ဟုတ်ကဲ့အဲ့တော့အလွာလေးပါရရင်ဒီဘာမိတ်ဆွေများအဆက်သုံးပါအကျက်ဆရာမလို့အဲ့တော့အဆက်သုံးပါသည်အလွာလေးခုရှိတာဖြစ်တဲ့အတွက်ကြောင့်မလို့အဆက်ဘယ်နှဆက်ထွက်လာမလဲဆိုတော့၃ဆက်ထွက်လာတယ်တွေ့တယ်မလားသင်္ခါရနဲ့ဝိညာဉ်ကြားမှာတစ်ဆက်ထွက်လာတယ်ဟုတ်လားဟုတ်လားဒီဘာမိတ်ဆွေများဘယ်နဲ့ဘယ်ကြားမှာတစ်ဆက်တွေ့တယ်လဲသင်္ခါရနဲ့ဝိညာဉ်ကြားမှာတစ်ဆက်တွေ့နောက်တစ်ဆက်ရှိသေးတယ်ဘယ်နဲ့ဘယ်ကြားမှာလဲဒီဘာမိတ်ဆွေများဝိညာဉ်နဲ့တဏှာဝေဒနာနဲ့တဏှာကြောင့်မှတဆက်တွေ့တယ်နောက်တဆက်ရှိသေးတယ်ဘယ်နေရာမှာလဲဓမ္မိတ်ဆွေများကမ္မဘဝနဲ့ဓာတိရဲ့ကြောင့်မှတဆက်ရှိရတွေ့လားအဲ့တော့လေးလွာလို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့အဆက်ဘယ်နှပါထွက်လာလဲသုံးပါထွက်လာအဲ့ဆိုရင်သင်္ခါရနဲ့ဝိညာဉ်ကြားကိုသွားကြည့်မယ်သင်္ခါရနဲ့ဝိညာဉ်ကြားအဆက်သည်အကြောင်းလွာနဲ့အကျိုးလွာကြားမဟုတ်လားရှင့်ဟုတ်ပါတယ်သင်္ခါရသည်အတိတ်အကြောင်းလွာမဟုတ်လားဟုတ်ပါရဲ့ဝိညာဉ်ကဘာပါလဲရှင်ပြစ္ဆုတ်ပဲအကျိုးလွာဒါဆိုရင်သင်္ခါရနဲ့ဝိညာဉ်ဆိုတာဘယ်နဲ့ဘယ်ကြားကိုဆက်ထားတာလဲအကြောင်းနဲ့အကြောင်းနဲ့အကျိုးကြားဆက်ထားတာအကြောင်းဆိုရင်ဣမန်နောရာဟေလု sorry ပါဠိလိုဟေတုလို့ပြောမယ်အကျိုးဆိုရင်ပါဠိလိုဖလလို့ပြောတယ်မဟုတ်လားရှင်ဖလဆိုတာဖိုးဆိုတာတကယ်တော့ဖလကနေလာတာမက်ဤအကျိုးဖြစ်တော့ဖိုးဆိုတာဒီမက်ကမက်ကကနေပြီးတော့ဖလဆိုပြီးဒီလိုလားအဲ့တော့ဖလဆိုတာဟာအကျိုးဟေတုဆိုတာကဘာပါလဲရှင်အကြောင်းဒါဆိုရင်သင်္ခါရနဲ့ဝိညာဉ်ဆိုတာဟာဘယ်နဲ့ဘယ်ကြားလဲအကြောင်းနဲ့အကျိုးကြားအကျိုးကြားအကြောင်းကအရင်လာတာမဟုတ်လားရှင်ဟုတ်ပါရဲ့ဒါဆိုရင်ဟေတုဖလအဆက်လို့နာမည်ပေးတယ်ဟုတ်ပြီနော်ဘာဆက်ဘာအဆက်လို့ပြောမလဲရှင်ဟေတုဖလာအဆက်ဘယ်နဲ့ဘယ်ကြောင့်မလို့လဲအကြောင်းနဲ့အကျိုးကြောင့်မလို့ပါအကြောင်းဆိုတော့ဟေတုအကျိုးဆိုတော့ဖလာမလို့သင်္ခါရနဲ့ဝိညာဉ်ဒီအကြောင်းနဲ့အကျိုးကြောင့်အဆက်မလို့ဟေတုဖလာအဆက်ကဲဒါဆိုရင်ရမိတ်ဆွေများနဲ့မေးတတ်ပြီဝေဒနာနဲ့တဏှာကြောင့်ဝေဒနာဆိုတာကဘာအလွာလဲရှင်ပစ္စုပန်အကျိုးလွားဖြစ်ပါတယ်ပစ္စုပန်အကျိုးလွားတဏှာကဘာလွားလဲရှင်ပစ္စုပန်အကျောင်းလွားဖြစ်ပါတယ်ဒါဆိုရင်ဝေဒနာနဲ့တဏှာဆိုတာဘယ်နဲ့ဘယ်ကြားကိုပြောနေတာလဲအကျိုးနဲ့အကျောင်းကိုပြောတာအကျိုးနဲ့အကျောင်းကြားကိုပြောတာဟုတ်ပြီနော်ဒါဆိုရင်ဝေဒနာနဲ့တဏှာဆိုတာဒီအကျိုးနဲ့အကျောင်းကြားအဆက်ကိုပြောတယ်ဆိုတော့အကျိုးဆိုတော့ဟေတုလားဖလားလားဖလာပါရှင်ဖလာအကြောင်းဆိုတော့ဟေတုပါရှင်ဟေတုပါဒါဆိုရင်တဏှာနဲ့ sorry ဝေဒနာနဲ့တဏှာလို့ဆိုရဲပစ္စုပန်အကျိုးတလွာနဲ့ပစ္စုပန်အကြောင်းလွာဈာအဆက်ကိုကြတော့ဘယ်လိုနာမည်ပေးပါမလဲဖလာဟေတုအဆက်တလွာနာမည်ပေးမှာပေါ့ဖလာဟေတုအဆက်ဟုတ်ပြီနော်နာမည်လေးတွေပေးတတ်မယ်နော်ဒီမှာမိတ်ဆွေများဟုတ်ကဲ့ပါကဲဒါဆိုရင်နောက်တစ်ဆက်ကိုနာမည်ပေးကြည့်မယ်ဘယ်နဲ့ဘယ်ကြားလဲရှင်ဒီမှာမိတ်ဆွေများကမ္ဘာဘဝနဲ့ဇာတိကြားမှာကမ္ဘာဘဝနဲ့ဇာတိကြားအဆက်ကမ္ဘာဘဝဒီဘယ်အလွာလဲရှင်ပစ္စုပန်ပစ္စုပန်အလွာဇာတိရဘယ်အလွာလဲရှင်အနာဂတ်အကျိုးလားအနာဂတ်အကျိုးလားဒါဆိုလို့ရှင်ရင်ကမ္ဘာဘဝနဲ့ဇာတိဆိုတာဟာဘယ်နဲ့ဘယ်ကြားအဆက်ကိုပြောတာပါလဲအကြောင်းနဲ့အကျိုးကိုပြောတာပါအကြောင်းနဲ့အကျိုးကြားကိုပြောတာနော်အကြောင်းနဲ့အကျိုးကြားဒါကြောင့်မလို့နာမည်ပေးတော့အကြောင်းနဲ့အကျိုးဆိုတော့ဘာလို့နာမည်ပေးပါမလဲရှင်ဖြည့်သူဖလာဖြည့်သူလားဆက်ဟုတ်ပြီနော်ဒါဆိုရင်အတိတ်အကြောင်းလွာဖြစ်တဲ့သင်္ခါရနဲ့နော်ပြစ္ဆုတ်ပဲအကျိုးလာဖြစ်တဲ့ဝိညာဉ်သည်အကြောင်းနဲ့အကျိုးကြားမှလို့ဘာအဆက်ဟေတုဖလာအဆက်ပြစ္ဆုတ်ပဲအကျိုးဖြစ်သောဝေဒနာနဲ့
好比喏，比如说办一张片多，在哪家地边那边家嘞？哎，只有你一张片的，一张不如把三六妹妹变成了拉伊乌塞。比如说办一张片多，干嘛不玩呢？哪个一张片多啥地地？一张呢，一张家三片的，一张不如把那妹妹变成了谁？黑乌拉塞。好比喏，哎喏。The asset down my the pala he do asset, sorry, he do pala asset, pala he do asset, he do pala asset, so we are raise out the mobile inga doesn't end up out, asset don't kuna we pen a car die let you know, he do pala asset, then carane wing yanja, pala he do asset with an anet and naja, now he do pala asset, gamma boane, that is jazz, so we are a seven about her ladle, a set don't bat her ladle.好比那大声，声都嘛啥，声都嘛不要啦，对吧？那所以，软妹说呀，应该大声那把，嘎啦都嘛，说哩吧，声本那把呀，比嘞，都嘛呀，对。那别看你别别说多啦，应该大声那把，你别说多啦。好比那应该大声那把嘛，提升起来，你没得，你没得，为啥听卡啦？的嘎啦啊，平时别嘎啦的嘛，是吧？没嘞。别嘎啦，别嘎啦。喏，哎，对噶啦，那我们现在咋的是让没人拿的噶啦啊？偏被噶啦人嘛，是没？拿的噶啦，偏被骂嘞。啊，所以来下些吧，白天我叫他们嘞，别说白天。别说白天，啊，所以哎，你噶啦都嘛也比输赢。A seven, a sorry, a loa bana baya bile, a loa li baya. Hobby, not a day down loa, and Mabadu de Bamle. Away, and I get a jewel loa, and Maho also as Addis around Maranadi, Badu Chadamle, and I get a jewel. You so bandy, I said Bao, a loa ma, Benna loa tatuadale, not loa tatuadale, a down a jewel loane, a down a loa. You so bad a jewel loa, and Mabadu de Chimele.We not know what I like. We not know. How be not? This is how we do a down to our body. She may then know. How be not? That's a lolly by Yabby. So in by Yam later, I may say, yeah. As I don't my yard, as I don't my yard, Benny Bay's out of sell it. Then Clara.每年家都是八黑八三六表么嘞？一张嘞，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 一张嘞。然后这三个爸爸嘞，谁软妹谁嘛？奶奶陪家嘞，谁？一周呢？奶奶陪家嘞，谁？一周呢？奶奶陪家嘞，谁？一周呢？然后这三个爸爸嘞，谁软妹谁嘛？奶奶陪家嘞，谁？奶奶陪家嘞，谁？一周呢？哎，把那白茶来先，让美水娘。张美酒片，张美酒，三七八的。哎，张那酒片的，对张马路，帕拉黑酒，黑酒帕拉三，说不了，三东马亚多阿贝，后面那让美水娘，给他声音。三比了，哎，干你八三亚马路声音，千亚那三八五三亚马片八，喏，然后千亚那三八的，那么跟啥高尼是哪里个地步落来？喏，你马路表演喏，马跟啥讲呢？巴黎路表演喏，阿维纳巴瓦尼路表演，阿维纳巴瓦尼，这是丹诺恩的，这是巴的尼巴乌巴马索路线。然后丹诺恩的，这是巴的尼索拉嘎，这是巴的尼索拉嘎，乌巴马索扎巴索嘞，乌边路偏乌边路过，奈丹奈，阿牛丹牛，帅查来达呢，阿里阿牛呢，啥啥的呀？好的好，安慰的功能把片拉拉拢，来吧来吧，好了。哎呦，哎，安慰的苦来哈嘞，都安慰的都把片没拉，吹下来的意思，安慰的苦苦，哎呀，你安慰的苦苦，舌头来打呢，这舌头把片拉麻烦了，表表表没把拉的帮衬有帮呢。哎呦，真安慰，这舌把的你有办法阿片，把你路表了阿维那把哇，你那边也没跟啥讲，你路的路表了，没跟呀，没跟讲你那就压啦，表啦片把，喏。哎呀，前呀那三把的，对吧？没水呀，把后边盖呀马龙水，哎，乱里把后边盖嘛。哎呀，这一张乱人嘛，不都那不都对的嘞？先，对吧？没水呀，为啥呢？等卡了，卡了，好边了，为啥呢？等卡了。哎呦，你们跟啥讲？你个主播演对吧？喏。为啥呢？等卡拉说嘞，弟弟啊嘛 ，sorry， 你们哪里嘛？没水呀，轻松把里表表不讲内容水。我都嘛有表表不见你嘞，宝喏，我都吧宝喏，我都嘛说啥个？这里大物业，
Gamma warrior, we baga warrior, we baga warrior. What do my body let you know? I'm saying, yeah. Get it, we baga warrior, we baga warrior, we baga warrior. We baga warrior, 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 we Every widow maddy, he laid out what him up to the barney let away zaye, then naye, upa daye. Hobby, now he laid out what him up, raise at the mobile and got a son of body up to the shinny let away za, then na, upa daye. Babylon, the away za, then na, upa dango, he laid out what look your yard lay so in hurry and got a son about drama swim ya. Then be dodgy jimmy, away za. The ego gone and pass it a day go gout dilation, Ramay say that they have that they go gout it. Think hara. Think hara's raga, sit and not a sentence and go out of Molashi. Oh, then all sit and out gout, sit and up or do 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 When you saw a habit, then he says it that they never would say it. Sorry, when you look your empty, then he say never would say you got a say go out and look your maple. No, how about Lashin? Rame Sina, Nayo, Nayo, look your in, Nay Yadi, say that they go out there, Yo Yadi, Dinama, Kamazayo go out, say the Zayo. Tala yet and ah. ตาลายะตนะส่วนอายตนะ6บาอดิอายตนะ6บามาอตาราย6บาเนี่ยวิภัสสิกောက်ตาဖြစ်တယ်ตนายะตนะพัตตสุรากาพัตตสิตะเตวิภัสสิตะเตเวทนาสุรากาเวทนาสิตะเตตนาสุรากาโลภะสิโลภะสิตะเตอุปาทานสุรากาโลภะเนโลภะเยเยติ เข้าใจล่ะရှင်ลောบะเยบาเยปักกောက်บาตะเลยเปลี่ยนจริงเนาะเปลี่ยนจริงเนาะครับบาวะกัมมะบวะติเจตนาโหไปกောက်ตาหมดล่ะရှင်โทเจตนาเนี่ยตันเปียวဖြစ်တာသူเสียရတူเสียရတေးล่ะဇာတိဇာရမရဏဆိုတာတရားကိုအပြင့်တိချာမရှိဘူးဝိပတ်စိတ်စစ်တသိတူဤဥပ္ပတ္တိပင်ကိုပင်ဘာလို့ခေါ်တာလဲဇာတိဇာရမရဏလို့ခေါ်တယ်ဇာတိဟုတ်တယ်ဟုတ်ဒါမိတ်ဆွေများဟုတ်ပါတယ် แกดาซอยิอเวสาโมหะติงคาระกะเจตนาวิญญาณะเสยเนยุกะเสตะเต็งเนยุติกောက်เตตะลายะระนะกะปะตาระยุงาบาเนเสยผัตตะเสผัตตะเสตะเต็งเวทนาเสตะเต็งโลภะเสตะเต็งโลภะเนเดฐิเสตะเต็งเสตนาเปลี่ยนกောက်เตวิภัสสิเสตะเต็งตุยะอุปัฏฐิเป็นโซเรชิ้นหยาต้องคู่กောက်ทาสร้อฮอริอิงคาตะสะ 2 တရားကိုရပါသူတွေထွက်လာတယ်ကိလေသာကိလေသာအဝေးတဏှာယေမာယေဟုတ်တယ်နော်ကိလေသာတရားဘယ်နှပါးရှိတယ်လို့ရောမိတ်ဆွေများတမုံစီလာတင်ခဲ့တယ်ဆယ်ပါးရှိတယ်လို့တင်ခဲ့တယ်အဲ့ဒီဆယ်ပါးထဲမှာလောဘကိလေသာဆိုတာရှိတယ်မဟုတ်လားဟုတ်တယ်ဟုတ်လောဘကိလေသာဒေါသကိလေသာလောဓမောမာတိဟုတ်တယ်ဟုတ်တယ်ဟုတ်လောဘကိလေသာဒေါသကိလေသာလောဓမောမာတိဟုတ်တယ်ဟုတ်တယ်ဟုတ်လောဘကိလေသာဒေါသကိလေသာလောဓမောမာ
တပါးကိုတရေကိုလေးတွေကောက်လိုက်တဲ့အခါမှာကိလေသာဟုအမည်ရတဲ့တရေကိုဒီဘသူတွေပဲထွက်လာတော့အဝိဇ္ဇာရေသဏ္ဍာရေဥပါဒံဥပါဒံရေပါဟုတ်ပါလားရှင်ညစီထဲမှာမြင်လားဒရမိတ်စေများမြင်ပါတယ်မြင်တယ်เนาะโอเคဒါကြောင့်မလို့တဲ့အဝိဇ္ဇာနဲ့တဏှာဥပါဒံဒီကိလေသာတရားတွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအဝိဇ္ဇာတဏှာဥပါဒံကိုဘာဝတ်လို့ပြောမလဲရှင်ကိလေသာဝတ်ကိလေသာဝတ်ပါဘာဝတ်ကိလေသာဝတ်လို့ခေါ်တယ်အဲ့တော့ကိလေသာဝတ်ဆိုပြီးတော့မကြက်နဲ့เนาะဒရမိတ်စေများအဝိဇ္ဇာတဏှာဥပါဒံဆိုပြီးတော့မကြက်နဲ့ဘာဖြစ်လို့ကိလေသာဝတ်ကိုကိလေသာဝတ်လို့ခေါ်ရတယ်လဲတရေကိုတွေအားလုံးအင်္ဂါ32ပါးမှာကိလေသာဟုအမည်ရတဲ့တရေကိုတွေဒီအဝိဇ္ဇာနဲ့တဏှာဥပါဒံပဲရှိတယ်ကျွန်တော်အားလုံးကိလေသာတရားထဲမှာမပါအောင်ဟုတ်တယ်เนาะအဲကြောင့်မလို့ကိလေသာဝတ်ထဲမှာအဝိဇ္ဇာတဏှာဥပါဒံဖြစ်သွားတယ်နောက်တစ်ခုကကမ္မဝတ်ကြတော့ပြုလို့အားထုတ်ပြုလို့အားထုတ်တဲ့ကံမဆိုတော့အလုတ်ကိုပြောတာပေါ့နော်ပြုလို့အားထုတ်တဲ့ကံမဝတ်ဆိုတော့ဘာလေးကိုကောက်ရမလဲဆိုတော့စေတနာဟုတ်သလားရှင်မိတ်ဆွေများ
ဟုတ်ပါတယ်ဟုတ်ပါတယ်နော်စေတနာဆိုတော့ကမ္မဝတ်ထဲမှာစေတနာဆိုတော့ဥမ္မတို့ဒီအင်္ဂါ၁၂ပါးထဲမှာစေတနာကိုကောက်ထားတာဘာနဲ့ပါပဲရှိတယ်သင်္ခါရနဲ့ကမ္မဘဝဟုတ်ပြီနော်ဒါကြောင့်မလို့သင်္ခါကမ္မဘဝနဲ့သင်္ခါရဒီဘာဝတ်ဖြစ်သွားပါသလဲကမ္မဝတ်အလုံးမလို့ပဲအဲ့တော့ကိလေသာအရင်ခံပြီးကိလေသာဘုအရင်ခံပြီးတော့ဘာတွေလောက်ကြမလို့ကမ္မဝတ်ဆိုတဲ့စေတနာတွေနဲ့ပြုလုပ်အားထုတ်တယ်မဟုတ်ဘူးလားရှင့်ပြုလုပ်အားထုတ်ပြီပေါ့အဲ့ဆိုရင်ကမ္မဝတ်လို့ဆိုတဲ့သူစရိုက်သူစရိုက်အစရှိသည့်အားဖြင့်ဒီဟာတွေကိုစေတနာအားလျော်ပါပြုလုပ်အားထုတ်ပြီးဟေးဆိုရင်အကျိုးတရားရကိုရပြီမဟုတ်ဘူးလားဟုတ်တယ်လားရှင့်ဒါဆိုရင်အဲ့ဒီအကျိုးတရားတွေအကျိုးဟုဆိုအပ်တော့ဘာပါလဲရှင့်ဝိပါကဝတ်ပဲရှင့်ဝိပါကဝတ်အဲ့လိုအဲ့တော့ကိလေသာဝတ်အရင်ခံပြီးဘာတွေလောက်တယ်လဲကမ္မဝတ်တွေလောက်တယ်ထိုကမ္မဝတ်ကြောင့်ဘာဝတ်တွေဖြစ်လာပါမလဲဝိပါကဝတ်ဝိပါကဝတ်တွေအကျိုးတွေဖြစ်လာတယ်ဟုတ်တယ်နော်အဲ့တော့တကယ်တော့ဝတ်လိုက်တယ်ဝတ်လိုက်တယ်ဆိုတာဟာဘယ်ဝတ်ကြောင့်ဘယ်ဝတ်လိုက်တာလဲရှင်ရာမိတ်ဆွေများကမ္မဝတ်ကြောင့်ဝိပါကဝတ်တွေလိုက်တာနော်ရာမိတ်နေအဲ့ဒါသူများအသက်မတက်ရဘူးနော်ဝတ်လိုက်တတ်တယ်ဒီလိုပြောတယ်ဟုတ်ပြီနော်အဲ့တော့သူများအသက်မတက်ရဘူးနော်ဝတ်လိုက်တတ်တယ်ဆိုတာကမ္မဝတ်ကြောင့်ဘာဝတ်ဖြစ်လာမှာတော့ဒါမေးတယ်ဗျာအကျိုးလို့ဆိုရဲဝိပါကဝတ်ဖြစ်လာမှာပဲနော်ကဲဒါဆိုရင်ဝတ်သုံးပါးကိုကြည်လိုက်တဲ့အခါမှာကိလေသာဝတ်ထဲမှာဘယ်သူတွေပါမလဲအဝိဇ္ဇာဝိဇ္ဇာတဏ္ဍာတဏ္ဍာနော်နောက်တစ်ခုကကမ္မဝတ်ထဲမှာဘယ်သူပါမလဲသင်္ခါရနဲ့ကမ္မဘဝကမ္မဘဝဒါဆိုရင်ဝိပါကဝတ်ဒီကြံတဲ့တရားတွေပေါ့ကြံတဲ့တရားတွေဘယ်သူတွေဖြစ်မလဲဝိညာဉ်နဲ့ဉာဏ်နဲ့ယုတ်တာရဲ့တရားခန္ဓာဝေဒနာဓာတိသရဝိညာဉ်ဓာတိသရဝိရတ်ဟုတ်သလားရှင်တရားဘယ်နှပါးပြန်ပို့သွားတော့ခုနှစ်ပါးခုနှစ်ပါးအဲ့ဆိုအဲ့ဒီတရားခုနှစ်ပါးဆိုတာကြည်ကြည်လိုက်ရင်ကြည်ဝိညာဉ်နဲ့ယောသလာယနာဖတ်တာဝေဒနာဆိုတာပြစ္ဆုတ်ပံအကျိုးမဟုတ်ဘူးလားရှင်အကျိုးတွေ့လားအကျိုးတွေယူပါပဲရှင်ဟုတ်ပါတယ်เนาะဟုတ်လားရှင်အကျိုးဆိုတော့ဘာလဲဝိပါကတွေเนาะဝိပါကဝိပါကဇာတိဇရာမရဏဟာလဲဘာအကျိုးလဲရှင်ရမေးရှင်နာတတ်ပါပဲရှင်နာတတ်အကျိုးပါပဲအကျိုးပါပဲအဲဒါကြောင့်မလို့ဝိပါကဝတ်ဆိုတာတခြားမဟုတ်ဘူးဘာအကျိုးတက်လွားနဲ့ဘာအကျိုးတက်လွားတော့ပြစ္ဆုတ်ပံအကျိုးတော့အကျိုးတက်လွားနဲ့နာတတ်ပါတယ်တွေ့တလားရှင်ဒွါမိတ်ဆွေနော်အဲ့တော့ဝတ်သုံးပါးမှာဒွါမိတ်ဆွေများကြက်ဆရာမလိုဘူးနော်ကိလေသာဝတ်ဒီအင်္ဂါ၁၂ပါးရဲ့ကိလေသာအမြည်ရတဲ့တရားတွေဆိုတော့ဘသူတွေပဲထွက်လာလဲအဝိဇ္ဇာတဏ္ဍာဝိဇ္ဇာတဏ္ဍာဥပါဒေတရားသုံးခုထွက်လာတယ်ကမ္မဝတ်ဆိုတာကပြုလုပ်အားထုတ်တဲ့စေတနာကိုကောက်တော့စေတနာလို့ကောက်ထားတာဒီဘာနဲ့ပါပဲရှိတော့စေတနာနဲ့ကမ္မဘဝပဲရှိတယ်ဆိုတဲ့အခါကျတော့ဝိညာဉ်သင်္ခါရအတိတ်အကြောင်းလွှာကောင်းသားပြီဟုတ်တယ်လားဒါမိတ်ဆွေများပြစ္ဆုတ်ပဲပြစ္ဆုတ်ပဲအကြောင်းလွှာထဲမှာရှိနေတယ်တဏ္ဍာဥပါဒံကမ္မဘဝလည်းကောင်းသားပြီဆိုတော့ဘယ်နှလွှာပဲကျန်တော့တော့အကျိုးနှလွှာပဲကျန်တော့တယ်လားအဲ့တော့အဲ့ဒီအကျိုးလွှာဒီဘာဝတ်ပဲအကျိုးနှလွှာဒီဘာဝတ်လဲရှင်ဝိပါကဝတ်ပါဘာဝတ်ဟုတ်ပြီနော်ဝိပါကဝတ်ဆိုတော့ဒါဆိုရင်ကိလေသာဝတ်ထဲမှာအဝိဇ္ဇာတဏ္ဍာဥပါဒံကမ္မဝတ်ထဲမှာသင်္ခါရနဲ့ကမ္မဘဝအဲ့မှာပြစ္ဆုတ်ပံအကျိုးလွှာနဲ့နာဂတ်အကျိုးလွှာဟုတ်တာအဲ့တော့ပြစ္ဆုတ်ပံအကျိုးလွှာလို့ပြောတာနဲ့ဒွါမိတ်ဆွေများထက်ကျက်စရာမလိုတော့ဘူးလေဘာတွေပဲလဲပြစ္ဆုတ်ပံအကျိုးလွှာဆိုတာဟာဝိညာဉ်နဲ့ယောသလာရဲ့အနာဂတ်အကျိုးလွှာလို့ပြောရင်ဘာပါလဲရှင်ဇာတိဇရာမရဏဟုတ်တယ်နော်ဇာတိဇရာမရဏဒါပဲအဲ့တော့ဝတ်သုံးပါးရပါပြီလားရှင်ရာမိတ်ဆွေများရပါပြီရှင်အဲဆိုရင်ရာမိတ်ဆွေများပရိသသမုပ္ပါဒ်ရဲ့အတိမတ်ဖွေရမှာမူနှစ်ဘာနှစ်ဆိုရယ်မူနှစ်ဘာနှစ်ကိုမပြောသေးဘူးအင်းဆက်နှစ်တည်ပြီးကာသုံးကာလသုံးပါးတည်ပြီးလွှာလေးအလွှာလေးပါတည်ပြီးကာသုံးလွှာလေးဆက်သုံးရေးအဆက်သုံးပါတည်ပြီးဝတ်သုံးချင်း20ဆိုတော့ဝတ်သုံးပါတည်ပြီးအဲ့တော့ဝတ်သုံးပါတည်တယ်အလွှာလေးပါတည်တယ်ဟေးဆိုရင်ချင်း120ပါထွက်လာလိမ့်မယ်ရာမိတ်ဆွေများအဲဆိုရင်ကြည်ချဆိုเนาะချင်း120ပါအဲ့တော့အချင်း120ပါးဒီမွန်တို့ကဒီအလွှာလေးပါးကိုပြန်သုံးမယ်အတိတ်အကြောင်းလွှာထဲမှာဘယ်သူတွေပါပါလဲရှင်ရာမိတ်ဆွေများအဝိဇ္ဇာသင်္ခါရအတိတ်အကြောင်းလွှာထဲမှာအဝိဇ္ဇာနဲ့သင်္ခါရအဝိဇ္ဇာကိုယူရင်နဲ့အဝိဇ္ဇာသင်္ခါရနှစ်ခုယူလိုက်အဝိဇ္ဇာကိုယူရင်အဝိဇ္ဇာကိုယူရင်မကင်းစကောင်းနည်းရအဲ့ဒီအဝိဇ္ဇာနဲ့ဘာဝတ်ချင်းတူတာတော့ကိလေသာဝတ်ချင်းကိလေသာဝတ်ချင်းတူတယ်ဟ
နဲ့ပါဥပါဒေခန္ဓာနဲ့ဥပါဒေကိုယူရပါမယ်အဝိဇ္ဇာရှိနေရင်ဧကံမုတ်ချဘာဖြစ်လာမှာပဲတော့တဏှာသေးသေးလေးရှိလာတဏှာသေးသေးလေးရှိလာရင်တဏှာကြီးကြီးဆိုတဲ့ဥပါဒေဟာလည်းလာကုန်လာမှာပဲဖြစ်ပါဒါကြောင့်မလို့အဝိဇ္ဇာကိုယူရင်သူနဲ့ကိလေသာဝှချင်းတူတယ်ဘာနဲ့ဘာကိုယူရမလဲတဏှာဥပါဒေဥပါဒေကိုယူပါမည်နောက်တစ်ချက်အတိတ်ကြောင့်လာတဲ့မှာသင်္ခါရသင်္ခါရကိုယူထားတာဖြစ်တဲ့အတွက်ကြောင့်မကင်းစကောင်းဤအရာသင်္ခါရကိုယူရင်သင်္ခါရဒီဘာဝတ်ပါလဲရှင်ရမိတ်ဆွေများကံမဝတ်ဟုတ်ပြီပါတင်အဲ့တော့သူနဲ့ကံမဝတ်ချင်းတူတယ်ဘသူကိုပါထက်ယူရမလဲကံမပါမဝတ်ယူရမလဲဆိုတဲ့အခါကျတော့အတိတ်ကြောင့်လာတဲ့မှာအဝိဇ္ဇာသင်္ခါရဆိုတဲ့အင်္ဂါနှစ်ပါးတည်းရှိတော်လဲပဲမကင်းစကောင်းဤအရာတဏှငင်တဆင်ပါတဲ့ဤအရာဆိုရင်အဝိဇ္ဇာကိုယူခြင်းကြောင့်သူနှစ်ကိလေသာဝတ်ခြင်းတူသောတဏှာဥပါဒံကိုလည်းယူမယ်သင်္ခါရကိုယူခြင်းကြောင့်သူနှစ်ကံမဝတ်ခြင်းတူသောကံမဘဝကိုလည်းယူအတိတ်အချင်းရာဒီနှစ်ပါးကနေနှစ်ပါးဖြစ်လာပါတယ်ငါးပါးဖြစ်လာပါတယ်ဆရာတော်အဲ့ဒီ၅ပါးကဘာတွေလဲဆိုတော့အဝိဇ္ဇာဝိဇ္ဇာသာသာဝါဒနာဒဝါဒနာသာသာဘဝကမ္မဘဝဘယ်နှပါးဖြစ်သွားပါတလဲရှင်ဘာပါဖြစ်သွားရမလားရှင်ရမိတ်ဆွေများဟုတ်ပြီနော်ဒါအတိတ်အကြောင်းချင်းရာဖြစ်ပါတယ်ဘာအကြောင်းချင်းရာလဲရှင်အတိတ်အကြောင်းချင်းရာဟုတ်ပြီနော်အတိတ်အကြောင်းချင်းရာဒီအတိတ်အကြောင်းလွှာနှစ်ပါးကနေဘယ်နှပါးဖြစ်လာတာပါလဲရှင်ဖြစ်လာတာပါဖြစ်လာတယ်အဲ့တော့အတိတ်အကြောင်းချင်းရာ၅ပါးကနေပြီးတော့ပစ္စုပန်အကျိုးလွှာဒီတိုင်းပဲဖြစ်ပါတယ်ဘာပဲပြန်ယူမလဲတပါမင်းရှင်များဝိညာဉ်ရောတာရနာဆိုတော့ဒီအကျိုးတရားတွေပဲရလာမှာဖြစ်တယ်ဒါပစ္စုပန်အကျိုးချင်းရာဘယ်နှပါးတော့၅ပါးဟုတ်ပြီเนาะပစ္စုပန်အကျိုးချင်းရာ၅ပါးကဲနောက်တစ်ခုပစ္စုပန်အကြောင်းလွှာပစ္စုပန်အကြောင်းလွှာမှာတော့ဘယ်နှပါးယူထားတာလဲတဏှာရဲ့ဥပါဒံရဲ့ဓမ္မဘဝရဲ့၃ပါးအဲ့ဒီ၃ပါးကနေဆိုတော့တဏှာနဲ့ဥပါဒံကိုယူထားသည့်အတွေ့အကြောင်းသူနဲ့မကင်းစကောင်းဤအရာဘယ်သူ့ကိုပါထည့်ယူရပါမလဲရှင်ဝိသုဒ္ဓါပါထည့်ယူရမယ်ကမ္မဘဝကိုယူထားတာဖြစ်တဲ့အတွေ့အကြောင်းမလို့သူနဲ့တော့ကံမဝတ်ချင်းတူတယ်ဘသူကိုပါထည့်ယူရပါမလဲသင်္ခါရကိုပါထည့်ယူရမယ်မကင်းစကောင်းဤအရာညီမထပ်မရေးပေးတော့ဘူးเนาะအီမွန်ဟုတ်ပြီเนาะရမိတ်စိတ်များဒီပေါ်လေးမှာရမယ်ရေးထားမယ်ဒါကြောင့်မလို့ပစ္စုပန်အကြောင်းလွာ၃ပါးကနေပြီးတော့ပစ္စုပန်အကြောင်းချင်းအရာဘယ်နှပါးဖြစ်လာပါသလဲ၅ပါးဖြစ်လာပါ၅ပါးဖြစ်လာပါပဲအဲ့တော့အဲ့ဒီ၅ပါးကဘာတွေလဲဆိုတော့တဏှာဥပါဒံဆိုရင်အဝိဇ္ဇာကိုယူမယ်ကမ္မဘဝဆိုရင်ဘသူကိုယူရအောင်သင်္ခါရကိုယူရဲခါတော့ပစ္စုပန်အကြောင်းချင်းအရာ၅ပါးဟာတဏှာဥပါဒံအဝိဇ္ဇာကမ္မဘဝသင်္ခါရဆိုပြီးတော့ပစ္စုပန်အကြောင်းချင်းအရာ၅ပါး၅ပါးအဲ့တော့၅ပါးဖြစ်သွားပြီမို့လားရှင်ရောမိတ်ဆွေများဒီပါလေ၅ပါးကဲဒါဆိုရင်အနာဂတ်အကျိုးလွှာကိုကြည့်ရအောင်အနာဂတ်အကျိုးလွှာဒီဘာနဲ့ဘာနဲ့ယူထားတာပါလဲရှင်ဒါလေးကရာမရဏအဲ့တော့စောစောလေးကပြောခဲ့တယ်ဒါလေးကိုပြောပြအချိန်လို့ဤမှာရှေ့မှာတော့ဇာတိစရာမရဏကိုပြန်တွေးခဲ့တာဇာတိစရာမရဏဆိုတာတရားကိုအားဖြင့်တိချရှိတာလားမရှိတာလားတိချမရှိဘူးဘဝတစ်ခုရဲ့ဘဝထိုးထိုးဘုံဘဝတစ်ခုမှာဘဝတစ်ခုစပြီးတော့ဖြစ်တဲ့ဝိပတ်နာမခန္ဓာတွေနဲ့ကမ္မဇာယုတ်တွေဥပ္ပတိပင်ကိုပဲဘာလို့ခေါ်တာတော့ဇာတိဇရာမရဏလို့ခေါ်တာမဟုတ်ဘူးလားရှင်ဟုတ်တယ်နော်ဒါကြောင့်မလို့တဲ့ဇာတိဇရာမရဏဆိုတာဟာဖြစ်လက်တန့်သောအနာဂတ်အကျိုးလွာလို့ပြောတာဖြစ်တဲ့အတွက်ကြောင့်မဖြစ်သေးဘူးတော့ဒါမိတ်ဆွေများဖြစ်လက်တန့်လို့သုံးတယ်ဟုတ်သလားရှင်ဟုတ်ဖြစ်လက်တန့်သောအနာဂတ်ဘဝမှာဖြစ်လာမယ်ဘာတွေပဲလေဒွါမိတ်ဆွေများဝိပနာမခန္ဓာနဲ့ကမ္မဇာယုတ်ကိုဟုတ်ဘူးလားဟုတ်ပြီနော်မဖြစ်သေးဘူးဖြစ်လာအောင်မယ်ဖြစ်လာမယ်ဝိပနာမခန္ဓာနဲ့ကမ္မဇာယုတ်တို့ရဲ့ဖြစ်ခြင်းဥပတ်ခြင်းယဉ်ခြင်းဇရာပြတ်ခြင်းမရဏဖြစ်ပါတယ်နော်အဲ့တော့ဇာတိဇရာမရဏဥပတ်ရဲ့ထိရဲ့ဘင်းရင်ဖြစ်တော့ကြောင့်လေပဋိစ္စသမုပ္ပါဒ်အင်္ဂါဖွဲ့လိုက်လေဆိုရင်ဘာတွေပဲပြန်ရလာတာတော့ဝိညာဉ်နဲ့ရောင်းလာတာလာတယ်နော်ဟောဝိညာဉ်နာဆိုတဲ့အင်္ဂါပါဗျာငါးပါးပဲပြန်ရလာမှာတဲ့ဒီမှာမိတ်ဆွေများရဲ့ဟုတ်ပြီနော်တိချတရေကိုရှိသလားမရှိဘူးနော်အဲ့တော့အနာဂတ်ဘဝမှာရလာမယ်ဝိပတ်စိတ်စေတသိက်တွေနဲ့ဝိပတ်နာမခန္ဓာတွေနဲ့ကမ္မဇာယုတ်တွေ
ဖြစ်ချင်းရှင်တင်ပြချင်းကိုပဲပြောတာဖြစ်တဲ့အတွက်ကြောင့်တကယ်တော့ပရိသတ်သမုပ္ပါဒ်အင်္ဂါအနေနဲ့ဖွဲ့လိုက်မယ်ဆိုရင်ဘာတွေပဲပြန်ရလာတော့ဆိုရင်ဝိညာဉ်နဲ့ရောတာနဲ့ဘာသာဝိညာဉ်နဲ့ဆိုဒီတရားငါးပါးပဲပြန်ရလာတယ်ဆိုတော့အနာကအကျိုးလွာအနေနဲ့ဘာပဲရမလဲဝိညာဉ်နဲ့ရောတာလာရတဲ့နာဖတ်တာဝိညာဉ်နာဆိုရဲတရားငါးပါးပဲပြန်ရလာတာဖြစ်ပါအကျိုးပဲเนาะဒရာမိတ်ဆွေဟုတ်တယ်ဒီအိမွန်တို့ဒရာမိတ်ဆွေမြောက်မှာအကျိုးအနေနဲ့ကြည်လာလို့ရှိရင်နာမခန္ဓာတွေနဲ့ရုပ်တရားတွေပဲနဲ့ရုပ်တွေပဲရလာတာမဟုတ်ဘူးလားရှင်နော်ဟုတ်ပါဟုတ်ပြီเนาะမိတ်ဆွေဒါဆိုရင်အချင်း190ဘောက်ပြန်ကြည့်ရအောင်စာမဆုစာအုပ်ကလေးနဲ့တွဲပြီးတော့ဒရမ်းမိတ်ဆွေများကြည့်ထားနော်မဆုစာအုပ်မှာအတိတ်အကြောင်းချင်းရဘယ်နှပါလို့တွေ့ရပါသလဲစာမျက်နှာဘလောက်ကိုသာကြည့်မလဲဆိုရင်အဲ့ဒီအချင်းရ53စာမျက်နှာ53ပါနော်ချင်းရပြား20ဘောက်လို့တွေ့တယ်မို့လားရှင်တွေ့တယ်နော်အဲ့နံပါတ်1ဘာအချင်းရလို့တွေ့ပါသလဲအတိတ်အကြောင်းတိတ်ကြောင်းချင်းရတိတ်ကြောင်းချင်းရငါးပါးဘာတွေလဲဒီမှာမင်းဆွေများဝိညာဉ်သင်္ခါရတဏှာဥပါဒေကံဘဝဟုတ်ပြီနော်အဝိဇ္ဇာတဏှာဥပါဒေသင်္ခါရနဲ့ကံဘဝပြီးအောင်နာနောက်တစ်မျက်နှာမှာဘာတွေ့ပါမလဲပြစ္ဆုတ်ပံအကျိုးဟုတ်ပြီเนาะပြစ္ဆုတ်ပံအကျိုးဘယ်နှပါလဲ၅ပါအဲ့ဒါဘာတွေပါလဲရှင်ရာမိတ်ဆွေများဝိညာဉ်နဲ့ရောတာလာရတဲ့နာဖတ်တာသဒ္ဒဝိညာဉ်နာပြနံပါတ်၃ဘာတွေပါလဲရှင်ပြစ္ဆုတ်ပံအကြောင်းဟုတ်ပြီเนาะဘာတွေလဲရာမိတ်ဆွေများတဏ္ဏဥပါဒံကံမဘဝတော့မကင်းဆက်ကိုင်းပြီးနဲ့ဝိညာဉ်နဲ့သင်္ခါရကိုယူလိုက်တာနောက်နံပါတ်၄မှာဘာတွေ့ပါသလဲအနာဂတ်အကျိုး၅ပါးအဲ့တော့အနာဂတ်အကျိုး၅ပါးဘာတွေပဲပြန်ရပါသလဲရှင်ဝိညာဉ်နဲ့ရောတာလာရနာဖတ်တာဝိညာဉ်ဆိုပြီးတော့အဲ့တော့အနာဂတ်အကျိုးအလားအဖြစ်ဒီရထားတာဇာတိစရာမရဏအဲ့တော့ဇာတိဒီလဲတရားကိုအဖြစ်တိချာမရှိဘူးဝိဘန်နာမခန္ဓာတွေနဲ့ကမ္မဇာယုတ်တို့ရဲ့စဖြစ်ခြင်းဇရာဇရာကလည်းတရားကိုတိချာမရှိဘူးဒီဝိဘန်နာမခန္ဓာတွေနဲ့ကမ္မဇာယုတ်တို့ရင့်ရောအိုမင်းခြင်းမရဏဆိုတာဟာလေတရားကိုတိချာမရှိဘူးဒီဝိပါနာမခန္ဓာတွေနဲ့ကမ္မဇာယုတ်တို့သုတိပြန်ဆုံးခြင်းကိုပဲဒါမရဏလို့ပြောတာဖြစ်တဲ့အတွက်ကြောင့်တရားကိုအားဖြင့်ကောက်လိုက်ရင်အနာဂတ်အကျိုးတရား၅ပါးဆိုတာဘာပဲပြန်ရတော့ဝိညာဉ်နဲ့ရောသားလာရတဲ့နာဖတ်တာဝိညာဉ်ကိုပဲပြန်ရတာဖြစ်ပါတယ်ဟုတ်ပြီနော်ရာမေးရှင်ညာဒါကြောင့်မလို့အချင်းရာ20ပါးရသွားပြီဒါဆိုရင်ရာမေးရှင်ညာကြည့်ကြည့်မယ်နော်ပရိစ္ဆာသမုပ္ပါဒ်ရဲ့တိရမယ်နော်တိတိရမယ်မူနိဘာနဲ့မှာမူလနှစ်ပါးဝါစက်နှစ်ပါးခဏထားလိုက်ပြီးတော့မူနိဘာနဲ့အင်းဆက်နှစ်ရပြီကာသုံးလွှာလေးဆက်သုံးရေဝတ်သုံးချင်း20ပဋိစ္စကွဲဆိုတော့ဘာတွေရသွားပြီးတော့ရမိတ်ရှင်များအင်္ဂါ22ပါးအင်္ဂါ32ပါးကာလသုံးပါအလွှာလေးပါအဆက်သုံးပါဝတ်သုံးပါနဲ့ချင်းညာ20ပါးဆိုပြီး6ချက်ထွက်သွားပြီတွေ့လားရှင့်အဲ့တော့ဒီဇာတ်တစ်ခုတည်းကနေ6ခုရသွားပြီနော်ဟုတ်ပြီနော်ရာမိတ်ဆွေများကဲဒါဆိုရင်နောက်တစ်ခုမူနှစ်ဘာနှစ်ကိုသွားရအောင်မူလနှစ်ပါးနဲ့ဘဝဇယ်နှစ်ပါးနားလည်ထားဖို့ပေါ့နော်ဒီတကယ်တော့ဒီဟာလေးကနားလည်ထားဖို့လို့အဲနားလည်ထားရင်လွယ်လွယ်လေးပဲမေးစားမေးတဲ့ပုံစံကဒီလောက်မေးခွန်းပုံစံကမခက်ဘူးအဲ့တော့ဇာမျက်နှာ50ကိုပြန်သွားကြည့်မယ်မူလနှစ်ပါးနဲ့ဘဝဇယ်နှစ်ပါးဟုတ်ပြီနော်အဲ့တော့မူလနှစ်ပါးဆိုတာဘာလို့ပြောသလဲဦးစွာကြည့်ရင်ဝမေဤအမည်ဝမေဤအမည်အရင်စာတိအဝိဇ္ဇာအတိတ်ဘဝအကြောင်းမှစ၍ပစ္စုပန်ဘဝအကျိုးတိုင်အောင်ဖြစ်သောရှေးပိုင်းဘဝဆက်ဤအရင်မူလဝမေနှစ်တဏပစ္စုပန်ဘဝအကြောင်းမှစ၍အနာဂတ်ဘဝအကျိုးတိုင်အောင်ဖြစ်သောနောက်ပိုင်းဘဝဆက်ဤအရင်မူလဝမေဟုတ်ပြီဒါဆိုရင်အဝိဇ္ဇာဆိုတာရှေးပိုင်းဘဝဆက်ရဲ့အရင်မူလတဏှာဆိုတာဒီနောက်ပိုင်းဘဝဆက်ရဲ့အရင်မူလအဲ့တော့အဝိဇ္ဇာ
ရှင်းပိုင်းဘဝဆက်ရဲ့အရင်းမူလာဝတ်မြဲဆိုတာအတိတ်အကြောင်းကနေစပြီးဘယ်ထိလဲရောမေးဆွေများပြစ္ဆုတ်ပံအကျိုးပြစ္ဆုတ်ပံဘဝအကျိုးအတိတ်အကြောင်းမှာစဘယ်ထိတိုင်အောင်လဲရှင်းရောမေးဆွေများပြစ္ဆုတ်ပံအကျိုးတိုင်အောင်ဟုတ်ပြီနော်အဲ့တော့အတိတ်အတိတ်ဘဝအကြောင်းကနေစပြီးတော့ပြစ္ဆုတ်ပံအကျိုးဆိုတာဒီအတိတ်အကြောင်းလွာနဲ့ဘယ်လွာကိုပြောနေတယ်လဲရှင်းပြစ္ဆုတ်ပံအကျိုးလွာကိုပြောနေရအဲ့တော့အတိတ်အကြောင်းလွာနဲ့ပြည့်စုံပဲအကျိုးလွာတိုင်အောင်လို့ရှေးပိုင်းဘဝတစ်ဆက်သည်ဒီတစ်ဆက်ဖြစ်ပါတယ်အတိတ်အကြောင်းနဲ့ပြည့်စုံပဲအကျိုးတက်လွာသည်ရှေးပိုင်းဘဝဆက်အဲ့ဒီရှေးပိုင်းဘဝဆက်ရဲ့အရင်းမြစ်မူလသည်ဘယ်သူလဲအဝိဇ္ဇာဟုတ်ပြီနော်ဒါမူတ္တိဖြစ်ပါတယ်နော်မူတ္တိနော်မူတ္တိဖြစ်ပါတယ်ဘယ်သူနဲ့ဘယ်သူနဲ့ကြာဘယ်သူနဲ့ဘယ်သူလဲရှင်ရွာမိတ်ဆွေများအတိတ်အကြောင်းနဲ့အကြောင်းနဲ့ပြည့်စုံပဲဖြစ်ပါတယ်အကျိုးဟုတ်ပြီနော်ဒီအတိတ်အကြောင်းတက်လွာနဲ့ပြည့်စုံပံအကျိုးလွာဆိုရဲဒါကိုရှေးပိုင်းဘဝတက်ဆက်အဲ့ဒီရှေးပိုင်းဘဝတက်ဆက်ရဲ့အရင်းမြစ်မူလသည်ဘယ်သူလဲရှင်အာဝိဇ္ဇာဖြစ်ပါသည်ဟုတ်ပြီနောက်ပိုင်းဘဝဆက်ဆိုတာဟာအခုပြည့်စုံပံအကြောင်းကြောင့်မဟုတ်လို့အနာဂတ်အကျိုးတွေရမှာမဟုတ်လားရှင်လွာမိတ်ဆွေများဟုတ်ပြီရှင်ဟုတ်တယ်နော်ပြည့်စုံပံအကြောင်းကြောင့်မဟုတ်လို့ဘာတွေရတော့မှာလဲအနာဂတ်အကျိုးတွေရပါတယ်ပြစ္ဆုတ်ပံအကြောင်းနဲ့အနာဂတ်အကျိုးဆိုတာတန်တရားရဲ့နောက်ပိုင်းဘဝဆက်မဟုတ်ဘူးလားရှင်ဟုတ်ပါပြီဒါဆိုရင်အဲ့ဒီနောက်ပိုင်းဘဝဆက်စီဘယ်ကနေစတာလဲဒွါမေးဆွေများတဏှာကနေစတာပါအာသေးတဲ့တဏှာကနေအာကြီးတဲ့တဏှာဖြစ်ပြီဆိုရင်ဘာလို့တော့မှာတော့ကံမဘဝလို့ဆိုပြီးပြစ္ဆုတ်ပံဘဝတွေဒုစရိုက်ပြစ္ဆုတ်ပံမှာဒုစရိုက်တွေဒုစရိုက်တွေလောက်ရင်အနာဂတ်မှာဘာတွေလာမှာတော့ဇာတိစရာမရဏတိဧကံဇာတိစရာမရဏအဲ့ဒါနောက်ပိုင်းဘဝဆက်ဖြစ်တဲ့ပြစ္ဆုတ်ပံအကြောင်းနဲ့အနာဂတ်အကျိုးရဲ့မူလသည်ဘယ်သူဖြစ်နေသလဲတဏှာဖြစ်ပါသည်အဲ့ဒါမူနှစ်ပဲဟုတ်ပြီနော်မူနှစ်ဒါဆိုရင်မူလနှစ်ပါးလို့ဆိုရဲဝတ်မြက်နှစ်ပါးသည်တဏှာဤရှေးပိုင်းဘဝဆက်ဖြစ်သောအတိတ်အကြောင်းနဲ့ပြစ္ဆုတ်ပံအကျိုးသည်ရှေးပိုင်းဘဝဆက်ပြစ္ဆုတ်ပံအကြောင်းနဲ့အနာဂတ်အကျိုးသည်နောက်ပိုင်းဘဝဆက်ရှေးပိုင်းဘဝဆက်ဤမူလသည်ဘယ်သူလဲအာဝိဇ္ဇာနောက်ပိုင်းဘဝဆက်ဤမူလသည်ဘာလဲရှင်ရမိတ်ဆွေများတဏှာဖြစ်ပါတယ်နားလဲပါလားရှင်ရမိတ်ဆွေများနားလဲမယ်เนาะဒါကြောင့်မလို့မူလနှစ်ပါးကိုကြည်လိုက်တဲ့အခါမှာဒါကြောင့်မလို့ဒီစာဒီအခုတစ်နှစ်နှစ်ချက်ရှိရဲ့အဲ့ဒီနှစ်ချက်ကတစ်လုံးမှဖြုတ်ခဲလို့မရတလုံးမှဖြုတ်ခဲလို့မရအတိတ်ဘဝအကြောင်းမှာစား၍ဘယ်ဘဝတိုင်အောင်တော့ပြေစုံပံအကျိုးဘဝတိုင်အောင်ဖြစ်တဲ့ရှေးပိုင်းဘဝဆက်ရဲ့မူလရင်းအဝိဇ္ဇာဖြစ်ပါတယ်ဟုတ်ပြီနော်အဝိဇ္ဇာဝမြင့်တဏှာကြတော့ဘာပါလဲရှင်ပြေစုံပံအကြောင်းဘဝမှာစား၍ဘဝစား၍ဒါကဘဝအကျိုးတိုင်ဖြစ်တော့ဘဝဘဝဆက်ဟာဘဝတဏှာဘဝဆက်မူလရင်းမြင့်ဟုတ်ပြီ။ဒါဆိုရင်မူလနှစ်ပါးမူလနှစ်ပါးဆိုတာအိမ်မလို့သိတယ်။အဝိဇ္ဇာနဲ့တဏ္ဍာ။အဝိဇ္ဇာတဏ္ဍာလို့မူလနှစ်ပါးကိုသိပေမယ့်။ဘာဖြစ်လို့အဝိဇ္ဇာဟာနော်မူလဝိမျက်ဖြစ်ရတယ်လဲ။ဘာဖြစ်လို့တဏ္ဍာဟာမူလဝိမျက်ဖြစ်ရတယ်လဲဆိုရင်အဝိဇ္ဇာသည်အတိတ်အကြောင်းနဲ့ပြစ္ဆုတ်ပံအကျိုးရဲ့မူလမဟုတ်လို့။တဏ္ဍာသည်ပြစ္ဆုတ်ပံအကြောင်းနဲ့အနာဂတ်အကျိုးအတွက်မူလမဟုတ်လို့ပဲ။အရင်းမြစ်အစမဟုတ်လို့ပေါ့။အစမဟုတ်လို့။ဒါလည်းပါပြီလားရှင်။ဟုတ်ပါပြီ။ဒါလည်းပါပြီတိကျ။အဲ့တော့အဲ့ဒီမူလနှစ်ပါးကိုအခြေခံထားတာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဥမ္မလို့တွေဒီဆိုလိုချင်တဲ့သဘောကတန်တရာရဲ့နောက်ပိုင်းဆက်နောက်ပိုင်းဘဝဆက်အတွက်ပြစ္ဆုတ်ပံမှာဟုတ်ပြီနော်အကြောင်းတွေပြုလုပ်ဖန်တီးခဲ့ပြီတဏှာတီးဟူသောအကြောင်းကြောင့်ဥပါဒံဥပါဒံတီးဟူသောအကြောင်းကြောင့်ကံမဘဝတွေပြုလုပ်ပြီးအားထုတ်ပြီးဟေးဆိုရင်ဧကံမောချအနာဂတ်အကျိုးတရားတွေဟာရကိုရမှာပဲမဟုတ်ဘူးလားရှင်လောမေရှင်ပါပါကြီးရှင်အဲ့ဆိုရင်ဆိုလိုချင်တဲ့သဘောကဟာဒီပြစ္ဆုတ်ပံအကျိုးလွာမှာဝေဒနာအထိမာတွေရပ်နိုင်ခဲ့ပြီးတဏှာဘက်ကိုမကူဘူးဆိုရင်ပြစ္ဆုတ်ပံအကျိုးလွာဘက်ကိုမကူဘူးဆိုရင်အနာဂတ်အကျိုးလွာရပါတော့မလားမရနိုင်တော့ပါဘူးဟုတ်တယ်လားရမိတ်ဆွေများအခုဣမွန်တို့တွေဓမ္မမိတ်ဆွေတို့တွေအားလုံးကတော့အတိတ်အကျိုးအတိတ်အဝိဇ္ဇာသင်္ခါရတိဟုသောအကျိုးကြောင့်ယခုလက်ရှိပြစ္ဆုတ်ပံမှာဘာတွေရနေကြပြီးတော့ဝိညာဏယောဂလာရဏဖတ်တဲ့ဝေဒနာအစရှိတဲ့အကျိုးတရားတွေရနေကြပြီအဲ့ဒီမှာဝေဒနာကနေတဏှာဟူတာဆက်ကူလာရင်တဏှာသေးသေးလေးရနေဘာဖြစ်တော့မှာတော့တဏှာကြီးကြီးဖြစ်တော့မှာဘာတန်ဖြစ်နေတော့လိုချင်တာတဏှာသေးသေးလေးရလိုချင်တာလိုချင်ရင်ဘာဖြစ်လာမှာတော့ဆွဲလန်းတဲ့ဥပါဒဏ်ဆွဲလန်းမယ်ဆွဲလန်းတဲ့ဥပါဒဏ်ကြောင့်ဘာတွေလောက်တော့မှာတော့ပြုတ်လောက်အာထုတ်တော့မှာပြုတ်လောက်အာမှာအဲ့တော့လိုချင်တော့ဆွဲလန်းဆွဲလန်းတော့ပြုတ်လောက်ပြီပြုတ်လောက်ရင်ဘာဖြစ်မှာတော့နာဂတ်မှာဇာတိဆိုတာမရဏဒီအေကံလောက်မှာပဲဆိုတဲ့အခါကျတော့ဘယ်ကားနေဘယ်ကိုမကူးဖို့လိုတယ်လဲ
ဝေဒနာရေတနာဘုမထာဘိုးလိုပါရဲ့ဘာကြပရိသတ်သမုတ်ပတ်ရဲ့ထွက်ရလဲဆိုတာဘယ်နာလေးရထွက်ရမှာလဲဒီမိတ်ဆွေများဒီအဆက်ကလေးရထွက်ရမှာဝေဒနာခလာညီတုစံဟုတ်ပြီနော်ဘယ်အဆက်ကလေးရထွက်ရမလဲရှင်ဒီမိတ်ဆွေများဝေဒနာဝေဒနာအဲခလာဟေတုအဆက်ကလေးရနေထွက်နိုင်ရမှာနော်ဟုတ်ဝေဒနာအထိပဲဖြစ်ခံမဲခံစားဘာမှဖြစ်နေတော့မလို့ချင်နေလို့ပြောတာတဏှာမဖြစ်နေတဏှာမဖြစ်ရင်ဥပါဒံမဖြစ်ဘူးဥပါဒံမဖြစ်ရင်ကမ္မဘဝမဖြစ်ဘူးကမ္မမဘဝမရှိတော့ဘူးဆိုရင်ဘာမှဖြစ်တော့ဘူးလို့ဆိုဇာတိဇာရာမရဏဟာမရှိနိုင်ဒါဆိုရင်ပရိစ္ဆသမုပ္ပါယထွက်မြောက်ရလဲထွက်ရအဆက်ဆိုရင်ဘယ်အဆက်ကနေထွက်ရမှာလဲဝေဒနာနဲ့တဏှာကြာဆိုတဲ့ဖလဟေတုအဆက်ကနေထွက်ရမှာဖြစ်ပါတယ်အကျိုးဘဝခန္ဓာကတော့ယေစုခေရရှိစေတော့ဒါပေမဲ့ဝေဒနာကနေဘယ်ဆက်မကူဖို့လိုတယ်လဲပြစ္ဆုတ်ပဲအကြောင်းပါဖြစ်တော့တဏှာကိုဆက်မကူဖို့လိုတယ်အဲ့တော့ဒီနာလေးမှာမပါလို့ရပါတော့ဆိုရင်ဝေဒနာနဲ့တဏှာကြားဆိုတဲ့ဒီအဆက်ကလေးကဟာဒါပရိစ္ဆသမုပ္ပါယ်ရဲ့ထွက်ရလမ်းပေါက်ပဲဖြစ်တယ်ပရိစ္ဆသမုပ္ပါယ်ဘယ်နေရာမှာအဆုံးသတ်ခိုင်းရမလဲဒီနေရာမှာအဆုံးသတ်ခိုင်းရမှာပဲဟုတ်ပါလားရှင်ဒါပေမဲ့ပြဟုတ်ကဲ့ဒါမင်းရှင်များအဝိုင်းနဲ့ပြလာရင်လဲသွားမှာမို့လို့ဤမော်အဲ့ဒီအဝိုင်းကိုဘာလုပ်လိုက်တာတော့ရှင်ပြားချလိုက်ဟုတ်ပြီနော်အပြားပူရှင်းပါလားဆရာမအဲအပြားကမျက်စိထဲမှာပုံမြင်တယ်မို့လားရှင်ဟုတ်ပါတယ်မြင်ပါတယ်အဲတရားအထုတ်တာမဟုတ်တော့ဘူးမဟုတ်တော့လဲပေါ့နော်ဒါမင်းရှင်များဤမော်ဒီလိုလေးစားတင်ဒါမင်းရှင်များတပိုးပြီးတော့များကြံခဲ့မလားလို့လေအဲ့တော့ဒါဆိုရင်မူလနှစ်ပါးသိသွားပြီเนาะဘယ်နေရာကနေဖတ်ရမလဲဆိုတာလည်းသိသွားပြီเนาะအဲ့တော့တန်တရားရဲ့ရှေးပိုင်းဘဝဆက်ဆိုတာဘယ်နဲ့ဘယ်ကိုပြောတာလဲရှေးပိုင်းဘဝဆက်ဆိုတာဟာအတိတ်အကြောင်းအကြောင်းလာနေပစ္စုပန်အကျိုးလာရှေးပိုင်းဘဝနောက်ပိုင်းဘဝဆက်ဆိုတာကပစ္စုပန်တောင်းလာတာကတော့အကျိုးလာဟုတ်ပြီနော်ဒရမေးစင်များကဲဒါဆိုရင်စာအုပ်ထဲမှာအဲ့ဒီမှာအဲ့ဒါဆိုရင်မြင်ပြီနော်ဘဝဇတ်နှစ်ပါးဘဝဇတ်နှစ်ပါးနံပါတ်1ကုစားကြည့်ရအောင်ရှင်အဝိဇ္ဇာမူလကအဝိဇ္ဇာမူလကပုပ္ပန္နဘဝဇက်တဏှာဘဝဆိုရှိရှိအတိတ်ဘဝနဲ့မူလအကြောင်းအဝိဇ္ဇာတင်္ကာရဝေဒနာနဲ့ယောသလာရတဲ့နာဖတ်တာဝေဒနာအထိဝေဒနာဟုတ်တယ်နော်နံပါတ်1ဘဝဆက်ကိုကြည့်ရအောင်တဏှာမူလကအပ္ပရာဒတာဘဝဆက်တဏှာဘဝဆက်ရောင်းနောင်နောင်မကဘုံနေခြင်းလည်းစင်မူလအကြောင်းဖြင့်အကြောင်းဤတဏှာဥပါဒံဘဝသာတိသရမေနဟောနော်ဒါဆိုရင်အဝိဇ္ဇာမူလကပုပ္ပန္တဘဝဆက်ပုပ္ပန္တဆိုတော့ရှေးဘဝအဆက်လို့ပြောတာပုပ္ပန္တဟုတ်တယ်နော်တဏှာရဲ့ရှေးရှေးအတိတ်ဖို့၌ဖြစ်ခဲ့ရသောမူလအကြောင်းဤအကြောင်းမလို့ဝိဇ္ဇာတင်္ခါရဝိညာဉ်နဲ့ယုတ်တလာရတဲ့နာဖတ်တာဝေဒနာအထိယူရဲတဏှာမူလကအပရန္တဘဝဆက်အပရန္တနောက်နောက်နာကက်အဖို့၌ကျင်လည်စေမယ်မူလအကြောင်းရင်တဏှာဥပါဒံဘဝဘဝသည်ကမ္မဘဝကိုယူမယ်ပေါ့နော်ဇာတိစရမရဏဆိုပြီးတော့အတဏှာမူလကအပရန္တဘဝဆက်ဆိုပြီးဘဝဆက်ဘယ်နှပါပါလဲရှင်ဘဝဆက်ညပါအဲ့တော့ဇန္နာလေးကတော့ဒါဝုံမြင့်ဖြစ်ပုံလေးကိုရှင်းထားတာဒါဖတ်ကြည့်လိုက်နားလည်ပြီဆိုတော့ရမေးရွှေမြာမူနှင်းဘာနှင်းအင်ဆက်နှင်းကာသုံးလွှာ43ရေဝတ်သုံးချင်း20ပဋိစာကွယ်ရပြီလားရှင်ဒီတိုင်းအဲ့တော့အင်္ဂါ12ပါးပြောစရာလိုလားရမေးရွှေမြာအင်္ဂါအင်္ဂါဆိုတဲ့သဘောတည်ပဋိစာသမုပ္ပတ်လဲပုံမှာပါဠိကို highlight လုပ်ထားမလို့ဆိုရင်မပါလည်းရင်မပြီးအရေးကြီးဆုံးသောအစိတ်အပိုင်းတွေကိုပရိစ္ဆာသမုပ္ပတ်အင်္ဂါလို့သတ်မှတ်တာဖြစ်ပါတယ်။ဒါကြောင့်မလို့အဝိဇ္ဇာကနေစပြီးတော့ဇာတိဇရာမရဏအထိသည်အင်္ဂါဖြစ်ပါတယ်နော်။အဲ့တော့ဒီနားလေးမှာဒရမိတ်ဆွေများကိုမေးစရာမေးပြပြချင်တာလေးရှိတယ်။အင်္ဂါ12ပါးမှာအင်္ဂါအားဖြင့်ဆိုရင်တော့ဘယ်နှပါးစလုံးယူရမလဲဒရမိတ်ဆွေများ12ပါးစလုံးယူရမယ်အဲ့ဒီအင်္ဂါ12ပါးကိုအကြောင်းအကျိုးအနေနဲ့ဆိုရင်ဘာအနေနဲ့လဲဒီမှာမိတ်ဆွေများအကြောင်းအင်္ဂါအကြောင်းကျိုးအနေနဲ့အကြောင်းအင်္ဂါအနေနဲ့ဆိုရင်ဒီမှာမိတ်ဆွေများဘယ်အထိပဲယူရမလို့ဆိုရင်အဝိဇ္ဇာသင်္ခါရကနေဇာတိအထိပဲယူရမယ်
စရာမရဏသည်အကျိုးသက်သက်ပဲမဟုတ်ဘူးလားရှင်မမိတ်ဆွေများဟုတ်ပါလေရှင်မဟုတ်ပါဘူးဇာတိစရာမရဏပြည့်စရာဘလားဘလားဘလားလာလာမလာတော့ပါလာပါဘူးဟုတ်တယ်နော်ရောမေးစင်များအဝိဇ္ဇာပစ္စယသင်္ခါရဆိုတော့ဝိဇ္ဇာအကြောင်းသင်္ခါရပစ္စယဝိညာဉ်နဲ့ဆိုတော့သင်္ခါရလည်းအကြောင်းဖြစ်နိုင်တယ်ဝိညာဏပစ္စယနာမရူပဆိုတော့ဝိညာဉ်ကလည်းအကြောင်းဖြစ်နာမရူပပစ္စယသလယတနာသလယတနာပစ္စယဖတ်တော်ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒါနဲ့ဥပါဒါနာပစ္စယဘဝဘဝပစ္စယဇာတိဇာတိပစ္စယဇရာမရဏဆိုတော့ဇာတိအထိဒီဇာတိဒီဟူသောအကြောင်းကြောင့်ဘာဖြစ်တယ်လို့ပြောတာတော့ဇရာမရဏဆိုတဲ့အကျိုးဖြစ်တယ်အကြောင်းဘက်မှာဇရာမရဏမရှိတော့ဘူးတွေ့သလားရှင်ဘာပဲလဲဘယ်အထိပဲလဲဇာတိတိပဲပရိစ္ဆသမုပ္ပါဒ်ရဲ့အကြောင်းတရားတွေကိုပဲအင်္ဂါလို့မပြောဘဲနဲ့ပရိစ္ဆသမုပ္ပါဒ်အကြောင်းတရားတွေကိုပဲမေးရင်တော့မိတ်ဆွေများဇာတိအထိမှာတယ်မဲချက်ထားခဲ့အင်္ဂါကိုထပ်အင်္ဂါလို့မေးပြီဆိုတော့မှအင်္ဂါ32ပါးကိုမေးပြီမပါလျင်မပြီးရေးကြီးဆုံးသောအစိတ်အပိုင်းတွေလို့ပြောရင်တော့ဒါအင်္ဂါ32ပါးစလုံးဖြည့်ပြရလိမ့်မယ်မဟုတ်ဘူးအကြောင်းတရားကိုပဲမေးပြီဟေးဆိုရင်တော့ဇာတိမာရင်ပဲရက်သွားရမှာဖြစ်ပါအဲ့ဒီမေးခွန်းပုံစံလေးတစ်ခုရှိရပြီးတော့ထုတ်ပြမယ်လေနော်ဟုတ်ပြီလားဒါမေးရှင်များဒါဆိုရင်ဒါမေးရှင်များဟာဒါလေးတွေကိုခွဲခြားပြီးတော့မှတ်ထားပါမယ်နော်ဘာတိချုပ်ပြောနေဇာတိဇာတိဇရာမရဏမပါတာဒါဆိုရင်တော့အင်္ဂါပြီးသွားတော့အင်္ဂါပြီးသွားတော့ကာလ၃မှာအတွန့်၃မှာမေးပါတယ်เนาะဒီမှာမေးစိတ်များအဲကာလ၃မှာဘာတွေလဲရှင်အတိတ်ကာလရဲ့တိတ်ကာလပစ္စုပန်ကာလပစ္စုပန်ကာလရဲ့နာဂတ်ကာလအတိတ်ကာလထဲမှာသောနာကပြောထားပြီးသားပါနဲ့ပါနှစ်ပါပဲလေအဝိဇ္ဇာသင်္ခါရအဝိဇ္ဇာသင်္ခါရအနာဂတ်ထဲမှာဘာတွေပါမလဲရှင်ရာသီရှင်ညာဇာတိဇရာမရဏဟုတ်ပြီနော်ဇာတိဇရာမရဏဆိုရပြီဥပပတ္တိဘဝလို့ထည့်ပြည့်စရာမလိုဘူးနော်အဲကျန်တဲ့၈ပါးဒီပါပါလေရှင်ပစ္စုပန်ကာလပစ္စုပန်ကာလအဲ့ဒါဇာနဲ့ဒီလိုက်ရသွားပြီနောက်အလွာလေးပါပါလွာတွေလဲဓမ္မိတ်ဆွေများအတိတ်အကြောင်းလွာရဲ့လွာပစ္စုပန်အကျိုးနဲ့အကျိုးလွာရဲ့လွာအနာဂတ်ရဲ့နောက်ကအကျိုးလွာရဲ့အဲ့တော့အသီးသီးလဲဓာတ်တွေကခွဲထုတ်ထားပြီးသားဘယ်မှာခွဲမှာတော့ပစ္စုပန်အကျိုးလွာနဲ့ပစ္စုပန်အကြောင်းလွာသည်ဒီပစ္စုပန်ကာလ၃ခုမှာဖြစ်တဲ့၈ခုကိုဝိညာဉ်နဲ့ရုပ်သလာယတနာဖတ်တာဝေဒနာအထိဒီပစ္စုပန်အကျိုးတဏှာဥပါဒံကံမဘွားကပစ္စုပန်အကြောင်းဇဏ္ဍာတို့တို့ကဲဒါဆိုရင်အဆက်၃မှာမေးတတ်ပါရယ်နော်ပါအဆက်တွေလေဟေတုဖလာအဆက်ရေအဆက်ရေဖလာဟေတုအဆက်ရေဟေတုဖလာအဆက်ပထမဟေတုဖလာအဆက်ဒီဘယ်နဲ့ဘယ်အလွာကြားလဲအတိတ်အကြောင်းလွာတဲ့ခါရနဲ့ခါရနဲ့ပြုတ်ပဲအတူတူလွာဝိညာဉ်နဲ့တဲဆက်ဖလာဟေတုအဆက်ကကြတော့ပြေဆုံးပဲအကျိုးလွာဝိညာဉ်အကျိုးလွာဝိဒနာဝိဒနာဆိုတာတဲဆက်ဟေတုဖလာအဆက်ကတော့ပြေဆုံးပဲအကျိုးလွာကာမဘဝကာမဘဝနာဂတ်အကျိုးလွာအကျိုးလွာဆိုတဲ့ဇာတိကြအဲ့ဒါဆိုရင်ဒီဇာတိရရင်လည်းဓမ္မိတ်ဆွေများဒီအဆက်၃မှာရတယ်မဟုတ်လားရှင်ဟုတ်ကဲ့ပါပါတယ်ရှင်ပါပြီเนาะโอเคဝတ်သုံးမဝတ်သုံးမလို့ပြောတော့ဗားတွေလေကိလေသာဝေရေကိလေသာဝေကမ္မဝေဝိပါကဝေကမ္မဝိပါဝေအဲ့တော့ကိလေသာဝေထဲမှာကိလေသာတရားလို့ပြောတာဒီဗားတွေပဲတော့ဝိဇ္ဇာအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒေကမ္မဝေထဲမှာဘယ်သူတွေရှိမလဲသင်္ခါရနဲ့ကမ္မဘဝအဲ့တော့ဟောဒီအကျိုးနဲ့လွာဒီပြစ္ဆုတ်ပဲအကျိုးလွာနဲ့ဟောဒီအနာဂတ်အကျိုးလွာနှစ်ခုပေါင်းကဘာဝတ်လဲရှင်ဝိပါကဝတ်ဖြစ်ပါသည်ဟုတ်တယ်နော်ရမေးရှင်များအဲ့တော့ဒါရောအထူးကျက်စရာလို့သလားမလို့ဘူးနော်ဟုတ်ပြီနော်အဲ့တော့ဒါလေးကိုပြောတယ်နော်နောက်ဝတ်သုံးပါဆိုပြီးတော့ချင်းရာ20ပါလေဆက်သွားပြီဟုတ်ပြီနော်ဘာနီးနဲ့ယူလိုက်တာရောတနွေငယ်တက်စင်ပါတဲ့နီးနဲ့မကင်းစကောင်းနီးလို့လည်းပြောတာပေါ့နော်မကင်းစကောင်းနီးလို့လည်းဒီလိုပြောချင်းရ20ပါလေရပါပြီလားရှင်โอเคရပါပါတယ်ရှင်အပြီးသွားပြီအဲ့ဒါပဲဟုတ်ပြီနော်အဲ့တော့တကယ်တော့တရားလေးကဘာပြတာနော်အဲ့ဒီမှာရမိတ်စင်များဒီပရိစ္ဆသမုပ္ပတ်လေဘုံတို့ပရိစ္ဆသမုပ္ပါဒ်ဝိယဟဤအတိတ်ပဲလို့ပရိစ္ဆသမုပ္ပါဒ်ဝိယဟလည်းနေပုံလို့ပရိစ္ဆသမုပ္ပါဒ်ဆက်ရဟပြက်ကိန်းလို့ဆိုတာကလေဓမ္မိတ်ဆွေမြတ်
မေခွန်လေးနဲ့မေခွန်ဟောင်းလေးနဲ့မှာမေးတတ်တဲ့ပုံစံနဲ့ပဲတွဲပြီးတော့မှတ်လိုက်ပါเนาะတွဲပြီးတော့မှတ်လိုက်အလေးတွေကဖတ်လိုက်ရင်ဆိုတော့မေခွန်ဟောင်းဖြေတဲ့ခါကျရင်လည်းတရားတွေပဲပြန်ပါမှာအဲ့တော့ရိစသမုတ်ပတ်ဘလို့လဲနေတယ်လဲမူလဝတ်မြစ်အကြောင်းရင်းနှစ်ပါးကြောင့်ပဲပါဖြစ်တော့ဒီမှာအသေးစိတ်မပြောတော့ဘူးเนาะရာမိတ်ဆွေများဟုတ်ပြီเนาะအရှေ့ကဟိုဇာနာပရိစသမုတ်ပတ်တိမတ်ဖွဲ့ရအောင်နားလဲသွားပြီဆိုရင်โอเคပရိစသမုတ်ပတ်လဲပုံစံလေးကိုပူဇော်ကြည့်ပါအောင်တော့အဲ့ဒီအဲ့ဘယ်သူပူဇော်မလဲတရားလာပူဇော်ကြည့်ပါပူဇော်ပေးရမလားဆရာပူဇော်ပါပူဇော်ပါမမဝါပရိစသမုတ်ပတ်လေဘုံတတဝါများသည်လူနတ်မြမစသောဘဝအမျိုးမျိုးယုံနံခန္ဓာအမျိုးမျိုးဖြင့်ပုံစံအမျိုးမျိုးကျင်းလည်နေခြင်းကျင်းလည်နေရခြင်းမှာမြမပိတ်တနုအစရှိသောတကိုးရှင်တို့ဤဖန်ဆင်းမှုကြောင့်မဟုတ်ပဲအဝိဇ္ဇာနှင့်တဏှာတည်းဟူသောပရိစ္ဆာသမုပ္ပါဒ်တန်တရားဝဆင်းရဲ၌လဲပတ်ရခြင်းဤအကြောင်းရင်းဖြစ်သောဝိမေမူလနှစ်ပါးကြောင့်ပင်ဖြစ်လေ၏သည်၎င်းဝိမေနှစ်ပါးကိုအခြေခံ၍ကြံတရားစုများဖြစ်သောသင်္ခါရဝိညာဉ်နံယုတ်စသည့်တရားများသည်လဲဆက်ဆက်၍ကြောင်းကျိုးမပြတ်လဲပတ်ကြရလေသည်ဤသို့ဖြင့်မိမိတို့ရရှိထားသောယုံနံအစုကိုအရင်တည်၍နောက်ယုံနံတိရစေရန်ဒုက္ခမယောရှေဒုက္ခတုံဒုက္ခစုတာဖြစ်သောအဝိဇ္ဇာစသောအကြောင်းတရားများကိုကြောင်းကျိုးဆက်ဆက်ပြုလုပ်ခြင်းဖြင့်တန်တရားတခွင်တွင်ဘဝအမျိုးမျိုးခန္ဓာအမျိုးမျိုးကျင်လည်ခဲ့ကြခြင်းဖြစ်ပါသည်ဟုတ်ကဲ့ကျေးဇူးပါဒါလေးတွေကဖတ်ထားရဲဆိုရင်လုံလောက်ပြီဒရမိတ်ဆွေများဣတိမီကြက်ထားစရာမလိုပရိသသမုပ္ပါဆက်ရဟလေဘုံလို့ဆိုတာတွေရာလीအဓိကကထိုးထိုးဘုံဘဝတွေမှာလူနဲ့ပြန်မှာတတ္တဝါရဲ့လူဆိုတဲ့တတ္တဝါအမျိုးမျိုးပေါ့နော်ဘဝခန္ဓာမျိုးမျိုးကျင်လည်နေကြရတာဖြစ်နေကြရတာဟာဖန်ဆင်းရှင်ကြောင့်လည်းမဟုတ်ဘူးတကုရှင်နေဖန်ဆင်းလို့လည်းမဟုတ်ဘူးသူ့လိုလိုဖြစ်လာတာလည်းမဟုတ်ပဲနဲ့ဘာကြောင့်ဖြစ်လာရသလဲဝိဇာတနာတီးဟုတော့ဒိဋ္ဌသမုပ္ပါဒ်တန်တရားဝတ်စင်းရဲ့မှာလဲပတ်ရခြင်းဒီအကြောင်းရင်းဒီမူလဝတ်မြင့်နှစ်ပါးကြောင့်တာလည်းဖြစ်ရတယ်။အဲ့ဒီဝတ်မြင့်နှစ်ခုကိုအခြေခံပြီးတော့ကြံတရားစုတွေဖြစ်တဲ့သင်္ခါရဝိညာဉ်နဲ့ယုတ်အစရှိတဲ့တရားတွေဟာလဲဆက်ဆက်ပြီးတော့အကြောင်းအကျိုးမပြတ်အကြောင်းပြီးရင်အကျိုးပေါ့နော်အစရှိတရားဖြစ်အကြောင်းပြီးအကျိုးအကြောင်းပြီးအကျိုးနဲ့ဆက်မပြတ်လဲပတ်နေရခြင်းပဲဖြစ်တယ်။အဲ့တော့အဲ့ဒီတွဲကြောင်းမလို့မိမိတို့ရရှိထားရဲ့ရရှိထားတဲ့ယုတ်ဉဏ်ကိုအရင်တည်ပြီးတော့နောက်ထပ်ယုတ်ဉဏ်အသစ်တွေရရှိဖို့ရဲ့အတွက်ဒုက္ခမရောရှေဒုက္ခတုံဒုက္ခစုတာလင်းဖြစ်တော့ဝိဇ္ဇာအစားရှိတော့အကြောင်းတရားများကိုတဲ့အကြောင်းကျိုးဆက်ဆက်ပြုလုပ်နေခြင်းအပြင်တန်တရားတစ်ခွင်မှာဘဝအမျိုးမျိုးခန္ဓာအမျိုးမျိုးကျင်လည်နေကြရခြင်းပဲဖြစ်တယ်အဲ့တော့အဓိကကဘဝများစွာမှာဟုတ်ပြီနော်ခန္ဓာတွေရနေရတယ်ဆိုတာဟာနော်ဝိပဿနာမခန္ဓာနဲ့ယုတ်တရားတွေရနေရတယ်ဆိုတာဟာဗျမဘိတ်တနိုးတွေကြောင့်ဖန်ဆင်းရှင်တွေကြောင့်မဟုတ်ဘဲနဲ့ဝိဇာတဏ္ဍာတိဟူသောမူလဝိမျက်နဲ့ကျွန်တော်နှစ်ပါးကြာဖြစ်နေရတာပဲဖြစ်တယ်မိမိတို့ရရှိထားတဲ့ယုတ်ဉဏ်အစုကိုအရင်တင်ပြီးတော့နောက်ထပ်နော်ယုတ်ဉဏ်တွေရရှိဖို့ရဲ့အတွက်ဝိဇာအစရှိတဲ့အကြောင်းတရားတွေကိုနော်အကြောင်းရင်းခံပြီးတော့ပြုလုပ်အားထုတ်နေကြတာဖြစ်တဲ့အတွက်ကြောင့်အနာဂတ်ဘဝမှာလည်းခန္ဓာမျိုးမျိုးနဲ့ကျင်နေရနေရခြင်းပဲဖြစ်ပါတယ်ဒါဆိုရင်ဒီပရိစ္ဆသမုပ္ပါဒ်ကြီးလဲပတ်နေတဲ့ရရှိထားတဲ့ယုတ်တရားနဲ့တရားအရင်တည်ပြီးတော့နောက်နောက်ယုတ်တရားနဲ့တရားတွေဖြစ်လာဖို့ရရှိထားတဲ့တော့ပြည့်စုံပဲယုတ်ဉဏ်တရားကြီးဟာနောက်နောက်အနာဂတ်ဘဝတွေအတွက်နောက်နောက်ယုတ်ဉဏ်ခန္ဓာတွေဖြစ်ဖို့ရဲ့အတွက်အရင်ကြီးဖြစ်တယ်ဆိုလို့ရှိရင်ဒီပရိစ္ဆသမုပ္ပါဒ်ကြီးကိုဆက်ရဟတ်ကြီးပြည့်အောင်လို့ဘယ်လိုလုပ်ကြမလို့ဆိုရင်တဲ့ဥပမာအနေနဲ့ဆိုရင်ရေတောင်းမြစ်ဟာsorry တိပင်းနေမင်းဟာရေတောင်းမြစ်ကြီးကပြည့်စည်သွားပြီဆိုရင်ဒီတပင်လုံးပြည့်စည်သွားသလိုပဲတဲ့နောက်နောက်ဘဝခန္ဓာတွေရဲ့မူလအကြောင်းရင်းဖြစ်တဲ့အဝိဇ္ဇာနဲ့တဏှာဆိုတဲ့ဒီဝိမျက်နှစ်ပါးကိုပေါ့နော်ဒီရေသားမျက်နှစ်ခုကိုဘာနဲ့ဖြတ်ရမလို့အဲ့ဒီမှာ highlight လုပ်ထားရမှာဒီအရဟတမတ်တီးဟူသောဓာတ်တန်လျက်ဖြစ်အရဟတမတ်တီးဟူသောဓာတ်တန်လျက်ဖြစ်ဖြတ်စည်းလိုက်တဲ့အခါမှာယုံတရားနဲ့တရားလို့ဆိုရယ်ယုံတယ်လို့ဆိုရယ်သင်္ခါရတရားတွေအားလုံးပါဖြစ်သွားမှာတော့အပြီးတိုင်ချုပ်ငြိမ်ပြီးတော့အဖန်ဖန်လက်ပတ်နေတယ်ပရိစ္ဆသမုပ္ပါဒ်ဆက်ရဟတ်ကြီးကလည်းပြတ်သွားမှာပဲဖြစ်တယ်ဒါဆိုရင်ပရိစ္ဆသမုပ္ပါဒ်ဆက်ရဟတ်အလေရက်အောင်လို့ဟုတ်ပြီနော်ပရိစ္ဆသမုပ္ပါဒ်ဆက်ရက်ဟဲ့အလေရက်အောင်လို့ပေါ့နော်ဘာလို့ရမလဲဆိုရင်မူလဝိမျက်နှစ်ပါးဖြစ်တော့အဝိဇ္ဇာနဲ့တဏှာကိုဘာနဲ့ဖြတ်ရပါမလဲရှင်အရဟတမတ်နဲ့ဖြတ်ပြီးတော့ဖြတ်စည်းလိုက်မယ်ဆိုရင်နော်သစ်ပင်တမင်းဟာရေသားမြင့်ပြည့်စည်သွားတဲ့အခါမှာအလုံးစုံပြည့်စည်သွားတော့ဒီလိုပဲသင်္ခါရတရားတွေလည်းအပြီးတိုင်ချုပ်ပြီးတော့ဖန်ဖန်လက်ပတ်နေတဲ့ပရိစ္ဆသမုပ္ပါဒ်ဆက်ရက်ဟဲ့ကြီးဟာလည်းအလေရက်ပြီးတော့ပြည့်စည်သွားမှာပဲဖြစ်တယ်ဆိုပြီးတော့ဒီလိုမျိုးပြောတာဖြစ်ပါတယ်နော်
အဲ့တော့နာနာလေးဖတ်ထားပါနော်ဒါလေးတွေကတော့နော်ပရိသတ်သဘောပတ်ကြီးဝေါ်ရဟဲဤအတိတ်ပဲပေါ့နော်အဲ့တော့အစားရှာမရအောင်ကြောင်းကျိုးမပြတ်ဒရဇက်လည်းပဲ၍ဒုက္ခစုတသက်ပြပြနေတော့လောကီယုံနယ်ဝတ္တရားတို့သည်ဝတ္တရားတွေကိုဘာလို့ခေါ်ပါသလဲပရိသတ်သဘောပတ်ဝေါ်ရဟဲဟုခေါ်ပါသည်အဲ့တော့ပရိသတ်သမုပ္ပတ်ဝိယဟတ်ဆိုတာလေတကယ်တော့အရာကောင်ဘာလေးကို highlight လုပ်ထားမလဲလောကီယုံနဲ့ဝတရားဆိုတာလေးကို highlight လုပ်ထားတယ်အဲ့ဒီနားလေးမှာဓမ္မမိတ်ဆွေများအပေါ်နားလေးမှာစက်တို့ထားပါနော်ဘယ်လိုတို့ထားမလဲ sorry ဘာလို့ဖြစ်ကောင်းလဲလောကီစိတ်ဒီနားလေးမှာနော်ဟုပရိသတ်သမုပ္ပတ်ဝိယဟတ်ဆိုတဲ့အပေါ်လေးမှာလေဩခဏလေးနော်လောကိစိတ်87ရဲ့စေတသိက်52ရဲ့ယုံ28ရဲ့လို့မှတ်ထားပေးပါနော်ဒါမှမေးချင်ပါခဏလေးနော်ဒီမှာဆက်ဟန်သွားလို့အဲ့တော့ပရိသတ်သမုပ္ပတ်ဝိယဟရဲ့အတိတ်ပဲအတိတ်ပဲလို့ပြောလို့ရှိရင်လောကီယုံနဲ့ဝတ္တရားတွေကိုဘာလို့ခေါ်ပါမလဲရှင်ပရိသတ်သမုပ္ပတ်ဝိယဟလို့ခေါ်မှာဖြစ်ပါတယ်အဲ့တော့တရားကိုကောက်ခိုင်းမယ်ဒီပေါ်နာလေးမှာဓမ္မမိတ်ဆွေများရေးထားမယ်ပရိသတ်သမုပ္ပတ်ဤတရားကိုပေါ့နော်ဘာရဲ့တရားကိုလို့ရေးထားမလဲရှင်ပရိသတ်သမုပ္ပတ်တရားကိုပရိသတ်သမုပ္ပတ်တရားကိုမှာလောကီစိတ်87နဲ့စေတသိက်50နဲ့ယုံ28ဆိုတဲ့လောကီတရားကိုပဲရေးထားပေးပါเนาะဒါလေးတော့ဒီမှာမြန်မာစာရိုက်မရပြန်ဆက်ရှိပါဘူးဆက်ရှိပါဘူအဲ့တော့အဲ့ဒီပေါ်လေးမှာရေးထားမယ်နော်မေးတတ်တယ်ပရိသတ်သမုပ္ပါဒ်ရဲ့တရားကိုလေအဲပရိသတ်သမုပ္ပါဒ်တရားကိုမင်းလောကီစိတ်80လောကီစိတ်80ပါးမှာရှင်နိုင်သမျှစေတဲ့ဒိဋ္ဌိ52ပါးရှိရဲ့နောက်ယုံ28ပါးဒီလောကီလားလောကုတ္တရာလားလောကီဖြစ်ပါသည်ပါအဲ့တော့ပရိသတ်သမုပ္ပါဒ်ဆိုတာဟာလောကီလားလောကုတ္တရာလားလို့မေးရင်လောကီဖြစ်ပါတယ်နော်ရသဖရာရှင်သည်လောကီခန္ဓာတွေကိုပရိသတ်သမုပ္ပါဒ်နဲ့ပါလောက်ပြတာတော့ဆိုဟောပြတာနော်အဲ့ဒါကိုပြောတာဖြစ်ပါတယ်နောက်ပရိသတ်သမုပ္ပါဒ်ဝိယဟတ်လေပုံဒါလေးတရားတော့ဖတ်ထားလိုက်တော့နော်ပရိသတ်သမုပ္ပါဒ်ဝိယဟတ်ပြတ်ပုံလေးတရားတော့ဒါဖတ်ထားလိုက်အဲ့တော့ပရိသတ်သမုပ္ပါဒ်ဝိယဟတ်ပြတ်ပုံဆိုတာလေးကိုနာနာဖတ်ထားပါတော့နော်ကဲဆောနာဝိယဟတ်ကြီးနော်ပြတ်အောင်လို့ဘယ်လိုလုပ်ရမလို့ဆိုရင်ဘာနဲ့တူတူပဲတော့ဆိုရင်နော်ဝိဇာတဏဆိုတဲ့ဝုံးမြင့်နှစ်ပါးကိုဘာနဲ့ပဲဖြတ်ရမှာတော့ရဟတ်တမန်ရဲ့တော့အကျိုးမဲ့ပဲတက်ဆက်စီလိုက်တဲ့အခါမှာပရိသတ်သမုပ္ပါဒ်ဝိယဟတ်ကလည်းဘာဖြစ်သွားမှာပဲတော့လက်ပတ်မှုအားရင်းချုပ်ရင်းပြတ်သွားချုပ်ပြတ်သွားမှာပဲဖြစ်တယ်နော်ဒါမိတ်ဆွေဒါပါမလားရှင်ဒါလေးတွေဟုတ်ကဲ့နော်
ဒါကတော့မေကောဟောင်းထဲမှာရှိတယ်ပရိသတ်သမုပ္ပါဒ်နဲ့ပဋ္ဌာန်းရဲ့ထူခြားချက်လေးကိုမေးထားတာဆိုတော့ okay ဒါဆိုရင်ဓမ္မိတ်ဆွေများကိုဝိမုံပြပြစရာရှိတယ်ပရိသတ်သမုပ္ပါဒ်နဲ့ပတ်သက်ပြီးတော့နှစ်ပိုင်းခွဲပြီးပြောမယ်လို့ပြောထားတယ်ဟုတ်တယ်ဟုတ်ပထမတစ်ပိုင်းကဘာပြောတာတော့ဆိုတော့ပရိသတ်သမုပ္ပါဒ်အင်္ဂါ၁၂ပါးအကြောင်းကိုပြောတယ်ဟုတ်ပါလားရှင်ဟုတ်ပါတယ်ပရိသသမုပ္ပါဒ်အင်္ဂါ၁၂ပါးအကြောင်းတစ်ခုချင်းစီပြောခဲ့တယ်အဝိဇ္ဇာသင်္ခါရဝိညာဉ်နဲ့ယုတ်တလာရတဲ့နော်အစရှိတရားပြန်တစ်ခုချင်းစီပြောခဲ့တယ်အဲ့ဒါပြီးသွားပြီဆိုတော့မှပရိသသမုပ္ပါဒ်မှာတိမှတ်ရမယ်မူလနှစ်ပါးဘွား၁၂ပါးအစရှိတရားပြန်ချင်း120ပါးအထိပြောတာဒီတစ်ချိန်တစ်ချိန်စီနဲ့နှစ်ချိန်ကုန်သွားပြီပေါ့နော်ဟုတ်တယ်မလားအဲ့တော့အဲ့ဒီနှစ်ချိန်မှာမိကုံးလေးတစ်ချက်ကြည့်ကြည့်ရအောင်နော်ဆောင်းမွေးဖြေကြမှာဆိုတော့ကျွန်တော်တော့ပြောရမယ့်ဟာလေးတွေအကုန်ဖွင့်ထားတာပဲကျွန်တော်ဆက်ကပိတ်ထားဒိတ်စာရမင်းချင်းများဟိမောမိခွန်းလေးတွေခုနှစ်အလိုက်စုထားပေးတယ်ပဋိစ္စသမုပ္ပါဒ်နဲ့ပတ်သက်တဲ့မိခွန်းလေးတွေပေါ့နော်အဲ့ဒါလေးတွေကိုပဲဟိမွန်တို့နည်းနည်းဦးစားပေးပြီးတော့ဘယ်နှစ်မှာဗာမေးတယ်ဘယ်နှစ်မှာဗာမေးတယ်ဆိုယုံလောက်ပဲပေါ့နော်အဲ့တော့မနှစ်ကsorry ဒါ2018ကနေပြီးတော့2009အထိစုထားတာဆိုတော့2019ကြံမယ်2019ရဲ့2020ရမရှိဘူး21 22ဆိုတော့3နှစ်စာအရင်ပြမယ်เนาะအနည်းဆက်ဆုံး3နှစ်ကိုအရင်ပြပါမယ်เนาะ review မလုပ်တော့ဘူးเนาะ ramation များ review လုပ်လိုက်ရင်မေကွန်လုပ်ဖို့အချိန်ရှိမှာမဟုတ်တော့ဟုတ်ပြီเนาะ review တွေတုတ်ပဲပရိသသမုပ္ပါဒ်အင်္ဂါ၁၂ပါးနဲ့အခုဒီနေ့တင်သွားတယ်ဣမွန်တို့မူနှစ်ပါးနဲ့ဟုတ်တယ်เนาะအင်းဆက်နေက343ရေဝတ်3 20ပဋိစ္စကွယ်အဲ့ဒါဟာဒါပရိသသမုပ္ပါဒ်ကိုနှစ်ပိုင်းခွဲပြီးတော့လေ့လာလိုက်တာပေါ့เนาะမြန်မြန်တုတ်တုတ်ပဲလေ့လာလိုက်တယ်အဲ့ဒါမနစ်ကတော့မေခွန်းဒါမနစ်က2022မှာပစ္စည်းပိုင်းတွေကနှစ်ပုတ်မေးတယ်ပစ္စည်းပိုင်းတွေကနှစ်ပုတ်ဆိုပဋ္ဌာန်းမှာပါနှစ်ပုတ်ပေါ့เนาะရာမေးဆွေများပဋ္ဌာန်းနဲ့ပြည့်ညက်မှာပါနှစ်ပုတ်ကပစ္စည်းပိုင်းရဲ့အရှိ intro တွေကတပုတ်မေးသွားတယ်နောက်တစ်ခုပရိသသမုပ္ပါဒ်ထဲကတပုတ်မေးသွားတာတွေ့လားအဲ့တော့2020မေခေါ်မှာရမေးရှင်များပစ္စည်းပိုင်းကိုလေ့လာလိုက်စားသူများမလဲမဲ့တွေ့ကြုံတွေ့ရမယ်ပစ္စယုပ္ပန်နှင့်ပစ္စယုပ္ပန်နှင့်ဂျေဇူးပြုဟုသောဇာကားနှစ်ခုဤအသုံးအနှုန်းအဓိပ္ပာယ်ကိုရှင်းခိုင်းတယ်ဆိုတဲ့အခါကျတော့ဘာကိုရှင်းခိုင်းတာတော့ဆိုရင်ပစ္စယုပ္ပန်ဆိုတော့အကျိုးတရားကိုမေးတာဖြစ်ပါတယ်အကြောင်းဖြစ်စည်းကြောင့်ဖြစ်ပေါ်လာကြတော့အကျိုးတရားတွေကိုဘာလို့ခေါ်တယ်လဲပစ္စယုပ္ပန်ဟုခေါ်သည် definition ကိုမေးတာတွေ့သလားရှင်ရောမင်းဆွေများမဆုစာအုပ်ရဲ့စာမျက်နှာဘယ်လောက်မှလဲရှိမလဲမဆုစာအုပ်ရဲ့စာမျက်နှာဘယ်လောက်မှရှိမလဲဤမှာမဆုစာအုပ်ကမရှိလို့50ခွန်မှာပါရှင်ဟုတ်ပြီနော် okay အဲ့တော့ပစ္စယုပ္ပန်ရဲ့ another definition ကိုမေးတယ်နောက်တစ်ခုဒီမင်းဆွေများဤမှာပြောဖို့ရတယ်ဂျေဇူးပြုဆိုတာလေးကမေးတတ်တယ်နော်လို့ဆိုတာမနစ်ကမေးသွားတယ်တွေ့လားအဲ့တော့ဖြစ်စေတည်စေပဲမဖြစ်ပေါ်သေးတဲ့အကျိုးတရားတွေကိုဖြစ်ပေါ်လာတာဟုတ်ပြီနော်ဖြစ်လာတာတော့ဖြစ်ပြီးတဲ့အကျိုးတရားတွေကတက်အောင်ထောက်ပံ့တက်အောင်ထောက်ပံ့တက်အောင်ထောက်ပံ့အကျိုးတရားတွေကိုတိုးပွားစေချင်နှစ်ချက်ရင်ရပြီနော်နှစ်ချက်ရင်ရပြီဒီလိုဒီချက်ပြောတယ်ဟုတ်နှစ်ချက်ရင်ရပြီနော် okay ဒါဆိုရင်အဲ့ဒါလေးတရားဒါမနှစ်ကမေးသွားတာအဲ့တော့ဆက်မှတ်ဖို့ဒီလိုမျိုးလေးလာမင်းရင်တော်တော်တန်တယ်တွေ့လားပစ္စည်းပိုင်းကဟုတ်ပြီနော်နောက်တစ်ခုကတော့နည်းနည်းလေးခက်တယ်ပေါ့နော်နံပါတ်1ကဘာလို့ပြောတာလဲဘာနှစ်ဝနှစ်ခုဘာမှားတဲ့ဘဝကိုတောင်းချိုးမပြတ်ဆက်ဆက်လက်ပတ်နေသောဝတ်အားဖြင့်ခွဲခြားခိုင်းတယ်အဲ့တော့ဆုံးလုံးချင်တာမေခွန်းမေးသွားတာဒီဘဝကိုဘာနဲ့ခွဲခိုင်းတာလဲရှင်ဝတ်နဲ့ခွဲခိုင်းတာဖြစ်ပါတယ်ဝတ်တဲ့ဟုတ်အဲ့တော့ဘဝကိုတောင်းချိုးမပြတ်ဆက်ဆက်လက်ပတ်နေသောဝတ်အားဖြင့်ဆိုတော့ဘဝလို့ပြောရင်မင်းတို့ကဘာဘဝနဲ့ဘာဘဝနဲ့ရှိတာလဲကမ္ဘာဘဝနဲ့ဘာဘဝတည်းဘဝဥပါပတိဘဝနဲ့နှစ်မျိုးရှိတာမဟုတ်လားရှင်ဟုတ်ဘဝတည်းတဲ့ကောင်းပြီနော်အဲ့တော့ကမ္ဘာဘဝဆိုတာဝတ်အားဖြင့်ဆိုရင်ဘာဝတ်ပဲတော့ဆိုရင်ကမ္ဘာဝတ်ပြုလုပ်အားထုတ်တာဟုတ်ပြီနော်ကမ္ဘာဘဝဆိုတာဘာဝတ်လဲကမ္ဘာဝတ်ဖြစ်ပါဥပါပတိဘဝဆိုတာဟာလေဝိပါကဝတ်မဟုတ်ဘူးလားရှင်
ဟုတ်ပါတယ်ဥပပတိဘဝဆိုတာဘာလို့ပြောတာလဲရှင်ဇာတိเนาะဇာတိကိုပြောတာဇာတိလို့ပြောတာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ပစ္စုပန်အကျိုးအနာဂတ်အကျိုးဆိုတဲ့အကျိုးဘဝကိုပြောနေတာမဟုတ်လားဥပပတိဘဝဆိုတာဒါကြောင့်မဟုတ်ဘူးဝါအားဖြင့်ဆိုလို့ရှင်ရင်ဥပပတိဘဝဒီဘာဝတ်တော့ဆိုရင်ဝိပါကဝိပါကဖြစ်ပါတယ်အဲ့တော့ဘာနဲ့ဝါနှစ်ခုပေါင်းထားတဲ့ဘဝကိုကြောင်းကျုံမပြတ်ဆက်ဆက်လဲပန်းနေတော့เนาะဝတ်သုံးမားနဲ့เนาะဝေဖန်ကြရမယ်ဆိုလို့ရှိရင်ကမ္မဘဝသည်ကမ္မဝေါဥပပတိဘဝသည်ဘာဝတ်တော့ဆိုရင်ဝိပါကဝေါဖြစ်ပါဝိပါကဝေအဲ့ဒါလိုမျိုးလေးဖြည့်ပေးရမှာဖြစ်တယ်နော်အဲ့တော့ဒါကမ္မဝတ်နဲ့ဥပပတိဟိုဝတ်သုံးမအောင်အဲ့လိုမျိုးမေးတာတွေ့လားတဲ့မေးတာမဟုတ်တရားပြေစရာမလိုဘူးပေါ့လားခဲမလိုတော့မလိုတော့ဟောကမ္မဘဝကြီးကမ္မဝတ်ဖြစ်၍ဥပပတိဘဝကြီးဝိပါကဝတ်ဖြစ်သည်ပေါ့နော်အဲ့တော့အဖြေသူ့လိုချင်တဲ့အဖြေကတော့ဒီလိုပဲဟုတ်ပြီနော်ဟောဟောโอ้ဆီယမ်အဆတ်တန်လိုက်တာအီးဖြေဖြေအဲ့လိုမေခွန်းနားလဲသွားပြီဟေးဆိုရင်ဖြေရတာတဲ့နားလဲတူတာလीနားမလဲမဖြေတဲ့ခဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်အဲ့လိုနော်ခုမှခုမှတတိထားမိတာဝေါ်နဲ့ခွဲထားတာကမ္မဘဝနဲ့ဇာတိဥပပတ္တိကဟုတ်ခုမှပုံတတိထားမိတယ်ဝေါ်နဲ့ခွဲလိုက်တော့ကမ္မဘဝအဲ့တော့ဟုတ်နောက်တစ်ခုကထိုဟုတ်တရားတို့ကိုတူးစား၍အဆုံးကိုပြရလည်းရင်ရေတောင်မြစ်တဖွဲ့တွေ့မြင်ရတော့ဝတ်မြစ်နှစ်ပါးဆိုတာကတော့ဒဲ့မေးတာပဲဒါကတော့ရေတောင်မြစ်တဖွဲ့တွေ့မြင်ရတော့အဲ့ဒါဝတ်မြစ်နှစ်ပါးဆိုဘာနဲ့ပါပဲတော့အဝိဇ္ဇာနဲ့ကိနာဟိုပဲမေးတာဖြစ်ပါတယ်နော်ရိမ့်မစ်ရမိတ်ရှင်များရေတောင်မြစ်တဖွဲ့တွေ့မြင်ရတော့ဝတ်မြစ်နှစ်ပါးမှာအဝိဇ္ဇာတက်တာပေါ့ဗာဆက်မဲ့ဖို့တန်ချင်အဝိဇ္ဇာဆိုတာအတိတ်အကြောင်းနဲ့ပြစ္ဆုတ်ပဲအကျိုးတိုင်အောင်လို့ဆက်ဆက်ပြီးတဲ့တန်တရားရဲ့ရှေ့ပိုင်းဝတ်မြစ်သည်အဝိဇ္ဇာနော်နောက်တစ်ခါအပြည့်စုံပံကြောင်းနဲ့နာဂတ်အကျိုးပွားတိုင်အောင်လို့နော်ဆက်ဆက်ပေးတယ်အဲ့တော့ဟိုမူလဝိမျက်တီတက်တာဆိုပြီးတော့မူလဝိမျက်နှစ်ပါးဟုတ်လားဖော်ထုတ်ပေးလိုက်တယ်ဟေးဆိုရင်ဒါပြည့်စုံပြီဖြစ်ပါတယ်အဲ့ဆိုမနစ်ကပရိစ္ဆသမုပ္ပါဒ်ဒီလိုမျိုးပုံစံမေးသွားပါတယ်ဟုတ်ပြီနော်ရပါမလားရှင်ရမေးရှင်များဟုတ်ကဲ့ရပါရှင်2021ကိုကြည့်ရအောင်နော်2021မှာကြည်လိုက်တော့မိကုံးပူဇော်ကြည်ရအောင်ရှင်ဒီမှာမိတ်ဆွေများအကြောင်းအကျိုးအကောင်းအဆိုးကိုခွဲခြားဝေဖန်အပိဓမာဉဏ်ယဉ်တန်သူများပြီးပြီးပစ္စည်းပိုင်း၌ဖွင့်ပြအပ်တော့အကြောင်းပစ္စည်းတရားနှင့်အကျိုးပစ္စုပန်တရားတို့ကိုခွဲပြအောင်ဆုံးပြစုပြပါအကျိုးပစ္စည်းရုပ်ပန်အဲ့တော့ဒါပစ္စည်းပိုင်းရဲ့ intro ကိုမေးတာမနစ်ကတော့ပဋိစ္စသမုပ္ပါဒ် sorry 2021တုန်းကပဋိစ္စသမုပ္ပါဒ်တပုတ်တောင်မမေးဘူးပထမ်းမေးသွားတယ်ထဲကတော့ပထမ်းသမုပ္ပါဒ်ပထမ်းမေးကဟောင်းကြရင်တွေ့ရလိမ့်မှာပေါ့နော်အဲ့တော့ဒီမှာသူကပစ္စည်းပိုင်းနဲ့ဖွင့်ဆိုအပ်တော့အကြောင်းပစ္စည်းတရားနဲ့အကျိုးပစ္စည်းဟုတ်ပန်တရားကိုခွဲခြားပြပါဆိုပစ္စည်းပိုင်းမှာအကြောင်းနဲ့အကျိုးကဘာတွေလဲပေါ့ပစ္စည်းပိုင်းတစ်ပိုင်းလုံးကိုပြောတာအဲ့တော့အကြောင်းတရားမှာမြင့်ပြောမှုတယ်အကြောင်းတရားဒီအဘိဓမ္မတရားဘယ်နှပါးစလုံးပဲလဲငါးပါးစလုံးငါးပါးလုံးပေါ့ငါးပါးလုံးပါတယ်တင်ခတ္တရောအတင်ခတ္တရောအတင်ခတ္တရောအတင်ခတ္တရောပါအကျိုးပစ္စည်းဥပ္ပံတရားမှာကြတော့ပါပဲလေတင်ခတ္တရောပါတယ်ရေစေတသိက်ရေရုပ်ပါတယ်စေတသိက်ရေရုပ်ကဟုတ်တယ်အဲ့ဒါကိုပဲပြောတာအဲ့ဒါနဲ့ညီဆက်မဖို့မေးတာတွေ့လားနော်အဲ့တော့ကြောင်းကျိုးကောင်းဆိုကိုကမိခွန်းတော့ပြန်ကောက်ရမှာနော်မိခွန်းပြန်ကောက်တာလေးတွေဥမာ skip လုပ်လို့သွားလို့မဟုတ်လို့နော်အဓိကအဖြေကိုပဲပြချင်တာကြောင့်မေခုံးကိုစီလျောင်းပြန်ကောက်မယ်เนาะအကြောင်းပစ္စည်းတရားတို့မှာစိတ်စေတသိက်ရုပ်လို့ဆိုရဲတင်ခတ္တတရားတွေနဲ့နိဗ္ဗာန်ပညာလို့ဆိုရဲအတင်ခတ္တတရားတွေပါဝင်ပြီးတော့အကျိုးပစ္စည်းဥပ္ပံတရားမှာတော့စိတ်စေတသိက်ရုပ်ဆိုရဲတင်ခတ္တတရားတွေပဲเนาะပါဝင်ပါတယ်ဆိုပြီးဒီလိုလေးခွဲဖြေလိုက်တာနဲ့ဒါဆက်မှတ်ဖို့ရတယ်เนาะဟုတ်ပြီလားရှင်အကြောင်းအကျိုးဓမ္မတိကျပြေးစရာမလိုဘူးလားမလိုဘူးဟုတ်definition လေးတွေထည့်ပြလိုက်လဲရရတယ်ဒီမှာတော့เนาะ क्वे ပြအောင်ပြေဆိုပြပါအဲထည့်ပြလိုက်လဲရဟုတ်တယ်တော့အကြောင်းတရားပေါ့အကြောင်းကြောင့်ဖြစ်တော့အကျိုးတရားပြီးတော့မှအတ္တကဟုတ်တယ်ဟုတ်တယ်ထည့်ပြလိုက်လဲရတယ်เนาะ okay အဲ့ဆိုညားပြီလား2021ဟုတ်နောက်2019ကိုကြည့်ရအောင်2019မှာဇာတိအကျိုးဆက်ကြောင့်ဖြစ်တော့အဲ့ဒီမှာမေကုံး highlight လုပ်ရမှာဒီဇာတိအကျိုးဆက်ဆိုတဲ့ကွာခေါင်းထဲမှာလက်ခဏဲဖြစ်ရမယ်ဘာတွေတော့တောကပရိဒေဝဒုက္ခတောင်းတဲ့တာဥပါဒဒုက္ခဒုက္ခကဥပ္ပယတ္တဟုတ်ပြီเนาะဥပါယတ္တ
မေကွန်ထုတ်တဲ့ပုံစံကားစရာတော့ဟာအလွန်မတန်သဘောကောင်းပါတယ်ဒီတရား၅ပါးစလုံးကိုထုတ်ပေးထားတယ်တွေ့လားရမိတ်ဆွေများထုတ်ပြပေးထားတယ်တကယ်တော့အဲ့ဒီတရား၅ပါးစလုံးကထုတ်မပြလဲရတယ်မေးချင်ဟုတ်တယ်ရောဇာတိအကျိုးဖြစ်တော့တရားတို့ဤတရားကိုများကိုပရိစ္ဆာသမုပ္ပါဒေသနာတော်လာသည့်အတိုင်းဖြေဆိုပါဆိုရင်ရမိတ်ဆွေများဒီတောကပရိဒေဝဒုက္ခဒေါမနတဥပါယတာဆိုတော့အဲ့ဒီ၅ချက်ကိုရအောင်ဖော်ရမယ်ပြီးတော့မှဒုတိယတစ်စက်အနေနဲ့တို့ရဲ့တရားကိုတွေကိုထုတ်ရေးပေးရမှာတွေ့လားဟုတ်ပြီနော်ဒါပေမဲ့ဒီမှာ2019ဒီပုံစံကားဆရာတော့အလွန်သဘောကောင်းတယ်ဒီလိုလေးထုတ်ပြပေးထားရမိတ်ဆွေများဒီတရား၅ပါးကိုကြည့်စရာမလို့ဟုတ်တယ်ဟုတ်ဒီစရာ၅ပါးကောင်းနေတာထွက်မလာလေသူတို့ရဲ့တရားကိုယ်ကိုမေးတယ်ဆိုတာသိသွားတယ်အဓိကဘာကိုမေးချင်တာရောအဖြစ်သူလို့ချင်တာဒီတရားကိုလို့ချင်တာဖြစ်ပါအဲဆိုရင်တောကဆိုရင်ဘာဖြစ်မလဲတောတောတမေရှာရှိတော့တောမနတာဝိဒနာပရိဒေဝါဆိုရင်စိတ်တက်စာဝိဒနာတာသတ္တယောသတ္တယောဒုက္ခဆိုရင်ဒုက္ခတဟာကိုကာယဝေဒနာရှိနေတယ်ဝိဒနာဝိဒနာဒုက္ခဝေဒနာဒေါမနတာဆိုရင်ဒေါသမှုတွေ၌ရှိသောဒေါသမနတာဝေဒနာဝေဒနာဥပါယတာဆိုရင်ဒေါသမှုတွေနှင်းရှင်သောဒေါသဒေါသစိတ်တိတ်ဟုတ်တယ်နော်ရမေးစင်များအစဉ်ရမလား2019ဒဲ့မေးတာတွေ့လားနော်2019ကအဲ့လိုဒဲ့လေးတွေမင်းရင်တော့အေးကောင်းကောင်းဖြေနိုင်တဲ့ဆောင်းနာနှစ်ချိန်တင်ထားတာနဲ့အဲ့ဒီလိုဒဲ့တာမေးကောင်းကောင်းဖြေနိုင်တယ်အဟိုလိုဒီလိုတွေနှိုက်ချုပ်ပြီးတော့ဟိုလိုမျိုးမေးရင်တော့မရဘူးပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုစဉ်းစားရင်ဒဲ့ပြင်တော့ကောင်းတာပေါ့ဒဲ့မပြင်တော့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးရှိရယ်နော်အဲ့တော့အဲ့လိုမျိုးလေးပဲမေးပါလို့ scenario လိုမျိုးနဲ့ချပြီးတော့ဟိုလိုလေးစုံဖြတ်ပြပါတို့တုံးသက်ပြပါတို့ဝေဖန်ပြပါတို့ဒီမလာပါစေနဲ့ပေါ့နော်ရောမေးစေများတဲ့တဲ့ဒါမေးလို့ကတော့ကောင်းကောင်းဖြေနိုင်တယ်ရောမေးစေများမတိစသမဟုတ်ပါကလေနှစ်ချိန်ကိုကောင်းကောင်းလေးမိထားလိုက်တယ်ဆိုရင်ကဲဒါဆို2018မေကွန်လေးပူဇော်ကြည့်ရအောင်မရှိကြောင်းတာရှိကြောင်းတာဟုပြောဆိုကြရာတစုံတစ်ခုသောအာယုံကိုမရရှိသေးခင်လိုချင်တောင်းတမှုဓာရှိပြီးနောက်စုံစုံမဲ့ပဲအာကြီးသောဆွဲလန်းတသက်မှုတို့သည်ပရိစ္ဆသမုပ္ပတ်ဒေသနာတော်ဤအရာမိသည့်တရားဖြစ်ဒီကိုဖြေဆိုပြ၍နံအညာမညာပစ္စည်းယုတ်အညာမညာပစ္စည်းနံယုတ်အညာမညာပစ္စည်းတို့ကိုလည်းမမအောင်ဖြေဆိုပြပါအဲ့ဒါပဲဆက်သမုပ္ပတ်ငါမတ်ဖို့ပဲပါတယ်ပထမနေ့ကနောက်ထပ်ငါမတ်ဖို့ထည့်မေးထားတွေ့လားပြပိဆသမုပ္ပတ်နဲ့ပထမနေ့ကိုတပုံမေးထားအဲ့တော့ပြိဆသမုပ္ပတ်ကမရှိတောင်းတာရှိကြောင်းကြောက်ဆိုကြလိုက်ဆိုကြရတဲ့မေကွန်ဟိုင်လိုက်လုပ်ရမှာဒီတစုံတစ်ခုသောအာယုံကိုမရသေးခင်ကလိုချင်တောင်းတာမှုရရှိပြီးနောက်စုံစုံမဲ့မဲ့အာကြီးသောဆွဲလန်းမှုတော့မရသေးခင်ကလိုချင်တောင်းတမှုဆိုတဲ့ကွာဘာဖြစ်နေပြီတော့တဏ္ဍာတဏ္ဍာဟုတ်ပြီเนาะရရှိပြီးနောက်ဆုံးဆုံးမဲ့မဲ့ဆွဲလဲအာကြီးတော်ဆွဲလဲနှစ်သက်တယ်ဆိုတဲ့ကွာဘာပါလဲရှင်ပါတယ်ပါတယ်အဲ့တော့အဲ့ဒါကိုပဲမေးတာကာမှုပါတယ်အဲ့တော့ပရိစ္ဆသမုပ္ပတ်တော့ဒေသနာတော်နည်းရမိသည့်တရားဖြစ်ဒီကိုဖြေဆို၍ဆိုတော့တဏ္ဍာနဲ့ဥပါဒံကိုပြောတာဖြစ်ပါအမေကုန်းလေးပြန်ကောက်ပြီးတော့ဒီစုံတစ်ခုသောအာယုံကိုမရသေးခင်ကလိုချင်တောင်းတမှုသည်တဏှာရရှိပြီးနောက်ဆုံးဆုံးမဲ့မဲ့အာကြီးသောဆွဲလဲနှစ်သက်မှုသည်ဥပါဒံတဏှာနဲ့ဥပါဒံလေးနှစ်ချက်ပဲဖြေပေးရနော်နောက်ဒါကြတော့ရမိတ်ဆွေများပစ္စည်းပိုင်းရဲ့အင်ညာမင်ညာပစ္စည်းကိုမေးတာဖြစ်တယ်အင်ညာမင်ညာပစ္စည်းဒီ၃မျိုးရှိတယ်နယ်အင်ညာမင်ညာရဲ့ရုပ်အင်ညာမင်ညာရဲ့နယ်ရုပ်အင်ညာမင်ညာရဲ့နယ်ရုပ်ကဲဟုတ်ပြီနော်စတာရောခန္ဓာအာရူပိနော်အင်ညာမင်ညာပစ္စေယေနာပစ္စယောဆိုတာနာမခန္ဓာလေးပါတို့ဒီအချင်းချင်းအပြန်အလှန်ဆိုတာအဲ့ဒါနဲ့အညာမင်ညာဟုတ်ပြီနော်စတာရောမဟာဗုဒ္ဓအညာမင်ညာပိစေယနာပိစေယောဆိုတာမဟာဘုတ်ရုပ်လေးပါတို့ဒီအချင်းချင်းအပြန်အလှန်အဲ့ဒါရုပ်အညာမင်ညာအောက်ကဋိခဏီနာမရူပံအညာမင်ညာပိစေယနာပိစေယောအောက်ကဋိခဏီပဋိတန်ဒီခဏနာဖြစ်သောနာမရူပံနယ်နှိယုတ်တို့ဒီလေအချင်းချင်းအပြန်အလှန်ဆိုတော့အဲ့ဒီမှာနာမရူပံနယ်နှိယုတ်တို့ဒီအချင်းချင်းအပြန်အလှန်ဒါပေမဲ့အဲ့ဒီနယ်အင်ညာနယ်ရုပ်အင်ညာမင်ညာဆိုတာဘယ်ခိုက်တဲ့မှာပဲရှိမှာတော့ဆိုရင်အောက်ကံတိတ်ခဏီလို့ဆိုတယ်ပဋိသင်္ဍီအခိုက်မှာပဲရှိတာအဲ့အင်ညာမင်ညာပစ္စည်းဒီ၃ခုရှိတယ်နယ်အင်ညာမင်ညာရဲ့ရုပ်အင်ညာမင်ညာရဲ့နယ်ရုပ်အင်ညာမင်ညာရဲ့အဲ့ဒီ၃ခုကိုပြောတာဖြစ်ပါတယ်နော်ရမေးစေညာအဲ့တော့နယ်အင်ညာမင်ညာဆိုတာဘယ်သူတော်ဆိုရင်နာမခန္ဓာလေးပါတို့ဒီအချင်းချင်းအပြန်အလှန်ကိုပြောတာနော်စိတ်စေတသိက်တွေကိုပြောတာဖြစ်တယ်ရုပ်အင်ညာမင်ညာဆိုတာမဟာဘုတ်ရုပ်၄ပါးကိုပြောတာဖြစ်တယ်
လေယောအညာမညာဆိုတာပဋိဒံနေခိုက်တယ်မှာဖြစ်တယ်ပဋိဒံနေခဏမှာဖြစ်တယ်အဲ့ဒါဝိဘတ်နာမခန္ဓာနဲ့ကမ္မဇယုတ်ကိုပြောတာဖြစ်တယ်တနည်းအားပြောမယ်ဆိုရင်ကတ္တတာယုတ်လို့ပြောလို့ရပါဘောနော်ကတ္တတာယုတ်ကိုပြောတာအဲ့ဒါလေးကိုဖြေပေးရမှာဖြစ်ပါတယ်နော်ဒါလေးကမေးတယ်တော့မေးဆိုညာအညာမညာတွေဒီလိုပုံစံမျိုးနဲ့မေးတတ်တယ်ခဏခဏလေးပါဘောနော်မေးလို့ကောင်းတာဘောနော်တဲ့စာဖြေသူတွေအနေနဲ့လည်းအဖြေကိုတန်းဖြတ်နိုင်တဲ့အဖြေမျိုးပေါ့တိတ်ပြီးလှက်လှက်ပတ်ပတ်မျိုးမဟုတ်ဘူးဆိုတော့လေပထမ်းမှာဒီလိုမေးခွန်းမျိုးကလာနိုင်တယ်ပါနိုင်တယ်เนาะအဲအညာမညာတို့တန်ပြဟုတ်တာတို့ပြီးသွားတဲ့အခါကျရင်လေအာတိဝနာတို့ပိစ္ဆာဇာတာတို့အဲ့ဓာတွေကမင်းများတဲ့မိခေါ်နေဖြစ်ပါတယ်ဝိပါကတနည်းမေးဘူးသေးတယ်เนาะအဲ့လိုမျိုးလေးโอเคအဲ့ဒါတော့ပထမ်းအချိန်ရရင်တော့လေမိခေါ်လောက်တဲ့အခါကျရင်ပထမ်းကိုကြတော့ဒီမှာပြန်မတင်ပေးနိုင်တော့ရမေးဆွေများဟုတ်လေမိခေါ်မဲနည်းနည်းလေးဒီလိုမိခေါ်မဲလုပ်ပြပါချက်ဒီလိုမျိုးလေးပဲခုနှစ်အနည်းဆက်ဆုံးခုနှစ်ကနေနောက်ကို backward ပြန်သွားပြီးတော့အဲ့လိုတစ်ခုတစ်ခုချင်းစီလုံရင်းနဲ့မှမိကုန်းလုံရင်းနဲ့မှသူနဲ့တက်ဆိုင်တဲ့ဟာကိုပဲပြန်ပြောပြလို့ရတော့လို့ပြိဿသမုပ္ပတ်လိုမျိုးအစားအဆုံး review ပြန်လုပ်ဖို့ကြတော့မမီတော့ဘူးเนาะဒါဆိုရင်တော့2019မိကုန်းလေးကြီးရအောင်ဓာတိဟူသောဇက်စရာအလိုကြကားပြအသုံးတော်ခံရတော့အဲ့ဒီမှာ raw mate ဆွေများဓာတိဟူသောဆိုရဲကွာဘာလို့ပြောနေပြီတော့ဇာတိကိုပြောနေတယ်အသုံးတော်ကိုပြောနေပြီเนาะဇာစီဟာလိုကြတဲ့ကပြအသုံးတော်ခံရတော့ဆက်ပြောတယ်အကျိုးရင်းအကျိုးဆက်တရားဒီတခါကျတော့ပုစ္ဆကဆရာတော့ဒိဋ္ဌဟွာဖြစ်ထားတယ်เนาะအကျိုးရင်းရောပါအမေတော့အကျိုးဆက်တရားကိုမေးထားတယ်เนาะရိစသမုပ္ပတ်ဒေသနာတော်လာသည့်အတိုင်းဖြေဆိုပြ၍ဆိုတော့တရားကိုလို့မပြောထားဘူးဆိုရင်မင်းတို့ကဘာပဲဖြစ်ရင်ရတော့အကျိုးရင်းနဲ့အကျိုးဆက်ပဲဖြစ်ရင်ရအဲ့ဇာတိရဲ့အကျိုးရင်းဒီဘာပါလဲရှင်ဒီမှာမေးဆွေများဗရမရဏသရမရဏအကျိုးဆက်ဆိုရင်ပါပါလေရှင်ဒုက္ခဘိဝါဒုက္ခတောမေတာဥပါယတာဒုက္ခနာတာဥပါယတာအဲ့တော့ဇာတိရဲ့အကျိုးရင်းအကျိုးဆက်ဒီလိုပုံစံမျိုးနဲ့မေးပါတယ်ဒီလိုမေးခွန်းတိုင်မျိုးပဲလာတယ်ဟုတ်ပြီနော်ဒီလိုမေးခွန်းတိုင်မျိုးနဲ့သွားနှစ်ခုစလုံးကိုမေးချင်တယ်ဆိုရင်ဒီလိုပုံစံမျိုးမေးတယ် title ပဲ list လောက်ခိုင်းတာတရားကိုယ်တွေမမေးဘူးနော်ဆောနာကကြတော့အကျိုးဆက်ကိုပဲဘာတွေမေးသွားတာတော့တရားကိုယ်တွေကြီးပဲဆွဲထုတ်ပြီးမေးသွားတာနော်အဲ့လိုပုံစံမျိုးလဲမေးတယ်နောက်တစ်ခုကဘာလေးကိုမေးတာတော့ဆိုရင်နာခက်အကျိုးလွာကိုမေးတာဇာတိဇရာမရဏတို့ကိုဓာရယူတဲ့ဖြင့်တဏ္ဍငင်တဆင်ပါသလိုဆိုသလိုယူရမည်တရားလို့ဒီလိုပြောရတယ်။ဟုတ်အဲ့တော့ဇာတိနဲ့ဇရာမရဏကိုဓာရယူထားတာဖြစ်ရင်တကယ်တော့ဇာတိဇရာမရဏဆိုတာတရားကိုတိချာမရှိဘူးလေဟုတ်တယ်မလားတရားကိုတိချာဘာဘယ်ယူရတာတော့ဓာမေးစင်များဝေနဲ့ငါးပါးတရားငါးပါးငါးပါးဝေနဲ့ဆိုတော့အကျိုးတရား၅ပါးကို၅ပါးကိုယူရတာဟုတ်တယ်เนาะအဲ့တော့ဒီမှာအဖြစ်ရပါပဲတော့ဆိုရင်ဝိညာဉ်နဲ့ယုတ်တလာရတဲ့နာဖတ်တာဝေဒနာဆိုတော့ဒီ၅ပါးကိုပဲဖြည့်ပေးရမှာဖြစ်ပါတယ်เนาะဓာမေးစင်များအဲ့တော့တဏ္ဍငင်တဆင်ပါလို့မြင်လိုက်တာနဲ့ကိုကဝတ်သုံးပါးကိုသွားတတိမရနဲ့လို့ပြောတာဇာတိဇရာမရဏမှာလည်းတိချားတရားကိုမရှိဘူးတကယ်တော့ဝိညာဉ်နဲ့ယုတ်တလာရတဲ့နာဖတ်တာဝေဒနာလို့ဆိုရယ်ဝိပန္နာမခန္ဓာနဲ့ကမ္မဇာယုတ်တွေဖြစ်ချင်းเนาะထိချင်းချင်းဖြစ်ချင်းချင်းကိုပဲပါလို့ပြောတာတော့ဇာတိဇရာမရဏလို့ပြောတာနော်โอเคဒါဆိုရင်ဒါလေးလည်းဖြည့်နိုင်လိမ့်မယ်နော်မခက်ဘူးနော်ဒီမိကုံးလေးတွေတွေ့လားโอเคဆောင်းနာရောရာမိတ်ဆွေများဤမုံဒါလေးကြံခဲ့တယ်နော်အဝိဇ္ဇာကြောင့်သင်္ခါရဖြစ်လျင်ဘယ်တရားကြောင့်ဘာဖြစ်လာရပါသနည်းအဝိဇ္ဇာဖြစ်လာရပါသနည်းအဝိဇ္ဇာဖြစ်ရခြင်းရဲ့အကြောင်းကိုမေးတာဖြစ်ပါတယ်နော်ဝိဇ္ဇာသမုပ္ပတ်ဒေသနာတော်ကြောင့်အဝိဇ္ဇာကြောင့်သင်္ခါရဖြစ်လျင်ဘာကြောင့်အဝိဇ္ဇာဖြစ်လာရသလဲအဝိဇ္ဇာဘာကြောင့်ဖြစ်သလဲအဲ့တော့အဲ့ဒါကဓမ္မမိတ်ဆွေများအစာအုပ်ရဲ့ဇာမျက်နှာဘလောက်မှရှိမလဲမဆုစာအုပ်ရဲ့အိမောအဝိဇ္ဇာလို့တင်တဲ့နေရာနားလေးမှာ skip လုပ်သွားတာလေးရှိတယ်နော်39မှာလားဟုတ်ဝိဇ္ဇာဖြစ်ခြင်းအကြောင်းအဲဝိဇ္ဇာဖြစ်ခြင်းအကြောင်းဇာမျက်နှာ39မှာရှိသလားတွေ့သလားရှင်အဲ့မှာဓမ္မမိတ်ဆွေများဇာမျက်နှာ39မှာသွားကြည့်ပါမယ်နော်သမဏ39မှာဘလို့ပြီးထားတယ်လေ။အိုခြင်းတေခြင်းဟုတ်လား။ဒုက္ခပရိဒေဝဒုက္ခဒုက္ခဒေါမနတဥပါယတာတရားတို့ဖြင့်အဖန်ဖန်ထက်ထက်နေဆက်ခံနေရသောတတဝါတို့ဤတဏ္ဍ၌ဖြစ်ပွားနေသောအတဝတရားလေးပါးတို့တွင်
တစ္ဆာလေးပါဘုဗ္ဗန္နာအပရန္တအစားရှိရဲ့ရှိဌာနတို့ကိုမတိမမြအောင်ဖုံးလန်းကာကွယ်ထားတယ်ဘာကအရင်မူလပဋ္ဌာနာတော့အဝိဇ္ဇာတဝါသည်အရင်မူလပဋ္ဌာနာဖြစ်သည်ပေါ့နော်အဲ့ဒါလေးအဓိကကအာလဝတ္တရား၄ပါးတို့ဖြစ်တယ်ဆိုတာပြောတာဖြစ်ပါတယ်နော်အဲ့ဒါလေးကိုဟိုကဗမေဆွေများကိုပြောပြမယ်အဲ့တော့ဝိဇ္ဇာဖြစ်ခြင်းရဲ့အကြောင်းပေါ့နော်ဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်စားရှိတရားပင်ဒီလိုဖြစ်ခဲ့တယ်သင်္ခါရဖြစ်စရာဝိညာဏံဝိညာဏဖြစ်စရာနာမရူပံပေါ့နော်အဲ့ဒီလိုဖြစ်တယ်ဆိုရင်ဝိဇ္ဇာဘာကြောင့်ဖြစ်တယ်လဲဆိုတာမေးဖို့ရှိတယ်ဒါဆိုရင်ဝိဇ္ဇာရဲ့အကြောင်းကိုပြဖို့ပေါ့နော်ဝိဇ္ဇာရဲ့အကြောင်းကိုပြတဲ့အခါမှာဘာကိုယူရမလို့ဆိုရင်ဒုက္ခအစရှိတဲ့တရား၅ပါးကိုယူရမယ်တဲ့ဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတာလို့ဆိုတဲ့ဒီတရား၅ပါးဟာမိန်မောတွေ့ဝေချောင်းရဲ့အကြောင်းတရားတွေဖြစ်တယ်ဒီတရား၅ပါးဒီဘာရဲ့အကြောင်းတရားလို့မှတ်ထားမလို့ဆိုရင်ဗမေဆွေများမိန်မောတွေ့ဝေမိန်မောတွေ့ဝေချောင်းတရားဘယ်နှပါတော့ဆိုရင်၅ပါးပဲတကယ်တော့ဟုတ်ပြီเนาะတောကပရိဒေဝဒုက္ခဒေါမနတဥပါယတာသာရှိတဲ့ဒီတရားတွေဟာမိမောတွေ့ဝေချောင်းတရားတွေပဲဖြစ်တယ်တဲ့ဘလို့မိမောတွေ့ဝေတာတော့ဆိုရင်ဟိုတောခဖြစ်တယ်ဆိုတာဟာဝန်းနေတာကိုပြောတာမဟုတ်ဘူးလားရှင်ပရိဒေဝါဖြစ်တယ်ဆိုတာငိုကြွေးမြည်တမ်းတာအဲ့တော့ခန္ဓာကိုယ်ကြီးကနာနေတာဒုက္ခခံရတာနောက်တစ်ခါစိတ်မှာစိတ်တောကတွေပေါ့နော်စိတ်မချမ်းမသာဖြစ်နေရတယ်ဒေါမနတာတွေပေါ့နော်အဲ့ဒီလိုမျိုးဖြစ်လာတဲ့အခါမှာဟုတ်ပြီနော်အဲ့လိုမိမောတွေ့ဝေနေတာတွေနဲ့ပဲကိုပြုတ်လို့ရမဲ့တရားတွေပူဆွေးနေတာတွေနဲ့ပဲပြုတ်လို့ရမဲ့တရားတွေကိုဘာဖြစ်သွားတတ်တုံးဆိုရင်မေ့သွားတတ်တယ်လို့ပြောတာပေါ့နော်ဟုတ်ပြီနော်လုံးဆရာရှိတဲ့အလုပ်တွေကိုမလုပ်နိုင်တော့ဘဲနဲ့ဘာဖြစ်သွားတာတော့ဆိုရင်မေ့သွားတယ်ဝမ်းနေနေတာနဲ့ပဲစိတ်ဆင်းရဲနေတာနဲ့ပဲငိုနေရတာနဲ့တင်ပဲဘာဖြစ်သွားပူဆွေးနေတာနဲ့တင်ပဲမိမိတို့ပြုတ်လို့ရတော့မဲ့အစရှိတဲ့တရားတွေကိုမေ့သွားတာမျိုးတွေကိုထောက်ပြီးသွားတော့မှာပေါ့နော်ဒီအိုချင်းတေချင်းနဲတဲ့ဒေါကပရိဒေဝဒေါခဒေါမနတဆိုတဲ့ဒီတရားတွေအားလုံးကတတ္တဝါတွေကိုမိမောတွေဝေစေကြောင်းအကြောင်းတရားတွေပဲတဲ့မိမောတွေဝေစေတဲ့အကြောင်းတရားတွေပဲဒါဆိုရင်အဲ့ဒီလိုမျိုးမိမောတွေဝေတယ်ဆိုတဲ့အကြောင်းတရားကအဝိဇ္ဇာကြီးအကြောင်းကဆိုလို့ရှိရင်ဘာဖြစ်လာတော့ဆိုရင်ကာမတဝဒေါကပရိဒေဝဘာကြောင့်ဖြစ်ရတလဲဆိုတော့တဲ့ဒေါကပရိဒေဝဆိုတာဟာမိမိချစ်ခင်နှစ်သက်တဲ့ဆွေမျိုးဂုံတိန်စီးစိန်စားရှိတီအားဖြင့်သူတို့တွေဘာဖြစ်လာတာတော့ပြက်စီးဆုံးရှုံးတဲ့အခါမျိုးမှာတောကဖြစ်တဲ့အတွက်ကြောင့်မလို့ဝတ္ထုကာမဂုံပေါ်မှာလိုချင်တက်မဲ့နှိမ့်ဆက်တဲ့ကာမတဝဟုတ်တယ်ဟုတ်ဒရာမိတ်ဆွေများဘဝတွေကိုတက်မဲ့တဲ့ဘဝတဝဆိုရယ်အဲ့ဒီအာတဝတရား၄ပါးကိုပဲအခြေခံပြီးတော့ဖြစ်လာရတာပေါ့နော်အဲ့တော့အဲ့လိုဆိုတဲ့အခါကျတော့တောကပရိဒေဝအိုချင်းတေချင်းနဲ့မကင်းတဲ့သူတွေနော်တောကပရိဒေဝဒုက္ခဒေါမနတနဲ့မကင်းတဲ့သူတွေဟာဘာတွေဟာအရင်ခံနေတော့ဆိုတဲ့အခါကျရင်ဒီတရားတွေဖြစ်လာတာဟာဘာကြောင့်ဖြစ်လာရသလဲဆိုရင်အာတဝတရား၄ပါးကြောင့်ဖြစ်လာရတယ်ပေါ့အဲ့ဆိုဒီအာတဝတရား၄ပါးကိုသွားကြည့်လိုက်တဲ့အခါမှာလေကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝဆိုရယ်ဘာကြီးကဥဆောင်နေရတော့ဆိုရင်အဝိဇ္ဇာတဝလို့ဆိုရယ်မောဟကဥဆောင်နေတာပဲဖြစ်တယ်ပေါ့နော်အဲ့တော့တောကပရိဒေဝဒုက္ခဒေါမနတတရားတို့ ਨੇ မိမောတွေ့ဝေစေတဲ့ ਨੇ တရားတွေ ਨੇ နှိမ့်ဆက်ခံနေရတဲ့တတ္တဝါတွေမှာဘာတွေဖြစ်နေတယ်လဲဆိုရင်အာတဝတရား၄ပါးဖြစ်နေတယ်အဲ့ဒီအာတဝ၄ပါးမှာဘသူကမူလအကြောင်းရင်းခံဖြစ်နေတယ်လဲအဝိဇ္ဇာ
အဝိဇ္ဇာတဝါကအရင်ခံပဓာနာဖြစ်နေတယ်အဲ့ဒီပထမတစ်ပိုက်ကဘာလို့ပြောချင်တာလဲဆိုရင်ဒွါမိတ်ဆွေတို့ ਈ မွန်တို့တွေအားလုံးဟာအကျိုးရင်းအားဖြင့်အကျိုးရင်းအားဖြင့်ဒီအိုချင်းတည်ခြင်းရှိတယ်အိုချင်းတည်ခြင်းဇာတိနဲ့မကင်းတာဖြစ်တဲ့အတွက်ကြောင့်မလို့ဘာတွေလည်းပဲဖြစ်နေသေးတယ်လေဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတာဆိုတဲ့ဒီတရားတွေလည်းဖြစ်နေတယ်အဲ့ဒီတရားတွေဖြစ်နေတာဟာတကယ်တော့တတ္တဝါတွေကိုမိမောတွေဝင်နေစေတာပဲအဲ့ဒီလိုမျိုးမိမောတွေဝင်ခြင်းရဲ့အကြောင်းဒီဘာလဲလို့ပြောရင်အာသောတရားလေးပါရှိနေလို့ဒီဝိတုအာယုံကာမဂုဏ်ဒီပေါ်မှာလိုချင်တက်မဲ့နှစ်သက်ဆွဲလန်းတဲ့တရားတွေရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့တတ္တဝါတွေရဲ့တန်တန်မှာဘာတွေဖြစ်နေတယ်လဲဆိုရင်အာသောတရားလေးပါဖြစ်နေတယ်။အဲ့ဒီအာသောတရားလေးပါရဲ့မူလအရင်ခံသည်ဘာပဲတော့ဆိုရင်အဝိဇ္ဇာတဝါပဲဖြစ်တယ်။မောဟကဘာဖြစ်နေလဲ။လောဘမဲမတိအောင်လို့ဒိဋ္ဌိမဲမတိအောင်လို့ဘာလုပ်ထားတာတော့ဆိုရင်ဖုံးလန်းကွာကွဲထားတာဖြစ်တဲ့အတွက်ကြောင့်တတ္တဝါတွေရဲ့တန်တန်မှာဖြစ်နေတဲ့အာသောတရား၄ပါး၏အရင်ပဓာနာတရားဒီပါတော့ဆိုရင်အဝိဇ္ဇာတဝပဲဖြစ်တယ်တဲ့ဒါကြောင့်မလို့အရင်စစ်လိုက်တဲ့အခါကျရင်ရှေးရှေးအဝိဇ္ဇာတဝတွေကိုအခြေခံပြီးတော့ဗာတရားတွေဖြစ်လာရတာတော့နောက်နောက်အဝိဇ္ဇာတရားတွေဖြစ်ပေါ်လာရချင်းချင်းမလို့အဝိဇ္ဇာဖြစ်ရချင်းရဲ့အကြောင်းမှဗာလေးကို highlight လုပ်ထားမလို့ဆိုရင်ရမိတ်ဆွေများအဝိဇ္ဇာဥဆောင်သောဗာတော်ဗာတရား၄ပါးကြောင့်တော့ဆိုရင်အာတဝတရား၄ပါးကြောင့်ပဲဖြစ်တယ်လို့ဒီလိုပြောတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ပထမတစ်ပိုင်းမှာဓမ္မမိတ်ဆွေများဒီဟာလေးတွေကိုဖြုတ်ပြလို့ရတယ်နော်ရှစ်ဌာနတို့ကိုမတိမမြဖုံးလန်းကာကွယ်ထားသောအဝိဇ္ဇာတော်ဟာဒီအရင်ခံပဓာနာဖြစ်သည်ဆိုတာဒီရှစ်ဌာနကိုဘာလို့ပြလိုက်လို့ရတော့ဆိုရင်မရေးလို့ရတယ်အဓိကဒီပထမတစ်ပိုင်းမှာဘာကိုနားလည်ဖို့လိုအပ်တော့အိုချင်းတေချင်းဒေါကပရိဒေဝအစရှိတဲ့တရားတို့နဲ့အဖန်ဖန်နှိပ်စက်ခံလျရတဲ့ဘသူတွေရဲ့တန်တန်မှာပါလဲရှင်တတ္တဝါတွေရဲ့တန်တန်မှာဘာတွေဖြစ်နေပါသလဲအာသောတရား၄ပါးတို့သည်ဖြစ်နေကြသည်၄ပါးဖြစ်နေတယ်အဲအဲ့ဒီမှာတစ်ချက်ဖြက်လိုက်အဲ့ဒီအာသောတရား၄ပါးတို့မှာဟုတ်ပြီနော်ဘယ်သူကအရင်ပဓာနာတော့ရှင်မိတ်ဆွေများအဝိဇ္ဇာတဝါသည်အရင်ခံပဓာနာဖြစ်သည်ဟုတ်ပြီနော်ဒါကြောင့်မလို့အရင်စစ်ကအမြင့်မြေဆိုသလိုရှေးရှေးအဝိဇ္ဇာတဝါတွေကိုအခြေခံပြီးတော့နောက်နောက်ပါးတွေဖြစ်ပေါ်လာရအောင်ဆိုရင်အဝိဇ္ဇာတဝါတွေဖြစ်ပေါ်လာရတယ်ထို့ကြောင့်အဝိဇ္ဇာဖြစ်ရခြင်းရဲ့အကြောင်းဟာအဝိဇ္ဇာတဝဥဆောင်သောဘာအတဝတရား၄ပါးကြောင့်ဖြစ်ပါသည်ဆိုပြီးဒီလိုခွဲထုတ်ပြီးကြားလိုက်လို့ရှိရင်အဝိဇ္ဇာဖြစ်ခြင်းရဲ့အကြောင်းကပိုလွယ်လိမ့်မယ်ထင်တယ်နော်ဟုတ်သလားရှင်ဟုတ်ကဲ့ပါရှင်ရမယ်နော်ရမိတ်ရှင်များဟုတ်ပြီနော်ခွဲထုတ်မယ်နော်အိုချင်းတေချင်းဒေါကပရိဒေဝအစရှိတဲ့တရားတွေနဲ့ဣမွန်တို့တွေအားလုံးကဖန်ဖန်နှိပ်စက်ခံနေရတာပဲမဟုတ်ဘူးလားအဲ့တော့နှိပ်စက်ခံနေရတာအတွက်ကြောင့်မလို့ဣမွန်တို့ရဲ့တန်တန်မှာဘာတွေရှိနေတယ်လဲဘာတွေဖြစ်နေတယ်လဲကာမတဝဘဝတဝတရား၄ပါးရှိတဲ့အာသဝတရား၄ပါးတွေဟာဖြစ်နေတယ်အဲ့တော့အဲ့ဒီအသဝတရား၄ပါးတွေဟာနော်အာသဝတရား၄ပါးမှာဘယ်သူဟာအရင်ခံပဓာနာတော့ဆိုရင်ဝိဇ္ဇာတဝဟာအရင်ခံပဓာနာပဲဖြစ်တယ်လောဘမဲမသိအောင်တော့ဒေါသမဲမသိအောင်စားရှိတီအားဖြင့်ဖုံးလန်းကာကွယ်ထားတာမောဟလို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့မောဟဟာအရင်ခံပဓာနာပဲဖြစ်တယ်အဝိဇ္ဇာတဝမောဟဟာအရင်ခံပဓာနာပဲဖြစ်တယ်ဒါကြောင့်မလို့နော်ရှေးရှေးအဝိဇ္ဇာတဝတွေခြေခံပြီးတော့မှဘာတွေဖြစ်ပေါ်လာရတော့နောက်နောက်အဝိဇ္ဇာတရားတွေဖြစ်ပေါ်လာရတယ်ဒါကြောင့်အဝိဇ္ဇာဖြစ်ရခြင်းရဲ့အကြောင်းဟာဝိဇ္ဇာတဝဥဆောင်တဲ့အာသဝတရား၄ပါးကြောင့်ပဲဖြစ်တယ်ဆိုရင်ဒီ၄ချက်ကိုခွဲပြီးတော့ရေးထုတ်လိုက်ရပါလိမ့်မယ်နော်ဒါမျိုးစင်ကြအဲ့တော့အဲဆိုရင်အဲ့ဒါဆိုရင်ဖြေနိုင်မလားရမိတ်ဆွေများအဝိဇ္ဇာဖြစ်ခြင်းရဲ့အကြောင်းမိခဲ့သည်ရှိတော့ပေါ့နော်အဲ2016ကိုရောက်သွားတာနော်ဟုတ်လားရှင်ဟုတ်လားဟုတ်ပါတယ်နော်ဟုတ်ပါတယ်ကာကြီးပဲဖြစ်ရပထမတစ်ပိုင်းဒုတိယတစ်ပိုင်းကပါလေဝိလေခြင်းအရင်မူလပဒါနာကြသောတရားတို့ကိုဝိလေမှုရဲ့ဘဝပြတ်အောင်ပြတ်တောက်တတ်သောတရားနှင့်တကွဖြေဆိုပါမေခွန်းရဲ့ဒုတိယတစ်ပိုင်းဒီဝိလေခြင်းအရင်မူလပဒါနာကြသောတရားဆိုတော့ဘာနဲ့ဘာကိုဖြေရမှာတော့အဝိဇ္ဇာနဲ့တဏှာကိုဖြေရမှာเนาะအဝိဇ္ဇာနဲ့တဏှာကိုဖြေမယ်ပြီးတော့မှဆက်မေးတယ်ဝိလေမှုရဲ့ဘဝပြတ်အောင်ဘဝပြတ်အောင်ပြတ်တောက်တတ်သောတရားနှင့်တကွဆိုတော့ဖြတ်တောက်ပြီးမဲ့တရားကဘာသူပါလဲရှင်အရဟတ္တမဲ့ဖြစ်ပါတယ်เนาะအဲ့ဒါလေးကိုဖြည့်ပြရမှာဖြစ်တယ်အဲဆိုရင်တိတ်ဘဝအကြောင်းမှာစရင်ပြစ္ဆုတ်ပဲဘဝအကျိုးဖြစ်
Jo Pitti Dian Pito, She Bamboa say, Yen Mula Haways on it. This old Bamboa, Jamma Savi, Naka, Jo Boa Pitti Dian Pitta, now Bamboa say, Yen Mula got Dana Bait. Well, let him Mula, Yen Badana Jarre, Dianaku. Roddy Diado go, well, let Muja, Boab Yam, Tetau be the Diaga Babale, she ever had done map. Roddy Luchene Pitti, Ways at that now. I read the Mago Luchena Pipar, not Ramajan. นานาทังสัจฉะนาวนาทังสังฆาอุจิยาอานาทังสังฆามาเลตะบงเมตวาเรมิกงลิแพจิเมนาทังสังฆาลุบวะเนเปนายเดสีเซนองค์สาฉันตาจวยวามุโกลุฉันตาหูขอโซลิชิยาปะเดสะตะมุบะเดตนารอนิยาลุฉันตาหูเยชิหน่ายมิชิหน่าสิเสตินยาอยู่เร ไว้ซาเปสยาติงคารานายติงคาระอะปยาโกเลเตยโกเนตะกว่าရှင်ด้วยพอปยาบานะปายมีตัวเลยเนาะเออแล้วปฐมะตะบายก็ดาโกวะตาโกพยายามแม่อปายบ่เนาะไอ้โหลเมโกမျိုးส่วนดาแค่เตลูเปียวลูยาเลยเมปฏิสะตะมุบปันมาลิโกพยเจนตะลูพยลูยาเลยปုံซันโอ้เออดิโลเมโกมุลายพยายามแม่ปုံซันดิตะคาตะคู่เลยแม่แม่ทาแม่เนาะ ลูกว่าเนเปมาซี้เซซาเตียဖြစ်မော်เนาะလူချမ်းသာဟုခေါ်ဆိုလိုက်ရာပရိသတ်သမုပ္ပတ်တွေတနာတော့နီးရာလူချမ်းသာဆိုတာရှိနိုင်လားဆိုရင်မရှိနိုင်ဘူးပဲအကြောင်းပြချက်ဖြစ်ရင်ပရိသတ်သမုပ္ပတ်နီးရာဝိဇ္ဇာအစားရှိတော့အကြောင်းဆက်ဆက်ကြောင့်ဖြစ်ပေါ်လာရတော့ဘာတွေကလဲရှင်နေယုတ်ဓမ္မအကျိုးအဆက်ဆက်မှန်သမျှတို့ဒီဘာလဲလဲရှင်ချမ်းသာမပဲဒုက္ခဆုသတ္တမြတာဖြစ်သည်ဟုဆိုထားတော့က
man the yard who the Babel Oche, Chanda, Mepe, Doka, so, Doka, so, let them yard up, said they who sold hard or jam, raise at the Mobani, Yalu Chandas, ra, machine, I won't, no, lowly. At all. Raise at the Mobani, the Naroni, Yazo, Yashi Tari, a joke, and a Yodian and Yari had Doka, though. Doka soon yada, the yip, said they, Ludi look your tara, moral, no? As I know the cougar, a dar or bone that ever made our ways are busy at Dinkara not. Dinkara, a biago, let the ego need a wash and drip of yabas. Dinkara, a biab and a bashi the lamp. Oh, my ba. Marilation, Ramay Sinyae, Bonyabi Dinkara, Bonyabi Dinkara, Amizabi Dinkara. Any matter, ye go miani, the qualu, your is on alum, a she imono mesuriano, long she lumiaro, nor amazing, as cooking is fair arm. Bonyabi Dinkara, so ye dear go up a valley. Magudo Shiba, Sibago, Nava Machines, and Asadoma. Good is in Asadoma. Abo Nabi de Carazo, eh? Agudo say, Santa Machado, sit another Santa Bar. Bonabi, sorry, Anisabi de Carazo, you know. Are you Babu to sing Divine? Machado, sit another Bado, Shabi. Have you not? A little leap, she be a market. A little make whom you are a gang, no? Now, some Nanelis at Domino, Ramazimia, Natownis, at Lee. Begum Buzajia, also ye. When ye're down, Nayo Pitty so denied it, so yana, a bear when ye're down, a bear Nayo Yapia by the need it. A beat him up in Nash and Bibi Shilling Chisel, ye. Ubat an abyssia, but war night. But why muse are go let ye go near Jagua, Shindrain Popiava, look your. Ramegonia better matter by the abbey wing yard, abbey nayum yapia badani. So, abbey wing yard, abbey nayum yapia badani, so in Ramazim ya dang and eddy yame, wing ya na, busy ya, na ma, rubet, rubet. Hot the lash, abbey wing yard, abbey nails, and Benny Ali, who highlight low tie amro, wing ya na, busy ya, na ma, rubet. As in Ramazim ya, quabby yame, abbey wing yard, look your rest, rago, wing ya bena mushi dale. นั่นမျိုးရှိတယ်။နှစ်မျိုး။ဟောပါမှာလည်းနေယောဂပဲနှစ်မျိုးခွဲပြရ။နှစ်မျိုးခွဲပြရအောင်နော်။အဲဒါဆိုရင်တော့အဘယ်ဝိညာဉ်ကြောင့်ဘယ်နေယောဂညာဖြစ်တဲ့နေဆိုရင်ပတိတန်ဒီဝိညာဉ်ကြောင့်ပတိတန်ဒီဝိညာဉ်ဆိုတာတကယ်တော့တရားကိုအဖြစ်ပတိတန်နေစိတ်ဆက်၉ပါးမဟုတ်လားရှင်။ဟုတ်ပါတယ်။ဟုတ်ပါတယ်ရှင်။ဟောပါမှာနေယောဂဒုပတိတန်ဒီဝိညာဉ်ဆက်၉ပါးနေရှင်တော့စေတသိက်ပဲ
ဒါဆိုရင်ပဋိသင်္ဍေဝိညာဏပိစေယနာမရူပံ
好比那边把拉的来把我的为年拉的来把我的为年哎呀把我的为年啊把图我搞的来老给我把谁东山的把哎你老给我把谁东山的把长片拉没好把马拿马入边压的说老给我把谁东山的把你先到谁的在东山啊把你的瓜皮白把我的把有过来没得啥有好比喏，然后，然后为娘，阿伯为娘讲，阿伯娘用娘撇的你说，白地等你为娘讲，地内有地撇没，不为地为娘讲，地内有地撇没，阿弟嘛，喏，老几为白生产，都生那把你先到，先到是哪里的把没喏，阿没说娘谁个没搞平的，先到把我搞呀嘛，谁的这个搞呀嘛，谁的就会讲呢？加把么拉些？加把为 ，OK 吧？那五八大那边是阿伯话，那伯话没有啥路过，这些过年的话跑开呢。那这些过年的话是咯，五八大那边是阿伯话是咯，阿舅伯话没啦啦，阿张伯话没啦啦些。舅伯话没咯，那不拢皮呀嘛。好的，阿舅伯话没啦么路，本来八十拢皮呀嘛嘞，那八十拢皮呀嘛喏，八伯话呢八伯话呢皮呀么嘞，干嘛伯话伯话伯话的伯话。哎呦，这些个你这瓜路标了，没骗骗你，这些个也比亚嘛喏，软没水面，好比喏 ，OK， 啊，所以这些个你得快骗，快拽骗骗来的，是所以的，就没讲拽，就从那骗出来。啊，你哪里啊？那汤森林，那都不没他的，对啦，那汤森林嘛，人家都没白干，那包装没拿到的啦，那包呢？不听，那包没得包快没的路标嘛，包喏，没讲那边你肯定有垃圾。大家话阿龙话嘞，他话啦，皮阿得听啊，平生他的苦多，就话啦，慢，别的嘛，面平生比阿远，但是呀，那没一转，这个路外头，别是这阿远米过来跑比阿吧，路边儿。哎，老板，没工也不得啥，他没呗，没工不他妈的白你，专门说米阿古，不要他嘞，什么怕他嘞，所以偏那里没好。他不啦，皮阿得听平生的，就是有啥哈，没得啦，慢。大家来是吧？没睡眠，大家话一旦的呀，五十年嘛，那边的呀，就也讲大家嘛咯。为啥呢？大家的不多，不然我们来大家面前吧嘞，因为我们那八个去看米了，八人去来呀吧的嘞，真的呀，就人片的等下让我们能有啥新的的呀的哈。漳州三三月那边的呀，那边的呀，那片的别讲了，大家话阿龙哈，心里猜呀吧嘞，六十米大都也没过，明年米了，主题呀的白马是太差了。阿弟嘎嘎咯，为啥咱那路是人木拉外面的巴掌片的？阿弟外面的巴掌切开米了呗？奶油的三三片的鸭肉锅，奶油的三三片的鸭肉，但奶油的三三切米了，那边的鸭大片的别讲了，但这话一路切不的鸭肉呗，跑不拉些，我没说的。后边呢？然后没空嘛，阿哈拉平时也没在这帮生意，这路帮生意还没办嘞。这些南美那边路程啊，对了，但是呀，南美也对，这个路哎，到别是第二水，哎呀，阿哈拉别是呗。哎，你阿哈拉别是嘛嘛，南美那边没的，咱们哎，你阿哈拉别是嘛，那没有去的，莫拉嘛没水呀。有阿哈拉呢，南阿哈拉。哎，有阿哈拉别是呢，南阿哈拉别是。哎，你妈妈有阿哈拉别是，所以别是第二个那里个阿哈拉。南阿哈拉别是呀，咋了？拍大爷。啊，喂，娘爷。好的啦，谢谢。好的，喏，拍大爷、喂娘爷，喏，你爸爸嘞，谁在那爷们？喏，谁在那哈啦？喏，谁在那哈啦？谁在那爷啵？喏，哎呀，你的呀咯，不，不太嘛，所以喏，咋，过，我们要么说，没落多少钱，所以喏，你这，喏，拍他啵，喏，拍他呀，没办理的啵。啊，所以哪里呀么啦？那他是哪里？啊，所以我们都办那空的，办那空的提比多阿姆咯。那汤呢？十里，喏，十里，三阿三超三空三十，十股，那些没事有喏。十股说，十股比喏那些没少，那些点那些那少，本来那啥了，我没说明，什那啥对啦？好啦，十里阿里啥？三阿三超三空三十，十股耶，那。那是对呀，那是你呀，好了。
အဲ့တော့ဒီနားလေးမှာခဏလေးဖြတ်ထားလိုက်မယ်เนาะပြိဿာသမုပ္ပန်နဲ့ပတ်သက်တဲ့မိခုံးဒီမော်ဟာဒီ file လေးထဲမှာရမိတ်ဆွေများအစုထားတာဒီဘယ်အထိရှိတော့ဆိုရင်2009အထိရှိမယ်ထင်တယ်2017 oh sorry 2017အထိပဲရှိတာနဲ့ထင်တယ်ဒီထဲမှာနော်2017အထိရှိတယ်เนาะရမိတ်ဆွေများဒီ file လေးမှာပြန်ပေါင်းပေးမယ်ရမိတ်ဆွေများတို့ဒါဆိုရင်2017ကနေပြီးတော့ဟိုဟာအထိပေါ့เนาะ2022အထိပြန်ပေါင်းပြီးတော့တတိယဆင့်ကို share ဟိုတတိယဆင့် group ထဲမှာထည့်ပေးလိုက်မယ်เนาะဟုတ်ကျေးဇူးပါရှင်အဲ့နည်းနည်းလေးကြည့်ထားရမယ်ဒီနားလေးမှာဖြတ်ချလိုက်တာဒီမို့နည်းနည်းလေးပြောစရာလေးရှိသေးလို့ပါလေးတုံးဆိုတဲ့အခါကျရင်ချိန်နည်းနည်းလေးယူမယ်နော်7မိနစ်လောက်ပရိစ္ဆာသမုပ္ပန်နဲ့ပတ်သက်ပြီးတော့လေမလွတ်သွားအောင်လို့လေ့ကျင့်ထားရမယ်မိကုံးလေးတွေရှိတယ်ရှင်းနေနေရပါတော့နော်ရမေးရှင်များ24ညနာတော့ရှိတယ်ဒါပေမဲ့အကုတ်ပုံလုံးတော့မဟုတ်ဘူးဒီမှာPDF file လေးတို့သူ့ထရားဟာလေးကိုပဲချက်ပြီးတော့ PDF file လေးလုတ်ပေးထားတယ်24ပုံရှိတယ်အဲ့ဒီ24ဘုံမှာဒီထဲတည်းရပဲမေးတာများတယ်နော်ရမိတ်ဆွေများလိုင်းနိုင်လားနောက်ကနေလိုင်းနိုင်လားအားလိုက်ပါရှင်လုံးပါရှင်လိုင်းရမှာပေါ့ရှင်ဖြည်းဖြည်းသွားလို့မရတော့ဘူးမျက်နှုံးမြင်ပြီးသွားနေရတာလေနော်ဟုတ်လားအကဲဦးလာသားလဲဦးမြတာမိကေဖုန်ကြီးစီးပြီးလိုက်မယ်လေဆရာမအချိန်ရမရတော့ဘူးဆိုတော့လေဟုတ်တယ်ဖြည်းဖြည်းသွားလို့မရတော့ဥကဒါကတော့တုတ်တုတ်ကလေးသွားမယ်နော်ဟုတ်ကဲ့ပါအဲ့တော့မိတယ်လို့ဒါလိုက်ခဲ့ပါ ground ကြိုက်တယ်လေလိုက်ပါကျွန်တော်မိကေဖုန်ကြီးပို့လိုက်တယ်ဟုတ်ကဲ့ဆီလိုက်အန်ဒီမာတို့အန်ဒီတော့တန်းတန်းအေးတော့မတွေ့ပါအော်ဆောအန်ဒီတော့တန်းတန်းအေးရမဖြစ်ဘူးဆိုတော့အန်ဒီမာတို့နောက်ဒီမှာဘယ်သူရှိမှာအန်ဒီမိုးဝင်းမော်တို့မချောအန်ဒီတန်းတန်းထီးမတန်းတန်းနိုင်တို့အဆင်ပြေကြသလားโอเคအဆင်ပြေပါမလိုက်လိုက်နေပါတယ်ဆရာမလိုက်နေပါတယ်เนาะအန်ဒီမိုးကတော့လိုက်နိုင်တယ်ဟုတ်ရပါတယ်ထဲလိုက်နေပါမယ်။ဒါနဲ့သားမြောက်လိုက်တာ။တန်ဒီတော်စိတ်မြင့်တို့မဲဤသိန်းတို့။တော်မမဦးတို့တော်တော်ရနေပြီ။လိုက်နေပါတယ်။လိုက်နေပါတယ်။တမီးဟိုလေဟိုတုတ်တုတ်သွားမှရမှာမို့လို့လေ။ဒါမှဘုဖတာကိုအားတဲ့အချိန်ဟုတ်ကဲ့ပါချေ။ self learning လေးလုပ်သွားလို့ရအောင်လို့။နည်းနည်းနီးလဲမဲ့ပေးလို့ရတော့မယ်သိတယ်မို့လား။သေးစိတ်ပြောလို့မရတော့ဆရာမမိကြရတယ်လိုက်ပါဆရာမနီလန်ပေးမယ် source ကိုရှာပေးမယ်ပေါ့နော်ကိုအားတဲ့အချိန်မှာကိုအချိန်ကိုယူပြီးတော့ဘာလို့ရတော့မှာတော့ဆိုတော့ဖတ်ရတော့မယ်အချိန်ရောက်သွားတယ်ဘာလို့ရောဆိုတော့အင်းမောကဒရမ်မိတ်ဆွေများတွဲခေါ်လို့မရတော့တဲ့အချိန်လေးမျိုးအချိန်မရှိတော့ဘူးပေါ့နော်တူတူသွားဖို့အချိန်မရှိတော့ဘူးလာတော့မကြတော့ဘူးတူတူသွားဖို့အချိန်မရှိတော့ဘူးဆိုတော့ကိုရမယ့်အချိန်မှာဒါတွေလှုပ်ဆိုပြီးတော့အင်မောကချပေးလို့ပဲရတော့ဆရာမ support လာပေးပါဆရာမတနေ့နဲ့တနေ့လေးမိကုံးထုတ်တဲ့ပုံစံကဆရာတော်ကလည်းမတူဘူးတိလားအဲ့တော့ဒီနေ့မှာလည်းမိကုံးထုတ်ထားတဲ့ပုံစံကဆရာတော်ကိုမေတ္တာလေးပို့ပေါ့နော်ဆရာတော်မိကုံးထုတ်နေစေချောတော်မှာစိတ်အေးချမ်းသာရှိပါစေကျမ်းမာပါစေဟုတ်တယ်မို့လားနော်ဒါမှမိကုံးလွယ်လွယ်လေးတွေထုတ်ပေးရအောင်အဲ့တော့တကယ်တော့ဒီမိခုံးနေရာများအားဖြင့်လေဒီရှင်းနေနေရနေပါတာများတာပေါ့เนาะအဲ့တော့ဥမာရှင်းနေနေရနေပြီးတော့နည်းနည်းလေးမေးတတ်တဲ့ပုံစံလေးတွေကိုပဲနည်းနည်း
ฉะပြသွားတော့မှာပေါ့เนาะဒါဆိုရင်ဒီမိကုံးတစ်ပုဒ်ကိုကြည်လိုက်တဲ့အခါမှာဝိဇ္ဇာပစ္စယသင်္ခါရ၌ဘယ်တရားကိုဝိဇ္ဇာကိုခေါ်သနည်းရှင်းနှင်းကတို့ပဲဖြေတာတော့ဒီလားအဲ့တော့တည်တည်တည်ထိုက်တာကိုမသိအောင်လို့ဖုံးကဖုံးလန်းပိတ်ကထားတတ်တဲ့တရားကိုဘာလို့ခေါ်လဲဝိဇ္ဇာလို့ခေါ်တယ်တရားကိုကောက်ရင်ပါရလဲအကုသိုလ်စိတ်ဆန္ဒပါမှာရရမောဟရပါဠိတင်ချာရေးကြမလို့ဒရာတတလို့ရေးကြမလို့စနစ်လို့ရေးလိုက်တယ်ဆိုရင်လောက်လာပြီနော်နောက်အဝိဇ္ဇာဟူသောမောဟဤမတိရာဖုံးလန်းပိတ်ကထားရဌာနများဝိဇ္ဇာဖုံးရာရှစ်ဌာနအောင်မေးတာဖြစ်ပါတယ်ဟုတ်ပြီနော်ဒါလေးတွေကဒါလေးကျင့်ထားရမယ်ပါလေးတွေနောက်အဝိဇ္ဇာပစ္စယသင်္ခါရာနသင်္ခါရရဲ့အဓိပ္ပာယ်ကိုရေး၍တရားကိုယ်ကိုလည်းထုတ်ပြပါဆိုရင်ဒါသင်္ခါရရဲ့အဓိပ္ပာယ်တရားကိုယ်ကတော့တိကျစီမထုတ်ခါဘူးတိလားတစ်ခုချင်းစီမရေးခါဘူးရေးခိုင်းတဲ့ဘာလို့တော့ဆိုရင်ပေါင်းပြီးတော့ရေးခိုင်းတာဖြစ်တဲ့အတွက်ကြောင့်အကုသိုလ်စိတ်ဆက်နှပ်ပါလောကီကုသိုလ်ဇက်ခွန်နှပ်ပါမှာရှင်နဲ့စေတနာနှပ်ဆက်ကုသိုလ်ပဲပြောတာဖြစ်တယ်ဒီလိုလေးပဲဖြေလိုက်ရမေးဖြေလေးတွေလေးလာထားရမှာပေါ့နော်ဒါမေးခွန်းလည်းပါပြီးသားကျေလဲပါပြီသားနောက်ဒီလိုမေးတတ်တယ်သင်္ခါရတေယုတ်ကိုမလောက်ခိုင်းတာတော့တဆာရာတေယုတ်ကိုများနဲ့ရှင်တွဲခိုင်းတာတွေ့လားမေးဖူးတဲ့မေးခုံးတပုတ်တွေ့လိုက်တယ်เนาะစောစောအကြီးမို့လို့လေ့ကျင့်တော့อ่ะမေးခုံးဟောက်လေ့ကျင့်တော့ဆိုတော့အဲ့ဒါလေးကမေးတတ်တယ်ဆိုတာပြောရမယ်နောက်ဝိညာဉ်အရာအဲ့တော့ဝိညာဏအရာဆိုရင်လဲဒါစာအုပ်ထဲမှာသိထားပြီသားဘာဝိညာဉ်နဲ့ဘာဝိညာဉ်เนาะပဋိသင်္ဍေဝိညာဉ်နဲ့ပဋိသင်္ဍေဝိညာဉ်နဲ့ဘဝတိဝိညာဉ်အဲ့ဒါဧကုဏဝိတဧကုဏဝိတဆိုတာ19ကိုပြောတာဝိတဆိုတာ20ပါဠိမှာလေ19ကိုလို့29ကိုလို့39ကိုလို့မရှိဘူးအဲ့ဒါဆိုတော့20တည်းကနေတစ်ခုရောအဲ့လိုမျိုးပြောတာဥမာဓမ္မမိတ်ဆွေများ89မှတ်လားအဲ့တော့89ဆိုရင်90မှာဘယ်လောက်ရောထားတာတော့တစ်ခုရောထားတာပေါ့တစ်ခုရောအဲ့တော့အဲ့ဒါကြောင့်မလို့စိတ်89ဆိုရင်လေ90မှာတခုရုပ်ရော့နေရဲ့လို့ပြောတာเนาะအဲ့ဒါရုပ်ရော့တယ်ရုပ်ရော့တယ်ဆိုတော့ရာပလတ်နဲ့ရုပ်တာเนาะဒါမှမဟုတ်စေအေကုဏဝီတာဒီလိုပြောတယ်စကုအဲ့တော့လောကီဝိပဿစေဘာတိန်တာဘာတိန်တာဆိုတာ32လို့ပြောတယ်ဒါတွေမကြက်နဲ့เนาะဒါမှမဟုတ်စေညာဘာတိန်တာတို့အေကုဏဝီတာတို့ကြက်စရာမလိုเนาะသင်္ချာတိုင်းပဲကြက်မယ်19 32ဒါပဲနောက်သင်္ခါရပြည့်စရာဝိညာဏနဲ့အကြောင်းသင်္ခါရနဲ့အကျိုးသင်္ခါရတို့ကိုတွဲဆက်ခိုင်းတယ်ဒီပု္ပ္ပာလေးတွေ့လားသင်္ခါရ၃ပါးနဲ့ထိုသင်္ခါရ၃ပါးကြောင့်ဖြစ်လာသောအကျိုးဝိညာဉ်ကိုတွဲခိုင်းတာလေဒီမှာမိတ်ဆွေများဒီမှာမိတ်ဆွေများဒီမှာစာတင်တော့ကတွဲပြခဲ့တယ်ပုံညာပိသင်္ခါရအရာဒီပါဠိသင်္ခါရတော့နော်မဟာကုသိုလ်စိတ်၈ပါးနဲ့ယူပါကုသိုလ်စိတ်က၅ပါးပုသိုလ်စိတ်၅ပါးအဲ့ဒီကြောင့်ရလာတဲ့အကျိုးဝိညာဉ်ဒီအာဟိကုတလဝိပဿစိတ်၈ပါးမဟာကုသိုလ်စိတ်၅ပါးဝိပဿစိတ်၈ပါးအာရစိတ်၅ပါး၃၀နဲ့တပါး၃၀အဲအဲ့လိုမျိုးလေးတွေဖွဲပြီးတော့လေ့ကျင့်ခိုင်းထားရတယ်တွေ့လားနောက်တစ်ခုကဝိစာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်နယ်လို့၌ပါတော့အကျိုးသင်္ခါရနဲ့အကြောင်းသင်္ခါရနှစ်မျိုးရဲ့အထူးအဲ့ဒါဝိဇ္ဇာပစ္စယသင်္ခါရဒီသင်္ခါရကအကျိုးသင်္ခါရသင်္ခါရပစ္စယဝိညာဉ်နဲ့ရမှာဒီသင်္ခါရကအကြောင်းသင်္ခါရဖြစ်ပါတယ်အဲ့ဒီနှစ်ခုရဲ့အထူးကိုပြောတာအဲ့ဒါလေးကမေးလို့ကောင်းတယ်နော်အဲ့တော့အကြောင်းအကျိုးသင်္ခါရအရာဆိုရင်မို့လို့အကုန်လုံးကောက်တာမဟုတ်လားအကျိုးသင်္ခါရအရာဆိုရင်လောကီကုသိုလ်အကုသိုလ်စေတနာ29ပါးစလုံးကိုကောက်ရတယ်29ပါးလုံးကောက်တယ်ဟုတ်အကြောင်းသင်္ခါရဆိုရင်လေအကုသိုလ်မှာလေဒွါမိတ်ဆွေများပဋိသင်္ဍေအကျိုးကိုမပေးတာရှိတယ်ဘာပါလဲဥဒိစ္စစေတနာနဲ့အဘိဓိစေတနာဟာပဋိသင်္ဍေအကျိုးကိုမပေးဘူးနော်ဒွါမိတ်ဆွေများအဲ့တော့ကျင့်တော့ဘာကိုကောက်ရတော့ဆိုရင်လောကီကုသိုလ်အကုသိုလ်စေတနာကိုကောက်ရတယ်ဟုတ်ပြီเนาะရာမေးရှင်များအဲ့တော့အကြောင်းသင်္ခါရဟာပဋိသင်္ဍေအကျိုးကိုမဖြစ်စေနိုင်တဲ့เนาะဥဒိစ္စစေတနာနဲ့အဘိညာဉ်စေတနာကျင့်တော့ဒါလေးကိုကျင့်ပေးရမှာဖြစ်ပါတယ်အကြောင်းသင်္ခါရနဲ့အကျိုးသင်္ခါရရဲ့ထူးခြားတဲ့အချက်ဆိုရင်ဒီအတိုင်းဖြေရမှာဟုတ်ပြီเนาะရာမေးရှင်များအကျိုးသင်္ခါရအရာဒီ29ပါးစလုံးကြီးကောက်တယ်အကြောင်းသင်္ခါရအရာဆိုရင်တော့ဩဒိသစေတနာနဲ့ဘာကိုစေတဘာကိုကျင့်လို့ဆိုတဲ့အခါကျရင်အဘိညာစေတနာကိုကျင့်လိုက်တယ်ပေါ့နော်ဟုတ်ပြီလားရှင်အဲဒါလေးတွေကတော့ဖတ်ထားပါမယ်ဒါဝိညာဏပစ္စယနာမရူပံရတော့တိတ်တော့မေးလေးမရှိဘူး
အဲဒါလည်းတောက်တန်တာပါဇနီးရနေတော့ဘာလို့မလို့အော်အဲ့ဒီမှာတဏှာအစ်စ်တရားရှိဆိုတာကတော့ဓမ္မမိတ်ဆွေများဟိုဟာပဋိစ္စသမုပ္ပါဒ်မှာတွေးခဲ့ sorry သမုပ္ပါဒ်စည်းပိုင်းမှာတွေးခဲ့ပြီဖြစ်တယ်ထင်တယ်နော်တွေးခဲ့လားဟုတ်ပါတယ်လားပါတယ်တွေးပါတယ်อืมตนาต้องแต่ดีทาขันอากาศแต่เนี่ยเหมี่ยวตนาอสิตยาရှင်ဖြစ်လက်ကိုมาရအောင်ဆိုတာလေဟုတ်တယ်เนาะအဲ့ဒါလေးอ่ะပရိစ္ဆာသမုပ္ပတ်မှာလည်းမေး sorry သမုပ္စီမှာလည်းမေးတတ်တယ်လို့ပရိစ္ဆာသမုပ္ပတ်အနေနဲ့လည်းမေးလို့ရရယ်ပေါ့เนาะအဲ့မယ်အရင်တော့အရေးမကြီးပါဘူးနောက်တစ်ခုဒီမှာဒါမေကုန်းထဲမှာပါထားပြီးသားဆရာမကြီးရဲ့စာအုပ်ထဲမှာပါထားပြီးသားတဏှာနဲ့အကြောင်းတဏှာနဲ့အကျိုးဖြစ်သောကာမှုပါဒံတို့ရဲ့ထူးခြားတဲ့အချက်ပေါ်လားရှင့်တဏှာနဲ့ကာမှုပါဒါကိုခွဲခြားဟောရခြင်းအကြောင်းဟုတ်သလားရှင့်เนาะတဏှာနဲ့ကာမှုပါဒံလို့မြတ်စွာဘုရားဟာခွဲခြားဟောရခြင်းအကြောင်းကိုမဆုစာအုပ်ရဲ့စာမျက်နှာဘယ်လောက်မှရှိလဲတော့မသိမမှတ်မိတော့ဘူးเนาะဘယ်နာမှရှိလဲစာမျက်နှာဇရာွက်လေးနဲ့လေအာတိတော်လူခြင်းမှုအာတနာအာချိ55မှာပါ55မှာပါ55မှာเนาะအဲ့ဒါကလည်းဒီမေကုံးကိုပြောသွားဖြစ်ပါတယ်နောက်ဒီမေကုံးဥပါဒနာပစ္စယဘဝမှာဘဝရနှစ်မျိုးကိုတရားကိုအနည်းတကွာခွဲခိုင်းနေဟိဆိုရင်ဥပါဒနာပစ္စယဘဝလို့ပြောရင်အကျိုးဘဝကိုမေးတာဟုတ်ပြီเนาะအကျိုးဘဝဆိုရင်ဒါမေးတဲ့ဇောနာကမေကုံးလေးချင်းတဲ့အထဲမှာပါသွားပြီးသားเนาะတွေ့လားမေကုံးဟောင်းမှာရှိတယ်เนาะဒီထဲကနေထုတ်မေးသွားတယ်တွေ့လားနောက်ဒီမေကုံးကတော့မတွေ့ဘူးဒါမဲ့မေကုံးဟောင်းမှာမေးဘူးပါတယ်သင်္ခါရနဲ့ဘာရဲ့အထူးတော့ဆိုရင်ကမ္မဘဝရဲ့အထူးဘဝအထူးဟုတ်မေကုံးဟောင်းထဲမှာမေးဘူးတယ်เนาะဒါမှမေးဆွေများအိမ်မလို့လေးချင်းတော့ဒါမပါသွားတာ2014ထိမှာမပါသေးဘူးเนาะမေကောဟောင်းမှာမေးဘူးတယ်မေးတတ်တယ်ရောမိတ်ဆွေများကမ္မဘဝနဲ့သင်္ခါရနဲ့ကမ္မဘဝရဲ့အထူးဘာဖြစ်လို့တော့ဆိုတော့တရားကိုချင်းကအတူတူပဲလေเนาะဘာပြောဆိုရင်ဘာလို့2017မှာမေးသွားသူတလဲပေါ့เนาะဝိစာပင်sorry အဲ့တော့သင်္ခါရဆိုတာဒီပစ္စုပန်ဘဝပဋိသင်္ဍီအကြောင်းကိုဖြစ်တော့အတိတ်ဘဝစေတနာဒီပါတော့ရှင်သင်္ခါရပစ္စုပန်ဘဝမှာအကျိုးပေးဖို့ရန်အတွက်အတိတ်ကပြုလုပ်တတ်သည့်သင်္ခါရဒီလိုပြောချင်တာနောက်တစ်ခုကယခုပစ္စုပန်ဘဝမှာစေတနာဘယ်ဘဝကိုအကျိုးပေးဖို့ရန်အတွက်တုံးဆိုရင်နာဂတ်ဘဝကိုအကျိုးပေးဖို့ရန်အတွက်ဘာရောရှင်ကမ္မဘဝအဲ့ဒီလိုမျိုးထူးတဲ့အကြောင်းလေးဖြည့်ပေးရမယ်ဒီထဲရရစာအတိုင်းမဟုတ်ရင်မေခေါဟောင်းထဲမှာဖြည့်ထားတဲ့ပုံစံအတိုင်းဖြည့်လို့ရတယ်နောက်ပစ္စုပန်ဘဝမှာအကျိုးပေးဖို့ရန်အတွက်အတိတ်ဘဝအကြောင်းစေတနာသည်သင်္ခါရဖြစ်၏။နာဂတ်ဘဝမှာအကျိုးပေးဖို့ရန်အတွက်ယခုပစ္စုပန်ဘဝကအကြောင်းစေတနာသည်ကမ္မဘဝမည်၏ဤသို့ထူပါသည်။ဟုတ်ပြီနော်။ဒီစာအုပ်ထဲကပတ်စာအုပ်ထဲက3လေးအချက်ကိုပဲပြင်ရတယ်။ဟုတ်တယ်ရတယ်နော်။အောက်ဆုံးချက်။အောက်ဆုံးချက်ပဲ။နောက်တစ်ခုကဒရမိတ်ဆွေများဒီဟာလေးပေါ့နော်ဇာတိဟူသည့်အဘယ်နည်းမေးလို့ရတယ်နော်နားလည်နေဇာတိဟူသည့်ဘာပါလဲရှင်ဝိညာဉ်နဲ့ယုတ်တလာယတနာဖတ်တာဝေဒနာဟူသောလောကီဝိပဿနာစေတသိက်တို့ကမ္မဇာယုတ်တို့ရှေးဦးစွာဖြစ်ခြင်းကိုဘာလို့ခေါ်ပါသလဲရှင်ဇာတိလို့ခေါ်တယ်ဇာတိမေးတတ်တယ်ပေါ့နော်ဒါလေးကျင့်ထားရမယ်မေးခွန်းပုံစံတစ်ခုနောက်ဒီလိုမေးခွန်းမျိုးလဲမေးတတ်ပါတယ်မေးလို့ရတယ်ဥပါဒနာပစ္စယဘဝမှာရှိတဲ့ဘဝနဲ့ဘဝပစ္စယဇာတိမှာရှိတဲ့ဘဝအဲ့ဒီဘဝနှစ်ခုရဲ့တူမတူရှင်းပြပါဆိုရင်ဥပါဒနာပစ္စယဘဝဆိုတာအကျိုးဘဝမဟုတ်လားဟုတ်ကျိုးဘဝလားအကြောင်းဘဝလားကျိုးဘဝဘဝဘဝပစ္စယဇာတိဆိုရင်ဒီဘဝအကျိုးဘဝလားအကြောင်းဘဝလားဘဝအကြောင်းဘဝဒါဆိုရင်ဥပါဒနာပစ္စယဘဝနော်ဘဝရသည်အကျိုးဘဝရဆိုလို့ရှိလို့ရှိရင်မို့လို့နှစ်ခုစလုံးယူရမယ်မဟုတ်လားကမ္မဘဝရောဥပပတ္တိဘဝရောယူပြီးတော့ဘဝပစ္စယဇာတိလို့ဆိုတဲ့အကျိုးဘဝဆိုရင်တော့ဘာကိုသာယူရပါမလဲကမ္မဘဝကိုသာယူရပါမယ်ဥပပတ္တိဘဝကိုမယူရဘူးသို့ထူပါသည်မေးလို့ရပါတယ်နော်ဒီမိတ်ဆွေများ
နောက်ဇရမရဏရဲ့အဓိပ္ပာယ်ဆိုရင်လဲသောနာဇာတိရဲ့အဓိပ္ပာယ်နဲ့တူတူပဲဥပ္ပဖြစ်ခြင်းနာရဲ့ထိခဏနဲ့ပါလိပဲกว่าမတော့ဘင်ခဏဆိုရဲမရဏကိုယူတာလေးပဲกว่าပေါ့နော်နောက်ဒေါကပရိဒေဝဒုက္ခဒေါမနတဒီလိုမျိုးမျိုးတွေးခဲ့ပြီးသွားပြီနော်ရမေးဆွေများအဓိပ္ပာယ်ကိုရေး၍တရားကိုနှိမ့်တကွာဖော်ပြပါတော့မိကုံဟောင်းမှာတော့ကတော့အဓိပ္ပာယ်ကိုမရေးခိုင်းဘူးဘာလို့ပဲရေးခိုင်းလို့တရားကိုပဲထုတ်ရေးခိုင်းတာတွေ့လားနော်now ဒီလိုမေးခွန်းမျိုးမေးလို့ရပါတယ်မေးလဲမေးဖူးတယ်เนาะရမေးရှင်များသောကပရိဒေဝဥပါယတာတို့ဤအထူးကိုလောကဥပမာဆောင်ပြီးထင်ရှားအောင်ပြပါဆိုရင်သောနာကသောကဘာနဲ့တူတော့ဆိုရင်အိုးအတွင်းမှာစီကက်ချင်းနဲ့တူတယ်ငွေကြွေးမြည်တန်းချင်းဆိုရယ်ပရိဒေဝဒီကြအားကြီး၍စီများဝေရှံတက်လာခြင်းနဲ့တူတယ်နောက်တစ်ခါကျတော့ပင်မစင်းရဲ့ပြင်းထန်စွာပေါ့เนาะပင်မစင်းရဲ့ချင်းဆိုရယ်ဥပါယတာဒီဝေရှံပြီးနောက်ကြံရစ်တော့ကျွန်းကြံရစ်တော့စီများကောင်းခံသွားခြင်းနဲ့တူတယ်ဒါလေးတွေကမေးဖူးတယ်မေးကောင်းဟောင်းနဲ့မှာเนาะပါပါတယ်အဲ့တော့လေ့ကျင့်ထားရမယ်တော့ပရိသတ်သမုပ္ပဒ်နိဝေသိမဲ့ဖွဲ့ရများဆိုရင်တော့ဒါနော်မူနိဘာနှင့်အင်းသနှင့်ဆိုရဲဒါလေးတွေကိုပဲပြောတာပါပဲเนาะအဲ့တော့နောက်အဒွန်းသုံးပါဟူသောစကားဤအိဘယ်ကိုရှင်းပြပါအဲ့ဆိုအော် sorry အဲ့ဒါကတော့မမေးလို့ဘူးเนาะနောက်ဒီမှာအဒွန်းသုံးပါကာလသုံးပါကိုရေးတွက်ခိုင်းတာမေးဘူးတယ်เนาะဒါမေးစေများနော်အဒွန်းသုံးပါကာလသုံးပါကိုရေးတွက်ခိုင်းတာပရိသတ်သမုပ္ပဒ်အင်္ဂါတဆတ်နှစ်ပါးကိုပဲเนาะနောက်အင်္ဂါဟူသောစကား၏အဓိပ္ပာယ်ကိုရှင်းပြ၍အင်္ဂါ၁၂ပါးကိုလည်းရေးတွက်ပြပါဆိုရင်တော့ဒီလိုအင်္ဂါဆိုတဲ့အဓိပ္ပာယ်စကားကတော့တို့မေးတော့မေးမှာမဟုတ်ပါဘူးနော်ဒါပေမဲ့ဖတ်ထားပေါ့နော်ပရိစ္ဆသမုပ္ပါဒ်ကိုစသည်မီဟဲ့ဆိုရင်မဆုတဲတော့မပါဘူးအင်္ဂါဆိုတဲ့အစိတ်အပိုင်းဟာဘာကိုပြောတာလဲလဲပြီးဆဝိုင်း၌အကန့်ထောက်ဆန်ဟူသောအစိတ်အပိုင်းကဲ့သို့ပရိစ္ဆသမုပ္ပါဒ်ဆဝိုင်း၌အဓိကအဖြေဒီပါပါလဲဥပမာမထဲနဲ့တော့နော်ပရိသသမုပ္ပါဒ်ဆဝိုင်း၌အေးမပါမပြီးမပြီးတော့အစိတ်ပိုင်းများကိုအင်္ဂါကိုရပါမည်လာမှုဆိုရပါသည်အဲ့ဒါအဲ့ဒီအင်္ဂါ၁၂ပါးကလည်းဒါကြက်ထားပြီးသားရပြီးသားပဲအဲ့တော့ဘာလေးဖြည့်ဆွတ်ကြက်ထားဖို့လို့တော့အင်္ဂါအစိတ်ပိုင်းဆိုတာဘာလဲလို့မင်းရင်ပရိသသမုပ္ပါဒ်ရဲ့အင်္ဂါဆိုတာဘာလဲလို့မင်းရင်ဒီလိုလေးဖြည့်ရဟုတ်ပြီနော်အော်ဇရာမရဏအင်္ဂါတပါးရဲ့ပဲဖြစ်တယ်။ Okay ဒီလိုမေးခွန်းမျိုးမေးလို့ရပါတယ်။တောကစသည်တို့ကိုအဘဲကြောင့်အင်္ဂါအဖြစ်မရေတွက်အပ်ပါသည်။ဟုတ်တယ်လေ။တောကပရိဒေဝဒုက္ခဒေါမနတသည်ပရိစ္ဆသမုပ္ပါဒ်အင်္ဂါဘူးမို့လားရှင့်။ဒါဆိုဘာဖြစ်လို့အင်္ဂါအနေနဲ့မရေတွက်တယ်လဲ။အဲ့တော့အကျိုးဆက်များအဲအကျိုးဆက်တွေဖြစ်လို့ပဲဇာတိဤမုထမဟုတ်တော့အကျိုးဆက်ကိုပြခြင်းအကျိုးငါဟောတော်မူထားသောကြောင့်အနော်ဟောတော်မူထားသောကြောင့်ဖြစ်ပါသည်ပေါ့ကွဒလောက်လောက်နဲ့ချုပ်လိုက်လို့ရတယ်ဟုတ်တယ်เนาะအဓိကကဇာတိဤမုတ်ချမဟုတ်တော့အကျိုးဆက်တာဖြစ်တော့ကြပေါ့เนาะနောက်ဇာတိဤအကျိုးရင်းအကျိုးဆက်တို့ကိုဖော်ပြပါခွဲခြားဖော်ပြခဲ့ပါဒါမေးဖူးတယ်เนาะရမေးဆွေများမေးကောင်းဟောင်းနဲ့မှရှိတယ်နောက်ဒီလိုမေးခွန်းမျိုးအဝိဇ္ဇာသင်္ခါရတို့ကိုဓာယယူသဖြင့်တဏှာဥပါဒံကမ္မဘဝတို့ကိုဘယ်ကြောင့်ယူအပ်ပါသနည်းဒီလိုရှင်းခိုင်းတယ်ဒါကတော့ဒီဘာမေးဆွေများဒီသင်္ချိုရှင်းနေရတော့တကယ်တော့လေဟုတ်ပေါ့နော်ကိုရင်လေးတွေဖြေဖို့ရန်အတွက်ပါဠိလိုဖြေဖို့ရန်အတွက်ကိုအဓိကထားပြီးထုတ်တာပေါ့လူပုဂ္ဂိုလ်တွေအတွက်ရည်ရွယ်ထားတာမဟုတ်တဲ့အတွက်ကြောင့်မို့လို့တချို့ဟာလေးတွေတော့ပါဠိလိုတွေပါနေတာပေါ့เนาะအဲ့တော့မိမိတို့ကလူပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်မလို့စီလျော်တို့ဒီအဖြစ်ကိုပဲယူပြီးတော့ဖြေမှာเนาะရာမိတ်ဆွေများဒီတိုင်းသင်္ကဟတာတကဖြစ်ရှင်းပြပါပါညာဆိုရင်ကြတော့ဒါလူပုဂ္ဂိုလ်တွေအနေနဲ့ကြာရင်မမေးတော့ဘူးမိမာကိုရင်လေးတွေဖြစ်ရင်တော့မေးမှာပေါ့เนาะအဲ့လိုပုံစံနဲ့ဒါဆိုရင်အဓိကကဒါဒီလိုမေးခွန်းမျိုးမေးလာမေးလို့ရတယ်เนาะအဝိဇ္ဇာနဲ့သင်္ခါရကိုဓာယယူတဲ့ဖြင့်တဏှာဥပါဒံကမ္မဘဝကိုဘာဖြစ်လို့ယူရတယ်လဲဆိုတဲ့အခါကျတော့အတိတ်အကြောင်းလွှာ၅ပါးကိုမေးနေတာပေါ့အဲ့တော့ကိလေသာဝုချင်း
နော်အဝိဇ္ဇာတိကိလေသာဝဖြစ်၍တဏှာနဲ့ဥပါဒံကလည်းကိလေသာဝပင်ဖြစ်လို့ကိလေသာဝချင်းတူလို့ဝိဇ္ဇာကိုယူရင်ဘာကိုယူရပါသလဲတဏှာဥပါဒံတို့ကိုမကင်းစကောင်းဤအရာတဏှာငယ်တဆယ်ပါးဤရာယူအပ်တယ်ပေါ့နော်ဒီအတိုင်းပဲသင်္ခါရကဘာဝတ်လဲကမ္မဝဖြစ်တယ်ကမ္မဘဝကလည်းကမ္မဝတ်ပင်ဖြစ်တယ်အဲ့တော့ကမ္မဝတ်ချင်းတူတယ်သင်္ခါရကိုယူတဲ့အတွက်ကြောင့်ကမ္မဘဝကိုလည်းမကင်းစကောင်းဤအရာကမ္မဘဝကလည်းယူအပ်တယ်ပေါ့စီလဒီအတိုင်းဤတိမေတူစရာမလိုအဝိဇ္ဇာနော်ကိလေသာဝတ်ကိုယူတဲ့ဖြင့်နော်ယင်းဝိဇ္ဇာနဲ့ကိလေသာဝတ်ချင်းတူသောတဏှာဥပါဒံကိုလည်းမကင်းစကောင်းဤအရာယူရပါတော့မည်သင်္ခါရသည်ကမ္မဝတ်ဖြစ်တယ်ယင်းသင်္ခါရနဲ့ကမ္မဝတ်ချင်းတူသောအဲနော်ပါကောပါယူရပါမလဲကမ္မဝတ်ကိုလည်းမကင်းစကောင်းဤညာယူရပါတော့တယ်ဒါကြောင့်မလို့ဝိဇ္ဇာနဲ့သင်္ခါရကိုဒါရယူရဲဆိုရင်မကင်းစကောင်းဤအရာတဏှာဥပါဒံကမ္မဘွားတို့ကိုလည်းယူအပ်ပါတယ်အဲ့တော့လူပုဂ္ဂိုလ်တွေအနေနဲ့ကတော့မိမိတို့ဖတ်သူစီလျောအောင်ပြန်ဖြည့်လို့ပြန်ဖြည့်ပေးပါနော်ဖြည့်နိုင်ပါလားရှင်โอเคဟုတ်ပြီနော်အဲ့ဒါညာစာမျက်နှာဘလောက်ထိပ်ပြီးသွားပြီတော့နောက်ဒီလိုမေကွန်မျိုးသောနာတော့ကတွေးခဲ့အဲသောနာတော့ကတွေးခဲ့တာတော့မဟုတ်ဘူးဇာတိဇရာမရဏကိုယူလို့မလို့မကင်းစကောင်းနည်းအရာဘယ်တရားတွေကိုယူရမလဲဆိုပြီးမေးသွားတာတွေ့လားရှင့်ခုနကတော့အမေကောင်းဟောင်းနေမှာလေမကင်းစကောင်းနည်းအရာဟုတ်တယ်ဟုတ်တယ်အဲ့တော့ဒီအဖြေပဲနော်တွေ့လားနော်ဒီအဖြေဒါ ਉਹ ပဲမေကွန်ပုံစံလေးတစ်မျိုးလှည့်မေးသွားတာဝိညာဉ်စားတဲ့တို့တရား၅ပါးကိုဘယ်ကြောင့်ယူနိုင်ပါသနည်းဆိုရင်အဲ့တော့ဘဲเจ้าယူနိုင်တဲ့နေဆိုရင်ဇာတိဇရာမရဏဆိုတာတဲ့ကိုတိချမရှိဝိညာဉ်အစားရှိတဲ့၅ပါးတို့ဤဖြစ်ခြင်းဥပတ်တည်ခြင်းထီပြက်စီးခြင်းဘင်ကိုသာဖြစ်တဲ့အတွက်ကြောင့်မလို့ဇာတိမရဇာတိဇရာမရဏကိုယူဇာတိဇရာမရဏဆိုတာဟာတကယ်တော့ဘာပဲတော့ဝိညာဉ်အစားရှိတဲ့အကျိုးတရား၅ပါးပဲဖြစ်ပါတော့တယ်ပေါ့နော်ကိုကတော့ပြောတာပဲရောင်းမေးစင်များနောက်ကနေကောင်းနေပူပုံကြပြီလားတော့မသိဘူးနော်ဝတ်တော့မှာเนาะမေးသွားတယ်โอเคအဲ့ဒါဆိုရင်ဒီနားလေးမှာခဏလေးဖြတ်ထားလိုက်မယ်ခဏလေးဖြတ်ထားလိုက်ပြီးတော့မနှက်ဖြန်မှာကဗာလေးသွားမလို့ဆိုရင်ဒီလားလောင်းဆိုလို့ရှိရင်ရောမေးစင်များပြိဿသမုပ္ပန်းနဲ့ပတ်သက်ပြီးတော့မမိတို့ဖတ်သူမမိတို့ဆက်လေးလာသွားလို့ရလောက်ပြီလားโอเคရပါပြီဆက်ရအောင်ပါလေလာလာမေကုန်းကမေကုန်းစုထားတာက2017အထိရှိတယ်အခုဆိုရင်မစောနာရော PDF မှာကြည့်လိုက်တော့2017 12 13 14 15 16 17 18 19ပြီးတော့20ရမရှိဘူး21 22ဆိုတော့17နှစ်စာမေကုန်းစုထားတာရှိမယ်အဲ့တော့အဲ့ဒီ17နှစ်စာလောက်ကိုမေကုန်းပြန်အရင်လေးလာတော့ဒါ phase 1အနေနဲ့ပြီးအခုရှင်းနေနေရမေကုန်းတစ်ဖက်ကိုလေ့လာလိုက်အခု drama စင်များကမေကုန်းကနေပြီးတော့ပဲ lecture ကိုပြန်သွားတဲ့နေ့ကိုသုံးတော့เนาะ drama စင်များမေကုန်းဟောင်းလေးလားမေကုန်းဟောင်းတဲ့ကနေမှမတိတဲ့စာကို lecture မှာသွားပြန်ဖတ်เนาะအဲ့ဒါအတိုင်းလေးလာလိုက်ဆိုဟုတ်ပါမှာမေကုန်းဟောင်း17နှစ်စာရမယ်နောက်ရှင်းတဲ့နေ့ကမေကုန်းကိုနည်းနည်းပြန်ပြီးတော့အကျန်းဖတ်လိုက်လို့ရှိရင်တော့ဘာဖြစ်ဖြစ်ပြိဿသမုပ္ပါဒ်ကဒီ range share ကမေးလာခင်ကောင်းကောင်းဖြေနိုင်တယ်เนาะ drama စင်များဟုတ်ပါတော့ဟုတ်ကဲ့ဆက်အဲ့ဆိုရင်အဲ့ဒီ source တွေအကုန်လုံးပြီးရင်ဒီမေကုန်းဟောင်း17နှစ်စာဘယ်ကနေစကြည့်ရမှာ17နှစ်ဆိုဆိုရှင်းပြတယ်ဆရာမပြောသမီးစောနာတော့မေကုန်းဟောင်း17နှစ်2017ကနေစစုပေးမှာ2022အထိစုပေးတာအဲ့ဒါဆရာပေါ့မေကုန်းဟောင်းစာကိုထဲမှာကြည့်ရမှာမကြည့်နဲ့လေအဲ့ဒီသမီးဒီမှာစုထားတာရှိတယ်စုထားတာရှိတယ်စုထားတဲ့ PDF ဆရာမအဖေးအဖေးပါပေါ့ဟုတ်တယ်နော်အဲ့ဒီမှာဆိုရင်မေကုန်းဟောင်းစာအုပ်မှာကြားရင်အဒီတို့ကဟိုလန်ဒီလန်လန်နေရာလိုက်တော့မှာဘာဖြစ်လို့တော့ဆိုပြီးတော့မေကုန်းဟောင်းကတပုတ်စာမေကုန်းမဟုတ်ဖဲနဲ့လေဘာလုပ်ထားတာတော့ဖြတ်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 ပြီးတော့ထည့်ထည့်ထားတာလေဟုတ်တယ်မလားဆရာဖအခုအဲ့ဒီ7နှစ်စာအောင်ဆရာမပို့ပေးပါဘောမပို့ပေးဘူးအဲ့ဒီတမိဖတ်သူတိန်ထားမယ်ဆရာမပြောရေးပေးပါအဖြေပါရေးအဖြေပါပါတယ်လေအဲ့ဒီမှာအဖြေပါပါပြီးသားနော်အဖြေပါပါပြီးသား2017ကနေပြီးတော့အဲ2018အထိဒီအဖြေပါရေးထားပြီးသားအဲ့ဒါပဲကြည့်တော့အဲဇောနာတုန်းကသမီးကဟောပြန်စုထားတာ2018ကဒါမနစ်ကတုန်းကလုတ်ပေးထားတာ ਨੇ ထင်တာပဲ2019တို့2021တို့2021တို့နှစ်တို့သုံးနှစ်စာကြာတော့တက်တက်သမီး Microsoft Word file နဲ့ဆိုအဲ့နှစ်ခုသမီးပြန်ပေါင်းပေးမယ်လို့ပြောချင်တာ
อเปลี่ยนมาไปละเอไอ้ส่วน2017ก็นี่2022ที่มา2กาที่ที่บาลงมาแล้วส่วนมีกงลีลาลงไปตาไปขึ้นตาเลยนะเอาโหลမျိုးนี้ขึ้นตามั้ยပြီးတော့ဒီရှင်းနေနေရပရိသတ်တမုပ္ပန်နဲ့ပတ်သက်တဲ့မိကုံးလေးတွေနည်းနည်းပြန်လေ့လာလာအဲ့လိုပဲသွားလိုက်တော့အဲ့ဆိုတော့မိကုံးဟောင်းစာအုပ်ကိုသွားကြရင်ကျတော့မိကုံးဟောင်းစာအုပ်မှာအနေတော့တနှစ်စာတနှစ်စာမဟုတ်ဘူးလေအတူတူလေးတွေပါလောက်ထားတာတော့ဆရာမကြီးကသူနဲ့တက်ဆိုင်နေမိကုံးလေးတွေကိုပဲထုတ်ထားတာဆိုတော့တပုတ်စာအပြည့်လေ့လာရတာမဟုတ်ဘူးလို့ပြောချင်တာပရိသတ်တမုပ္ပန်ကိုလေတရားမလားအဲ့တော့တပုတ်စာအပြည့်လေ့လာရတော့မယ်ဒီအချိန်ကအဲ့လိုမျိုးပြက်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 တွေသွားလုံးလို့မရတော့အဲ့တော့တပုတ်စာပြည့်ပြည့်လေးလာဖို့ဆိုရင်ဒီမိကုံးတွေပဲလေးလာတော့လို့ပြောချင်တာเนาะအဲ့ဆိုရင်ပရိသတ်သမုတ်ဘက်ကဒီလောက်လောက်စာနားလည်ပြီးတော့ဒီလောက်လောက်မိကုံးလေးတွေဖတ်သွားမယ်ဟင်းဆိုရင်ကောင်းကောင်းဖြေနိုင်လိမ့်မယ်ဒီ range ကမေးလာခင်ကောင်းကောင်းဖြေနိုင်လိမ့်မယ်เนาะဆိုတော့ကအင်မွန်ကနှစ်ချိန်ပြီးသွားပြီနောက်ထပ်နှစ်ချိန်ကျန်သေးတယ်နောက်ထပ်နှစ်ချိန်မှာမနေ့ပြန်အင်မွန်ဘာစမလို့ဆိုရင်ပြည့်ညက်စာတော့မယ်เนาะဒါမိချိန်များဟုတ်ပြီเนาะပြည့်ညက်ကတကယ်တော့စာတင်ရင်တစ်ချိန်စာနဲ့တင်ပြတယ်နောက်တစ်ချိန်မှာပြည့်ညက်နဲ့ပတ်သက်တဲ့မိကုံးလေးတွေလောက်ပေါ့เนาะအဲ့တော့ပြည့်ညက်မှာလည်းနည်းနည်းပြောစရာလေးတွေရှိတယ်ပေါ့เนาะမိခဲ့တည်ရှိတယ်အဲ့တော့ပြည့်ညက်ကတော့ပြည့်ညက်ကတော့ရဲမျောလင်းလို့မရဘူးမနစ်ကတော့ပြည့်ညက်မမေးဘူးဟုတ်တယ်เนาะမေးတယ်ချင်းမေးလားရှိကပြည့်ညက်မေးတယ်အမမေးဘူးမေးလားမေးဘူးမေးဘူးအော်အော်နော်တမီးကပရိသတ်သမုပ္ပတ်ပဲထုတ်ထားတာမဟုတ်လို့မနစ်ကပြည့်ညက်မေးတယ်ထင်တယ်အထာပညာကိုလားမသိဘူးမေးတာမဟုတ်လို့နော်ပြန်ကြည့်ပြီးမယ်တမီးတိုင်းပြည့်ပြီပါကနမိတ်ဆိုပြီးတော့အထာပညာကိုမေးရတယ်မေးရတယ်ဟုတ်တယ်အထာပညာကိုမေးတယ်နော်ဟုတ်ပြီဟုတ်ပြီပညာမေးတယ်ဆိုတော့ပညာကလည်းဘာပဲဖြစ်ဖြစ်အဲ့လိုမျိုးငားမဲ့ဖို့လောက်အထိကပ်ပါနိုင်တာဆိုတော့တမီးတို့ပညာကလည်းမဖြစ်မနေလောက်ရမယ့်အပိုင်းလေးတွေကိုလောက်ရပါမယ်နော်ရမေးစိညာအထာပညာကိုတစ်တက်တိုင်းမှသိစက်မေးဟုတ်ဟုတ်နော်โอเคအဲ့ဒါမနေ့ပြန်ပြင်ညာစားပါမယ်ပရိသတ်သမုပ္ပတ်ဒီနားမှာနေမယ်ခဏလေးတခန်းရပ်လိုက်ပါတော့မယ်နော်ရမေးစေမြောက်တကယ်ကြီးဒီမှာအစ်ကိုချင်းနေစားဖို့ပို့ပေးပါမယ်ဟုတ်အန်ဒီပို့ပေးမှာတကယ်ရောအဲ့ဒါပြည့်ပြည့်သွားထောက်ပြီးဆရာမဟုတ်ဟုတ်ဟုတ်ပို့ပေးမယ်ဒီဟုတ်ဆက်လေးဒီမှာညနေပိုင်းတနားကြာဆရာမနန်းနန်းနားကြီးပါရှင့်နန်းနားကြီးဟုတ်ကဲ့ပါယေရှုတင်ပါတယ်ဟုတ်အန်ဒီဟုတ်ဟုတ်အဲ့ဒီတန်းတန်းတွေပြောပါရှင့်အဲတိတယ်ဟိုကလေပထမ24ပစ္စည်းတရုတ်ခွဲလာလေတော်တော်လေးများတော့လေတက်ကုန်ကြက်နေနေများရှိသလားဟိုဒီတော်တော်လေးများတော့လေပထမ24တရုတ်ခွဲဆိုတာလေပစ္စည်းပြည့်ပစ္စည်းပြည့်စရုပ်ပဲနေရအရာတရားတွေကြက်တာလားဟုတ်ကဲ့ပါရှင့်အဲ့ဒီအရာတရားတွေကိုကြက်တာကြတော့လေဒီလဲရလို့မရှိဘူးဒါမဲ့ကိုကတပစ္စည်းချင်းစီရဲ့ပစ္စည်းပစ္စည်းဟုတ်ပဲနေ ਉ နားလဲထားပြီဆိုရင်အဓိကကဘာလို့နားလဲရမှာတော့ဆိုရင်တမီးတို့ပထမပစ္စည်းအနေတွေဒါနေတိုင်းရွတ်တယ်ရောလူတိုင်းတော်တော်များများလေဟုတ်ကဲ့အဲ့ဒါလေပထမစတင်มาတဲ့ကွာအဒီနေတွေဒါနေပြီးတော့ပဲပစ္စည်းပစ္စည်းဟုတ်ပဲခွဲသွားရင်အလွတ်ကျက်စရာမလို့ဟုတ်ကဲ့မဖြစ်မနေရတော့သူ့ကိုဒီပစ္စည်းပစ္စည်းဟုတ်ပဲလွတ်ကျရတဲ့နီးတော့မရှိဘူးပေါ့နော်ဒါမဲ့ကိုကအကျန်းအဖြစ်ဆိုလို့ရှိလို့ရှင်ဥပမာပေါ့နော်ဥပမာဟိုအဲ့ဒါလေးတေချာနားလဲအောင်ချက်မှာဥပမာဆိုကြပါစို့နတ်ထီပစ္စည်းလို့ပြောတာပေါ့နော်ဟုတ်ကဲ့နတ်ထီပစ္စည်းဆိုရင်နေတေတာကိုရွေ့တည်လိုက်ရင်တမန်နန္ဒရာနိရောဓာစိတ်ထစေတတိကဓမ္မပဋုပ္ပန္နနဲ့စိတ်ထစေတတိကနဲ့ဓမ္မနဲ့နတ်ထီပစ္စည်းရင်နာပစ္စည်းရောမဟုတ်လားအတူဆုံးပစ္စည်းကိုပြောတာပေါ့နော်နတ်ထီပစ္စည်းလက်ထပ်ပစ္စည်းရဲ့ပါဠိတော်အပူဇော်လိုက်ရင်တမီးတို့ကသမဏန္ဒရနိရောဓာစိတ်ဓာစေတတိကဓမ္မပဋုပ္ပန္နာနဲ့စိတ်ဓာစေတတိကနဲ့ဓမ္မနဲ့လက်ထပ်ပစ္စည်းရဲ့နာပစ္စည်းရောဒီလိုပူဇော်ရဲအဲ့ဒီမှာပစ္စည်းပစ္စည်းဟုတ်ပံခွဲရင်သမဏန္ဒရနိရောဓာကောင်းစွာချုပ်ကုန်ပြီးတော့စိတ်ဓာစေတတိကဓမ္မစိတ်စေတသိက်တရားတို့သည်အရာပစ္စည်းဟုတ်ကဲ့ပဋုပ္ပန္နာနဲ့ပဋုပ္ပန္နာနဲ့ဆိုတာနောက်ထပ်တစ်ဖန်ဖြစ်ပေါ်လာတော့စိတ်ဓာတ်စေတသိက္ခာနဲ့ဓမ္မနဲ့စိတ်စေတသိက်တရားတို့အာဆိုတာကပစ္စယုတ်ပံ။နတ္ထိပစ္စည်းနာပစ္စယောဆိုတော့ပစ္စည်းသည်ပစ္စယုတ်ပံအာမရှိခြင်းဟုဆိုအပ်သောနတ္ထိတတိနဲ့ကျေစုပြုတယ်။အဲ့ဒါပစ္စယတတိ။အဲ့ဆိုအဲ့ဒီမှာအကြောင်းပစ္စည်းပစ္စယုတ်ပံခွဲလိုက်ရင်ကောင်းစွာချုပ်ကုန်ပြီးသောစိတ်စေတသိက်တရားတို့သည်ဆိုရင်ပစ္စည်းတရားမှာစိတ်စေတသိက်တွေရတယ်။အဲ့တော့စိတ်89စေတသိက်52ပါပေါ့။ပဋုပ္ပန္နာနဲ့နောက်ထပ်တစ်ဖန်ဖြစ်လာသောစိတ်ဓာတ်စေတသိက္ခာနဲ့ဓမ္မနဲ့ဆိုရင်လည်းဒါဘာပဲထည့်ရအောင်စိတ်စေတသိက်ပဲထည့်ရတယ်ဆိုတော့ပြစ္ဆုတ်ပဲပြစ္ဆေယုတ်ပံကလည်းစိတ်89စေတသိက်52ပဲဒီလိုမျိုးဖြစ်ပါလားအဲ့တော့ကိုကရှင်းရှင်းဖြစ်တော့စိတ်စေတသိက်89 52တို့ဒီနောက်နောက်ဖြစ်တော့စိတ်စေတသိက်89 52တို့အာပြစ္စည်းပြည့်စုံဆောင်လက်ထိပြစ္စည်းရဲ့ပြစ္စည်းဒီ89 52
ပစ္စယုပ္ပန်ကလည်း62ပေါ့နော်အဲ့ဒီလိုမျိုးလေးပါဠိတော်ကိုရရင်ကိုကအဲ့တည်းကစပထမ်းကိုစပြီးတင်တယ်ဆိုတော့ကွာဒီနေဒေတာဘက်ကနေချင့်ခတ်ပြီးတော့မှပစ္စည်းပစ္စယုပ္ပန်ရဲ့တရေကိုတွေကထွက်လာရတာပေါ့နော်အလွတ်ကြီးကျင့်ရင်ကြတော့နားမလည်ပဲနဲ့အလွတ်ကျင့်ရင်ကြအသေးကြီးကျရတာပေါ့အဲ့လိုကြတော့လက်ပင်မဲနဲ့အဲ့မဲ့ကြက်တဲ့နီးတော့မရှိဘူးနီးရပါပဲတော့ဆိုရင်တပစ္စည်းချင်းစီရဲ့သဘောအဓိပ္ပာယ်တွေနားလည်ထားဖို့လိုတာအဲ့လိုမျိုးဟုတ်ကဲ့အဲ့တော့အခုကျတော့တပစ္စည်းချင်းစီရဲ့သဘောအဓိပ္ပာယ်နားလည်ဖို့ကျတော့ပြောပြဖို့ရတဲ့ကြအချိန်ယူရတော့မှလေဆိုတော့အချိန်မရှိတော့ဘူးဆိုတော့ဒါပေမဲ့အဲ့ဒီမှာပစ္စည်းဟုတ်ပဲမေးတတ်တဲ့ဟာတွေကပစ္စာဇာတာပစ္စည်းအမေးများတယ်ပစ္စာဇာတာမေးတတ်တယ်အာနောက်အာတိဝဏမေးတတ်တယ်ပေါ့နော်အာတိဝဏနောက်တန်ပြုဒ္ဒဆိုလည်းမေးဖူးတယ်တန်ပြုဒ္ဒပစ္စည်းတွေမေးဖူးတယ်အမတန်ပြုဒ္ဒဆိုလည်းသမီးတို့ကသိသွားပြီလေတန်ပြုဒ္ဒဆိုဇတ္တာရောခန္ဓာအရူပီnow ဟုတ်တယ်เนาะအညာမညာတန်ပြုဒ္ဓပစ္စေယနာပစ္စယဇတ္တာရောခန္ဓာအရူပီเนาะအညာမညာတန်ပြုဒ္ဓပစ္စေယနာပစ္စယဇတ္တာရောခန္ဓာအရူပီเนาะဆိုတော့ကိုကဇတ္တာရောခန္ဓာဆိုတော့ခန္ဓာ၄ပါးအရူပီเนาะဆိုတော့ယုံမဟုတ်ဘူးယုံမဟုတ်ဘူးခန္ဓာ၄ပါးဆိုတော့ဘာခန္ဓာပဲရှိတော့တော့နာမခန္ဓာ၄ပါးဆိုတော့အဲ့တော့အချင်းချင်းအားတက်တော့လို့ဆိုတာ၄ပြောရတယ်ဟုတ်ပြီเนาะအချင်းချင်းအားတက်တော့စိတ်89ပါးစိတ်တိတ်52ပါးတို့ဒီဟိုဘက်မှာလဲเนาะအချင်းချင်းအားတက်တော့စိတ်89စိတ်တိတ်52ပါးဒီလိုမျိုးလေးတွေပါအရှိရနာမဝိသေသနာလေးတွေတော့ကိုကနည်းနည်းမှတ်ရတာပေါ့ဒါပေမဲ့တကယ်တမ်းကျတော့ဟိုသူ့ရဲ့သဘောအဓိပ္ပာယ်လေးတင်လိုက်ရင်ဘာဖြစ်လို့အချင်းချင်းအားတက်တော့လို့ပြောရတယ်လေဆိုတာလေးတွေကတသက်စီရှိတယ်ဒါပေမဲ့အချုံကုန်ပြီးကြည့်လိုက်ရင်တော့89 52 89 52ပဲနော်အဲအဲ့လိုမျိုးလေးဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါအဲ့ဆိုရင်တော့အားလုံးပဲပရိသတ်သမုပ္ပါဒ်ကတော့ပြည့်စုံပြီလို့ယူဆမယ်မနှက်ဖြန်ပြည့်ညက်စားကြမယ်နော်ရမေးရှင်ညာโอเคအားလုံးပဲဗုဒ္ဓသာဒီနေ့တော့ဗုဒ္ဓသာတည်းနဲ့စေရန်တိတ်တထူလိုက်ကြဆိုနော်ခဏနေသမင်းစားခဏနာနှစ်နာရီဒုတိယအဆင့်ပြန်တွေ့မယ်နော်ဗုဒ္ဓသာသနံစိရံဒိဋ္ဌုဗုဒ္ဓသာသနံစိရံဒိဋ္ဌုဗုဒ္ဓသာသနံစိရံဒိဋ္ဌုသာဓုသာဓုသာဓုရမေရှင်များအားလုံးယနေ့ခုပြုလုပ်အားထုတ်ရသောဒါနသီလဘာဝနာကောင်းမှုကုသိုလ်ဆုစုတို့သည်မေဖို့နိဗ္ဗာန်ဤအာကြီးသောထောက်ပံ့ကာဖြစ်ကြပါစေ။သမိပွဲကြီးမှာလည်းမိမိတို့အမျက်လေးလာတင်ယူထားသမျှတော့တန်ခမ်းစာတွေအားလုံးကိုမမေ့မလျော့သောဉာဏ်ပညာတွေနဲ့ထူးချွန်ထက်မြတ်စွာပူဇော်နိုင်ကြပါစေနော်။ရောမေစေ။ကျေးဇူးတင်ပါတယ်ရှင်။သမာဓိတော်ရှင်။လာပြီးတော့တင်ပြပါတယ်ရှင်။ဒီကနေ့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